မန်နေကန်ကကျွန်တော်ကခွေးနေရာမှာတုံးကျင်လို့ဒါပေမဲ့ကျွန်တော်အကောက်ကျသွားအောင်မဆိုလို့လေအဲ့တော့ခွေးလို့မတုံးလိုက်တာဒီလားအဲ့ဒီနောက်လိုက်တဲ့ခွေးတွေနေရာအာမော်ဆိုကြီးတယ်ဆိုရင်တော့ခင်ဗျားတို့တဘောပေါ့အာစာကြီးတွေဟေးဒီကလည်းဘာတွေရေးလို့ရေးမှလည်းမသိဘူးအာနောက်လိုက်တဲ့အနေဒီလိုက်တဲ့နောက်လိုက်တဲ့ခွေးတွေပေါ့88ကကောင်းစီအမျိုးမျိုးပြပြီးထိုင်းနိုင်ငံမှာပြန်လက်ဝင်တဲ့ကောင်တွေကအလား UN ကိုခင်ဗျားအကြောင်းတော်အဖွဲ့စည်းတွေရဲ့ကူညီမှုအဲ့ဒီဟိုဘာလဲဘန်ကောက်ဒီဟုတ်လား UN ရုံးမှာဘာသာပြန်နေတဲ့လူတွေကိုပတ်စံနေပေးဟိုလောက်ဒီလောက်လောက်ပြီးမှအမေရိကန်နိုင်ငံတို့ဥရောပနိုင်ငံတို့ရောက်သွားတဲ့ဟုတ်လားစံကုန်မြေလေးနော်ဟိုအရှိနောက်တောင်မြောက်နားမလဲတဲ့ဟုတ်လားအရှိနောက်တောင်မြောက်နားမလဲတဲ့လူငနွားတွေကလူငနွားတွေကဒီနေ့ဒီ NLD ပါတီကိုထောက်ခံတဲ့လူတွေကတရားရဂိုင်းလုံးမှာသူတို့မှာဖျားတရားမရှိဘူးဟမ်အာဗုဒ္ဓဘာသာဝင်လို့ကိုကိုကိုသူတို့ပြောနေကြတာဒီကောင်တွေယဟန်တန်ကတတ်တော့လဲဒီငနွားတွေပဲလူတရိစ္ဆာန်တွေပဲပြီးတော့အမေရိကန်ကိုရောက်သွားတဲ့တဘာဝရိတ်တာဆရာတော်ကိုလည်းဒီနေ့စစောကကနဲ့လူအုပ်လိုက်နဲ့သွားပြီးဝိုင်းပြီးတော့နေဟောင်ပြီးဟောင်ကြတာလဲဒီကောင်တွေပါပဲเนาะအဲ့ဟိုသူတို့ကိုသူတို့ဟာလာအကြီးတော်ဘုံအောင်နေပြီလို့ပြောတယ်ဒါနဲ့မှသူတို့ကိုသူတို့ဒီမိုကရေစီပါလို့ဘာညာလို့ပြောတယ်အောက်တွန်းကြတဲ့လူကဘာပဲလုပ်လို့အောက်တွန်းကြတာပဲเนาะအောက်တွန်းကြတဲ့လူတွေကအောက်တွန်းကြတာပဲဟုတ်ပြီလားခင်ဗျားတို့အောက်တွန်းကြတဲ့အတွေးခွန်နဲ့အောက်တွန်းကြတဲ့လောက်ရောက်ကိုလုံနေတည်းဖြင့်ကိုစောဘထူတစ်ချက်လောက်ဟိုတင်းလောက်ပြပါလား तू ကျွန်တော်စာရင်းနေလို့ကျွန်တော်ဘယ်လိုမှစာပြန်လို့မရအောင်ဖြစ်နေကိုစောဘတို့ဒီတစ်ချက်လောက် share ပြပါလားကျွန်တော်ဖုန်းတစ်လုံးပဲရှိလို့ share လို့မရအောင်ဖြစ်နေလို့တချက်တော့ကုညီပေးလို့ရမလားမသိဘူးစောဘထုစီတချက် share ပေးပါပြီးတော့ကုဒူဒူစောစီကိုလည်း share ပေးအောင်တချက်တော့ဆိုတော့ဒီနေ့ဆဲစုနေတဲ့လူတွေနော်ဒီနေ့ယဟန်တန်ငါကိုဟောလာတင်ငါချုပ်ဘောမဖုံကြီးတို့ဟမ်ဖုံကြီးကိုသွားပြီးဖုံကြီးကအရှင်းမှသွားပြီးလက်ကလေးထောင်ပြနေတယ်ဟိုတီနာတို့ဟိုဘာတင်းချိုင်းကိုဟိုဘာသူ့အတွင်းသူပြန်လန်းထားတာတဲ့ဘွားကြီးဒီနော်ကျုပ်ကြက်တည်ခုံကြက်တည်မရှိတဲ့လူတွေအဖွက်တွေပေါ့ဗျာဒီလူတွေကတနေ့ဝိုင်းပြီးတော့နေဆဲဆူနေကြတာကိုတွေ့ရတဲ့အတွက်စိတ်ထဲမှာတကယ်မကောင်းဘူးဗျာတကယ်စိတ်ထဲမှာကျွန်တော်မကောင်းဒါပေမဲ့အဲ့လိုမျိုးယဟန်တန်ငါတွေကိုဆဲဆူပြီးယဟန်တန်ငါတွေကိုဆဲဆူပြီးမှယဟန်တန်ငါတွေကိုစောစောကကလောက်တာဒီဒီနေ့ NLD ထောက်ခံတဲ့လူတွေ NLD ပါတီဝင်တွေဒီကောင်တွေကိုကျွန်တော်တို့ပြောရမယ်ဆိုရင်တော့ဒီကောင်တွေကလူတရိษံလို့ခေါ်တယ်။ဘာဖြစ်လို့ဒီကောင်တွေကဖျားလည်းမသိ၊တရားလည်းမရှိ၊ဖျားလည်းမရှိ၊တရားလည်းမရှိ၊တန်ခါလည်းမရှိ။ဒီကောင်တွေမှာကိုးကွယ်ရာဆိုတခုပဲရှိတယ်။ကျွန်တော်ဘာလို့ဆိုလို့ဆိုတော့ခင်ဗျားတို့ဘောပေါက်ပါပါ။နော်။အဲ့တော့ဒီကောင်တွေနာမည်တွေကဒီကောင်တွေဒီဖျားမရှိ၊တရားမရှိ၊ဘာသာသာသနာမရှိလူလူနားမလဲတဲ့ဒီလူတရိษံကြီးဘီနီယာဘလူဘီနီယာပဲရောက်ရောက်ဒီကောင်တွေကလူလူနားလဲတဲ့လူအတိုင်းဝိုင်းတခုမဟုတ်ဘူး။အဲ့တော့လူလိုတူလိုနားမလဲတဲ့အတိုင်းဝိုင်းကြီးလူလိုတူလိုနားမလဲတဲ့လူတွေကသူ့အတူလက်ကဘာပေါ်မှာပဲရရောက်အေးဘီနီယာပဲရရောက်ဒီကောင်တွေကနရဲကိုလည်းရောက်မှာဒီကောင်တွေကဝင်လေးရောက်ဘာဖြစ်လို့သူတို့ရဲ့အတွေးခေါ်တွေကဘာမှမရှိဘူးဟုတ်လားအတွေးခေါ်မရှိတဲ့လူကယဟန်တန်ငါကိုလည်းတတ်မယ်ယဟန်တန်ငါတွေကိုလည်းစောစောကကနဲ့သူတို့လှုပ်မယ်ဒါဒီဒီနေ့အနေဒီအစိုးရကိုထောက်ခံနေတဲ့လူဖြစ်တယ်ဒီကောင်တွေကိုယ်ပိုင်အတွေးခေါ်နဲ့ကိုယ်ပိုင်အသိပညာနဲ့ရှိလားဆိုဒီကောင်မရှိဘူးအခုအမေရိကန်ရောက်လာတဲ့မြန်မာနိုင်ငံသားဆိုပြီးရှောက်ထင်ကြီးမနေနဲ့ထိုင်းနိုင်ငံမှာပညာလုပ်နေတဲ့ကောင်တွေဘေးနိုင်ငံရေးအဖွဲ့စီဘေးနေရာမှာပါဝင်လာတဲ့ကောင်အချောင်သမားတွေဒီကောင်တွေကအားလုံးအချောင်သမားတွေဒါပေမဲ့ဒီကောင်တွေကမြန်မာပြည်ကိုဘလုံနီးထဲမှာပြန်လို့မရဘူးဒီကောင်တွေကဘာဖြစ်လို့ဆိုတော့ဒီကောင်တွေနေထိုင်တဲ့ဒေသရောက်တဲ့နေရာမှာလည်းသူတို့အချင်းချင်းတက်လာဆိုမတည့်ဘူးနော်အမေရိကန်ရောက်နေတဲ့ခင်ဗျားတရားဥပဒေစိုးမိုးပါတယ်ဆိုတဲ့နိုင်ငံကဘာမှအစင်းနဲ့ရှိပါလေဆိုတဲ့နိုင်ငံကိုဒီကောင်တွေဘလို့ရောက်နေလဲမေးကြည့်ဒီကောင်တွေကိုပြန်မေးကြည့်အင်္ဂလိပ်စကားနဲ့ကောင်းကောင်းပြောတတ်လားလို့မေးကြည့်လိုက်ပါပြောမတတ်ဘူးနော်ဒီကောင်တွေကအောက်တန်းကြတဲ့အလုပ်တစ်ခုကလုပ်လို့ဟိုလူကိုစိန်ခေါ်မယ်ဒီလူကိုစဲမယ်ယဟန်တန်ကားကိုစိုးကားမယ်ဟိုတွေလုပ်မယ်သူတို့အဲ့မြန်မာကြားထဲမှာသူတို့ကဘလို့ပြောရမလဲ attention တစ်ခုကိုလိုချင်တာနော်သူတို့ attention တစ်ခုကိုလိုချင်တာဒါပေမဲ့သူတို့ရဲ့ဒီစောက်ညာရင်မမီတဲ့အတွေးခေါ်တွေရဲ့
อ่าสาวผู้ดูดามาไม่ใช่เลยที่อันนี้ไปดีบ่เออไอ้กองนี้อะตัวลูลูสกับพี่ออกมาดาวเซสูไหมยังไงไหมตั้งแต่พี่ไหมไอ้ไอ้ยากาเรื่องที่กองนี้อะเบสิมาไม่ใช่เนาะที่กองนี้อะดีกว่าดีบลูสูบัวเล่ามาเลยบลูเซสูมาเลยเซสูเราตัวเดียวกงยูซี่อะคุณรู้จริงนะตีละที่อันนี้ที่ทักกันเนี่ยลูตัวโตไม่มีอะเนาะ อันนี้ดีเนี่ยเสียไปเอ็นยูจีทักกันเนี่ยอันนี้ดีเนี่ยตายวันนี้บ่ที่ดูเรียเสียสูเราตัวกงยูรู้ที่นี่ละแม่เนี่ยลูกก็มวยเดียตัดมือสูลูดูสกับพี่ตายมติดเช่นนี่ตัดเช่ที่ตีลาเรพี่ตนาดูกูปีกังว่าปีเชงอ่ะปีปียากาปีเนียมาเป็นลูกเลี้ยชัวมุชีเลยปีกังว่าไม่ยืนเลยสูเราเลยก็การนั้นน่าเลยบีต้องตาบุตรลูกเอาล่ะ ที่เก่าเนี่ยใจเดียวมีแต่ที่เก่าเนี่ยมันตีมาเปลี่ยนเนี่ยทางเวียชิซาชิกาทางเวียชาวเซนิกาเนี่ยตัวแรงเงี้ยนะอันนี้จะทำซะก็ไอ้ทางเวียชาวเซนิมาลูพี่บีเลียไม่จีเลวอันนี้เก่าฮะจุดนั้นมาตีลูไม่จีละชิซาชิมาบาลูวาเลยไม่จีวาอันนี้เก่าวะฮะชิซาชิมามีรูปแบบสั้นดีโอ้แต่มาเราอยู่นี่มาตัวบีโรนี่มามีรูปสั้นคู่บีโรนี่มาอ่ะตะคู่จะบูรีฮะดูมีอะไรพิเศษดีคู่แค่บีโรนี่มาเว้ ตัวมีอะไรทำยังสกาวิตอเรมาลายาวลาเรกาวนี่ล่ะอืมอู้ตัดยานี่ไงยาวอะไรไม่รู้งาเปล่าเลยไหมไอ้ชิดสิกาเกาหลีเนาะดูไทยเนี่ยมันเนี่ยสักยี่มีเนี่ยมุมีเนี่ยเป็นมาเชียงปีเนี่ยเป็นมากระยาปีเนี่ยเป็นมาอ่ะเชียงยี่ตาลูบลาวดีตีเกล่ะไม่รู้เปล่าเส้นอ่ะเนาะเจ้าเนี่ยงอมาเปล่าเลยเจ้าเนี่ยเปล่าลูบาดูมาเลยอ่ะกูกูกูงาเราเรียดเกะโตบาร์เรตโต โอ้ที่พี่เลี้ยงสุนัขเราเนี่ยจะขาดเลี้ยงจีบอะไรต้องขาดหรอเอ้าสุนัขใกล้เดียสุนัขมีคุยอาเวชีเดียกว่าเนาะเอ้าสุนัขใกล้เดียสุนัขคุยอาเวชีเดียเอ้าต่อดูเอ้าต่อมาดูมีอาสุมางานดีฮะดีดีที่บ่าวว่าที่ตาสยามเราเรามีรู้เล่าว่าอะไรปนนะมีรู้ว่าเอาแต่ใจเลยมีรู้เลยมีรู้เจ้าเลยที่นั่นยามาในงานแต่ในงานเราเนี่ยดีใจเนี่ยดูดีก่อนได้กับใจเลยกว่า บ้าเจ้าเลยตีละไม่รู้มาตุยก็ไม่ใช่บุไม่รู้มาผู้ดูดูไม่ใช่บุเอาหน่อเลยไม่รู้มาไม่ใช่บุกูไม่มีกูไม่มีบารีพี่คนนี้เลี้ยสุราสักห้ากะกูภาษาทวีตสักหลงดอกมาไม่รู้กะภาษาสักหลงสุราไอ้วัวเราเลยไม่รู้นั่นเลยไม่ปูมาปูกูกะไอ้เจ้าไม่รู้เอ็นยูจีซีอาร์พีเอชเอ็นเอดีทักคนเนี่ยปีเดียทักคนเนี่ยลุมันมีอะไรอ่ะตุยก็ไม่ใช่บุ เอาหน้าไม่ใช่บุแม่เนี่ยแมงกูพอลูกปงงานเนี่ยเขวี้ยจะเป็นชายแม่สุราเลยตัวมามุยอะไรอย่างนี้มาปาลากันอู้อ้าวที่ตัวมามาปาลากันเลยด้วยกันที่นี่มีมาในงานมาตัวกูเรียนมิชูเรนเอาล่ะที่ตั้มรู้ว่ามิชูเรนสุบิพย์ตัวรู้ดีตันเรียนตั้มรู้ตาบาร์สุบิเล่าเนาะมิโนก็เนี่ยเป้าปันลิซเซ่พี่คนนี้เด็กชุดเดียร์อารมณ์กูพี่ต้องได้จีเย่เนาะต้องได้จีจีอาพี่ดี มิโนงานุนัยงานด้วยแต่แกใส่ดีไหมมาเข้าสู่วารีในงานกองจูบาร์คุมามิโนมาเล่าจีโอ้มิโนปีเดียดีอาศัยเจ้าเดียอาเชียนยี่ปีนี้มิโนเนี่ยมาคุ้ยคุ้ยสองบ่าคุ้ยลู่จ่าเลยที่อาจจะนายจินจ่าเลยตาจ่าเลยพี่นายจ่าเลยบ่พูดมิโนนาการมาเลยทารีแบบที่เนี่ยออกมาเว้ยเดี๋ยวจะน่าจะจริงเลยมิโนลู่ลูกก้าบ่มามิโนเบลุงก้ามามาเข้าเงี้ยบ่ทุบบ่มาเลยมาเข้าเงี้ยบ่มิโนเข้าบุเลยมาชิบ มิโนเกาหลีอ่ะตีวิจิตจ้าแม่เกาหลีสุราเลยกูมาตีวูอ้าวมาตีรอเลยยังฮันตั้งอะไรมิโนตั้งจาระบอกว่าเจ้าเสียสยามมาดีอยู่เลยมิโนตั้งจาระพยายามตั้งงานมีว่าสยามมาอันนั้นอันนั้นได้กูพิมมาเกเรมิโนอันนี้ที่เท่าขันนี่เรื่องลุมันเนี่ยอารมณ์ดีเนาะอันนั้นอันนั้นงาบ่าวมิโนพิมมาหนี้เดมิโนลุมิโนเอาลุมาสานะลุตรีสานีมิโนว่าดิเน อเมริกันในงานมางานเราเนี่ยลุตรีสันนี่บ้าดิเนี่ยบูดาตาโรตบ้ากันดิเนี่ยอเมริกันในงานตัวยาฮอบูยาวลาเร่งานเราลุตรีสันนี่บ้าสวีดิสยาโรตัวบีโรนี่มาอูคุยอะไรลืมอยู่ตีละเฮาหนีนะอ้าบีเรมาเฮาหนีนะตีละมิโนเย่ภาษากัดทวดเดสก้ากะอากูดูเนี่ยอากูดูว่าเรื่องลูกพามาไม่ใช่มิโนภาษากัดทวดเดสก้าลงตะลงวัวฮาระตะคุสก้าลงตะลงทวดได้ อันนี้เวลาอะไรเวลาอะไรอะไรไปกูมิโนพากูสูรุเลสุราอูมิโนว่ามาดีอูมิโนว่าใช่ไหมเสียสูไหม
ဟိုတဲ့လောက်မယ်အဲ့ဟာလွဲလို့မင်းတို့ကောင်းတာဘာလုံနိုင်ခဲ့လဲချက်လောက်အထောက်ထားနဲ့ပြတ်ကြည့်ပါဦးမင်းတို့တော်ပါတယ်ပညာတတ်ပါတယ်ငါတို့ကအမေရိကန်နိုင်ငံလူခွင့်ရဲ့အပြစ်ဝအဲ့ဒီအမေရိကန်ရောက်နေတဲ့အဲ့ဒီစောက်ချီးတုံးဗမာတွေနော်ငါပြောလိုက်မယ်အဲ့ဒီမှာရောက်နေတာမင်းတို့မြန်မာနိုင်ငံသားတွေဟာလူခွင့်ရဲ့ဘယ်နှချက်ရှိရတော့မင်းတို့သိလို့လားဟမ်UN မှာမင်းတို့ကောင်တွေကကွာလက်ထုတ်ပြီးတော့ပတ်စံပေးပြီးတော့နေဘာသာပြန်ကိုဟုတ်လားဟိုဘိုင်အိုတခုရေးပေးပတ်စံဘဏ္ဍောင်းပေးအဲဟိုတုန်းကပေါ့ကွာအဲအမေရိကန်နိုင်ငံရောက်အောင်တွားပြီးတော့နေမှထိုင်းနိုင်ငံမှာမင်းတို့ပူးဝင်လဲဆိုမင်းတနေ့လုံးမှာတနေ့စားနေရတဲ့တောင်းစားဘဝနဲ့မလွတ်ကျွတ်တဲ့ကောင်တွေနော်မလေးရှားပဲជីជីမင်းတို့ဒီဟိုဘာလဲစောက်ဒီထိုင်းနိုင်ငံပဲជីជីမင်းတို့အချောင်းနှမားတွေနော်အချောင်းနှမားတွေလူလိန်လူညာတွေလူပွေတွေဘာစောက်အတွေးခေါ်မှမရှိတဲ့ကောင်တွေတဘာပေါ့ဘူးလားလူလိုတူလိုနားလဲတဲ့မင်းတို့လူတော့လူပဲကွာလူလိုတူလိုနားမလဲတဲ့လူတရိษံနေဟုတ်တယ်နော်မင်းတို့ကဘေဟာကအမှန်ဘေဟာအမားလဲဆိုတာမင်းတို့တကယ်ဆရာတော်နဲ့စကားပြောချင်တဲ့ဘာညာဆိုရင်တောင်းမှပဲเสียรอบายะตรุไม่ย่าละเพียงตะบี้รอเราอ่ะตรุตรุชื่อเปียวซะมาสกาเนี่ยเปียวโลย่าเลยมีโนกูคุยอ่ะเลยမျိုးมีโนก็วายပြီးတော့เนี่ยဟောင်းပြီးတော့เนี่ยไก่နေတာကြီးกูกว่าเจ็ดตะเยอะยันต้องเนี่ยตีล่ะอ่ะสันนะปะละลูกไม่ขอวูฮะอุสุละพั่วปีอ่ะยันกันเนี่ยลูกขอเด้กว่าเซ้สู่จริงดิอ่ะยันกันเนี่ยยันกันยันกันได้หลูမျိုးดิอไตปัญญาบุรุษตัวเล่าว่าไม่ရှိတဲ့หลูดิနော်အောက်နောက်ပိုင်းဆိုင်ရာဖြုံဖြုံတွတ်တွတ်မှုအကြောင်းကိုမရှိတဲ့လူတွေလောကဖြုံအောက်နောက်ပိုင်းဆိုင်ဖြုံဖြုံတွတ်တွတ်မှုလောကမရှိတဲ့လူတွေဒီလိုအောက်တန်းကြတဲ့လူတစုကဒီနေ့မင်းတို့စောစောကလုံနေဒါပေမဲ့ငါတို့တွေ့တော့အံ့ဩစရာတော့မလိုပါဘူးကဘာကြောက်လဲဆိုတော့မင်းတို့ကလူတရိษံနေဖြစ်တဲ့အတွက်မင်းတို့လောက်ရမယ်အလုပ်ကိုမင်းတို့လောက်ရမှာကွာအဲ့ဒါမင်းတို့တရိษံနေဆိုတော့ဟောင်းမယ်အယူသွေးကြိုက်မယ်အော်မယ်ခိုင်းနေမြောက်ရှောက်လုံးမယ်အဲ့တော့ခွေးတရိษံအဲ့ဒီခွေးတရိษံအဖွက်တွေပေါ့ကွာခွေးအဆိုတဲ့အဖွက်တွေဝဲဝဲဝဲအဲအဲအော်နေတဲ့ကောင်နေဟမ်မဆက်ဘူးလားဟဲ့အောင်နေမင်းတို့ကိုမင်းတို့ဒါနဲ့မြတ်မင်းတို့ကိုမင်းတို့နိုင်ငံသားကိုရောက်ပြီးတော့နေကိုကိုကိုနိုင်ငံကြီးလားလို့ကိုကိုခိုင်းယူနေတုံးပဲလားကွာဟမ်ကြိုးစားမအောင်အမေရိကန်နိုင်ငံကိုရောက်ပြီးဒီလိုအောက်တန်းကြတဲ့အပြီးကိုတွေမင်းတို့နေခဲ့တဲ့အမေရိကန်နိုင်ငံပြောတော့88ကဟမ်မင်းတို့ပြောတော့ငါတို့ကဘလူဖြစ်တဲ့ညာဖြစ်တဲ့မင်းတို့စောက်ခွက်တွေကိုငါသခါမလည်းမမြင်ဘူးပါဘူးကွာမင်းဘေးအဖွဲစီကဘာလောက်ခဲ့တာပြောကြည့်ပါဦးကွာဟမ်ပုတ်ပန်40အောက်တန်းကြစကားတွေပြောပြီးဟမ်ဒီနေရာမှာလူရမဝင်တဲ့အောက်တန်းကြအောက်တန်းစားလူမျိုးတွေမှာမင်းတို့ပါတယ်ကွာအဲ့ကြောင့်လဲမင်းတို့ကောင်ကြီးဘတော်မှဘယ်တော့ဘယ်တော့မှမင်းတို့ကောင်ကြီးကလူလိုတူလိုနားလည်မဲ့အောက်တော့သားတွေမဟုတ်ဘူးလူသားသားမဟုတ်ဘူးနော်မင်းတို့လက်ညှိုးသုံးချောင်းထောင်တဲ့ကောင်ကြီးအနေဒီအနောက်လိုက်တဲ့ကောင်ကြီးဘေးတုံးကလူလိုတူလိုစကားပြောခဲ့ဘူးလေမင်းတို့ပြောအာကျွန်တော်တို့ဘေးတုံးကဘလို့ဘာတွေလောက်ခဲ့တာဘလို့စောက်ကြီးစောက်ကျဲတဲ့ဟမ်မင်းတို့ကောင်းနေရအိမ်မှာမူးမယ်စူးမယ်ယူးမယ်မိမနဲ့ကွဲမယ်နော်မင်းတို့မိမတောင်မှမင်းတို့အိမ်မှာမထားတဲ့ကောင်းတွေဟမ်မိမလားမင်းတို့အမေရိကန်ရောက်လာတဲ့ဒီရှစ်ဖူးတော်များများအိမ်မွားနဲ့နေချခံရတယ်အမေရိကန်ကိုရောက်နေတဲ့မြန်မာမတွေနော်မြန်မာနိုင်ငံလူနိုင်ငံသားတွေတူတလင်သမင်းစရာဗနေရောက်ရှိဆိုလက်ညှိုးခေါက်ကြည့်ပြီးရည်လို့ရတယ်နော်ကိုယ်လည်းနဲ့ကွဲပြီးငမဲနဲ့ကုန်းနေတဲ့ကောင်းတွေအဖြူကောင်းနဲ့ကုန်းနေတဲ့ဟာတွေပဲရှိတယ်အဲ့ဒီကုန်းနေတဲ့ကောင်တွေအကုန်လုံးဘသူကျဲဘသူမကျဲမမိတ်သားသမီးတွေလို့ခေါ်တယ်သိလားအောက်တန်းကြတာဟာတွေတဘောပေါက်လားမင်းတို့အများကြီးပဲစင်ကာပူမှာလည်းတနေ့မြန်မာမတွေရောက်တယ်သိလားအညာကလူတွေရောအများကြီးပေါ့ကွာမြန်မာနိုင်ငံအဲ့မှာမလီငါမြန်မာတော့မြန်မာပဲလေငါမပြောတတ်ဘူးလေမြန်မာစကားပြောတော့အာအဲ့ဘင်္ဂလားဒေ့ရှ်ကကလာရီနဲ့ဟုတ်လားဒီအိန္ဒိယကလာရီနဲ့ဘေးကဟိုအာပောက်ပန့်၄၀လောက်ပြီးကုန်းနေတာဗျာဟမ်အော်တမေကြီးသူတို့လက်ညှိုးသုံးချောင်းထောင်ထားတယ်ဗျအမေတီးတမီးတွေဘလို့ဖြစ်တာညာဖြစ်တာအဲ့ဒီကောင်မတွေကဘတော်မှဒီအမေသားသမီးလို့ပြောလိုက်တဲ့လူကဘတော်မှနိုင်ငံနဲ့လူမျိုးမချစ်တတ်ဘူးသူတို့ကနော်
ဆဲစုမယ်သူတို့ရသူတို့ကအများဆုံးလုံနိုင်တာတကူပဲဆဲစုမယ်ဟောင်းမယ်ကြိုက်မယ်ဒါစီသူတို့အလုပ်ပဲဖြစ်တယ်အော်ဒီလိုလူမျိုးတွေကဘရောမနိုင်ငံအတွက်ကိုယ့်ရဲ့ယဉ်ကျေးမှုကိုယ့်ရဲ့ဘာသာသာသနာကိုကိုယ့်ရဲ့ဘာသာကိုဘလို့တန်ဖိုးထားရမှမသိလူတယောက်ကိုဘလို့လေးစားရမှမသိအမေရိကန်နိုင်ငံကိုရောက်ပြီးအမေရိကန်နိုင်ငံရဲ့ဒီဟုတ်လားဒီမိုကရေစီစနစ်ကိုပါနားမလည်သေးတဲ့စောက်ငပိန်းကြီးပြောပြမယ်သိလားမင်းတို့ငပိန်းကြီးနော်ဒီမိုကရေစီဆိုတဲ့နိုင်ငံကိုရောက်ပြီးဒီမိုကရေစီဆိုတာဘာမှနားမလည်သေးတဲ့မင်းတို့လိုအောက်တန်းစားအောက်တန်းစားနော်ဂလီကချေအောက်ချမြက်ပေါက်သက်တိုင်တီးပန်းနော်အိုးဘာလဒါကိုဒေါင်းထင်းဒေါင်းကိုလဒါထင်းနော်တေမထုနေမထုဟမ်တေမထုနေမထုမနေ့ပြန်တပတ်ကစင်ကာပူကြော်တက်မယ်လို့ပြောတဲ့စကားကိုယုံပြီးတော့နေစီမားလိန်ကန်တရရဲမင်းတို့ NUG နဲ့ PTA ထောက်ခံတဲ့စောက်တေမထုနေမထုများတို့ရေနော်မင်းတို့အုံတော့နေမှာဘာတခုမှကိုမရှိတာဘာကြောက်လဲဆိုတော့ပြောပြမယ်တိမင်းတို့ဒီမိုကရေစီကိုနားမလည်ဘူးနေလူခွေးဆိုတော့မင်းတို့မသိဘူးသောမင်းတို့ကဥပဒေဆိုတာဘာမှမသိဘူးနော်ဟာဟာစေတနာရှင်ဘယ်လိုပြောလို့လဲပြန်ချိတ်လာခဲ့ပါစေတနာရှင်တဲ့နော်ကြိုးရင်ချိတ်လာခဲ့နော်အဲ့တော့မင်းတို့လိုမျိုးအောက်တန်းကြနေတဲ့လူကဟမ်အောက်တန်းကြားတယ်ဘုရားစီဂရိကချီတွေကကိုယ်ကကြီးတားလို့ပြောမဆက်ဘူးလားမင်းတို့မဆက်လို့မင်းတို့ဒီစကားပြောတာငါရလေမင်းတို့နေရာမှာဆိုကိုကိုကိုသတ်သေးတယ်သိလားငါတကယ်ပြောတာသိလားအကြီးငယ်အားလုံးတွေကွာမင်းအဆက်သိကလည်းမရှိဘူးဒုတွက်လည်းမရှိအတွေးကိုအတွေးမြင်လည်းမရှိလူလိုသူလိုလည်းနားမလဲအောက်တန်းကြားတယ်လောက်ရတယ်ကိုလောက်ပြီးကိုကိုကိုဂုံယူနေတာလားလို့ဟမ်အမရဲရင်ကကျွန်တော်ချိန်ထားပါတယ်နော်ခမောင်းကိုကျွန်တော်တင်ထားပါတယ်နော်စေတနာရှင်စေတနာရှင်ကိုပြောတာပါနော်တော့တက်လာကျွန်တော်ချိန်ထားပါတယ်နော်အဲ့တော့မင်းတို့နိုင်ငံအတွက်ကောင်းတာဘာလုပ်ခဲ့ဘူးလဲကြည်မင်းတို့တက်လို့သိွားတဲ့ယဟန်တန်ဃာတွေကျောင်းဆရာဆရာမတွေကျေးဟောဥက္ကဋ္ဌတွေလူကြီးလူငယ်တော့မကြမ်းပါမင်းတို့အကြပါမင်းတို့ကိုကိုကိုဗုဒ္ဓဘာသာလို့ပြောမနေပါနဲ့ဒါပေမဲ့ငါသိပါတယ်ကွာမင်းတို့အဲ့ဒီကိုရောက်ရင်ဟိုလိုလိုဒီလိုတော့ဟိုဘာသာငါသိပါတယ်အဲ့ဒီဆဲနေတဲ့လူတွေကလည်းဘာလို့လဲဆိုတော့တတ်မကြည့်နဲ့ဗမာစကားပြောတဲ့လူတိုင်းကခင်ဗျာဗုဒ္ဓဘာသာတော့မဟုတ်ဘူးဆိုတော့ခင်ဗျာတဘောပေါက်ဖို့အတွက်လူတယ်နော်အဲ့ဒီချက်ချက်ရတာသိလားနော်အဲ့တော့ဒီလိုအောက်တန်းကြတဲ့ကောင်တွေကသူကိုတူကဘာလဲနိုင်ငံကြီးဓမ္မရဲ့လားဟုတ်လားနိုင်ငံကြီးတဲ့လည်းရဲ့လားဟုတ်လားဟမ်ကကြီးတော်ကြီးကြီးနဲ့ကွာအဲ့မင်းတို့ဆဲဆူနေတဲ့အဲ့အမေရိကန်ကိုရောက်နေတဲ့မင်းတို့ဒီနေ့တဘာဝရိတ်တာဆရာတော်ကိုမင်းတို့ဆဲနေတဲ့ကောင်တွေလူခွေဘယ်နှခုနဲ့စပြီးပေါ်ပေါက်လာတာလဲငါ့ကိုတစ်ချက်တော့ပြောကြည့်ပါကွာမင်းတို့ကောင်နဲ့စကားပြောကြည့်လို့မင်းတို့စောက်နယ်လေးဘင်းနေလေအောက်လိုက်အောက်လိုက်နေအောင်မင်းတို့ကြိုက်ခဲတဲ့ကောင်တွေကွာတစ်တော်မှာကြည့်မလားမင်းဘီဂူမှာကြည့်မလားမင်းဟုတ်ပါလဲ Facebook မှာကြည့်မလားဘေးမှာပဲကြည့်ကြည့်အပြင်မှာပဲကြည့်မင်းတို့အင်အားတောင်မှဖင်ရှားရတဲ့ကောင်တွေကွာအင်းအားရှိမှမင်းတို့ကောင်ကဟောင်ရဲတာလားလို့ငါမေးတာအဲ့အမေရိကန်ရောက်နေတဲ့ကွာစံကုန်မြေလေးတွေဘိုင်းပြည်တို့ဘယ်ကဘယ်နှပြားလူဘူးတွေမင်းကြီးအဲ့ဒီစံကုန်မြေလေးတွေကိုမင်းကြီးကမောင်ဆိုးမေးတယ်လို့ပြောလိုက်မင်းတို့ရဲ့သခင်ကြီးမောင်ဆိုးမေးတယ်လို့ပြောလိုက်ကွာငါမေးနေတယ်မင်းတို့နော်မင်းတို့ဘာလဲသခင်အားကြောင့်တကြုံမောင်းွားနေတာလားမဟုတ်ငါမေးတာပြေပါဦးမင်းတို့ကောင်ကြီးဟမ်အမေရိကန်ရောက်ပြီစကိုကိုကိုစောက်ဖင်ကောင်းကျဲနေတဲ့ကောင်လေးဟာလောက်ပေါ့ဟာဟမ်ဂျေဒီမိုကရေစီဆိုတာဘေးနိုင်ငံကနေဘယ်နှခုနဲ့ဘယ်လိုပေါ်ပေါက်လာတယ်ကောင်ချက်တော့ပြောကြည့်ပါဦးခင်ဗျဟဲ့ကဘာပေါ်မှာမင်းဟောဒီမိုကရေစီဆိုတာတချို့ဒီတချို့နိုင်ငံဆိုရင်မင်းတကယ်မင်းဖင်လန်နိုင်ငံဆိုရှိုရှယ်ဒီမိုကရေစီရှိုရှယ်လင်းနဲ့မင်းဒီမိုကရေစီတစ်ခုပေါင်းပြီးတော့နေအောက်ချုပ်တာကွာအဲ့ဒီစနစ်နဲ့သွားတာကွာအမေရိကန်ဆိုတာမင်းအရင်ရှိဒီမိုကရေစီနိုင်ငံကွာမင်းတို့အဲ့ဒီစော့အ
မေရိကန်ရောက်တော့ဒါတွေတော့မင်းတို့သိရလားမင်းတို့ကောင်နေဟမ်ပြောလိုက်စောက်တလဲနေနဲ့မင်းတို့ကောင်ကိုကိုတိတ်ဟုတ်လိုက်ပြီထင်းနေတာလားချက်ပြီးသားတယ်နော်စေတနာပိုင်ရှင်ဆိုလားမသိဘူးကျွန်တော်ချက်ပြီးသားတယ်နှစ်ကြိမ်ရှိပြီအချိန်ကြီးသိမကောင်းထင်တယ်ဘယ်လိုလဲမသိဘူးလုတ်ကြည့်ပါဦးဟာမင်းတို့ပြောနေတဲ့ဒီမိုကရေစီမင်းတို့ပြောနေတဲ့လူ့အခွင့်အရေးမင်းတို့ပြောနေတဲ့ဒီမိုကရေစီဆိုတာဘာလဲကွာဒီမိုကရေစီဆိုတာလွတ်လပ်ရေးလွတ်လပ်မှုကိုပြီးထားတာလားမင်းတို့အမေရိကန်နိုင်ငံဒီမိုကရေစီငါတို့မှမင်းတို့စောက်စင်ကြီးမဖြစ်လားတေးပွားပြီးလမ်းလျှောက်ကြည့်ပါလားလီးလံပြီးလျှောက်ကြည့်ပါလားဟမ်မင်းအဲ့ဒီရက်ကွက်မှာမင်းအဲ့ဒီမင်းကွာညဘယ်နှစ်ပဲကွာမင်းလက်ကာလာမဘုတ်တခုမှသတ်မှတ်ထားတယ်ကွာဒီမှာမင်း90ပဲမောင်းရမယ်အဲ့ညမင်း60မောင်းကြည့်ပါလားခွေးတောင်းစားရီစေမရှိကမရှိခွေးအားရီအောက်စုလိုက်ကြိုက်ဖို့လောက်ပဲစဉ်းစားတယ်ငနွားရီလူငနွားရီလူပိန်ရီစံကုန်မြင်းလေးရီနော်မင်းတို့ပြောနေတဲ့ဒီမိုကရေစီကမင်းတို့နားလဲလို့လားလို့ငါမေးတာဒီမဲ့နိုင်ငံတနိုင်ငံမှာဒီမိုကရေစီစနစ်တကူကြီးနှောင်တော့မယ်ဆိုရင်အဲ့နိုင်ငံရဲ့ဒီအခြေခံဥပဒေအောက်ကပဲသွားရတာမြန်မာနိုင်ငံဒီပါတီစုံဒီမိုကရေစီစနစ်အခြေခံဥပဒေဆိုရှိတဲ့နိုင်ငံသားတွေလိုက်နိုင်နိုင်ငံမင်းတို့ပြောနေတဲ့ပြည်သူ့အနာပြည်သူပြီးလို့ပြောနေတဲ့ငနွားတွေငါဆက်ပြောလိုက်အောင်မယ်နော်အဲ့ဒီပြည်သူ့အနာပြည်သူကိုပြီးဖို့အတွက်ကမင်းတို့ပြည်သူတွေကလည်းဥပဒေကိုလိုက်နာဖို့အတွက်လူတွေကစောက်နေတဲ့ဘိန်းတွေရဲ့ချင်းလာငါပြောတာမဆဲဘူးကအမေရိကန်ရောက်နေတဲ့အောက်ကျမြက်ပေါက်ကလေးကချင်းမင်းမဆုံးမပန်းဖမဆုံးမနဲ့ခြုံချိုးခြုံချားတဲ့မှာအမိတ်လိုက်ပြီးမွေးထားတဲ့နော်လင်းကောင်မပေါ်တဲ့သားသမီးတွေအမေရိကန်ရောက်ပြင်သိမ့်မရနဲ့ငါပြောတာသဘောပေါက်လားဟမ်ခွေးတောင်းစားတွေဟမ်တို့ကြည့်ပါဦးမိနေရမှာလဲမင်းတို့ဟိုလူစော်ကဒီလူစော်ကတဲ့ဟမ်မင်းတို့ကောင်းနေရမြန်မာနိုင်ငံသားလို့ကိုကူကူမပြောနဲ့ကွာတဲ့မင်းတို့အစငါတို့သိခါကြတယ်ဘာကြောက်လဲသိလားတို့မြန်မာလူမျိုးဟုတ်ဗုဒ္ဓဘာသာလူမျိုးဝင်ဗုဒ္ဓဘာသာဝင်မြန်မာလူမျိုးသည်အနန္တအနန္တကိုဖျားရှိကိုတိုင်ငါတို့ကဟုတ်လားနော်ဥကြကတော်ရတယ်နော်ဖျားတရားတန်ဃာမိဘဆရာဓမ္မကွာအဲ့ဒီဖျားတရားတန်ဃာမိဘဆရာတော်ဓမ္မအဲ့ဒီအနန္တအနန္တ၅ပါးကိုမပြစ်မရဘူးလို့ငါတို့ကသူတို့တင်ကြခဲ့ဘူးတဲ့ကွာဒါဟုတ်လဲငါတို့ကတင်ကြပြီးတဲ့အတိုင်းငါတို့ကဒါဟုတ်လက်ခံတဲ့ယုံကြည်တဲ့မိဘရဲ့ကျေးဇူးဟုတ်လားဆရာသမားရဲ့ကျေးဇူးဖရာရဲ့ကျေးဇူးတရားရဲ့ကျေးဇူးသံဃာရဲ့ကျေးဇူးအဲ့ဒီမပြစ်တိုက်တဲ့အထဲထဲမှာအဲ့ဒီအနန္တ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 ၅ပါးပါတယ်ငနွားတွေနော်ငါပြောတာမင်းတို့နားလည်လားမသိဘူးအဲ့ကြောင့်မင်းတို့မှာကောင်းတာလူလိုလှုပ်လို့နိုင်တဲ့လူလိုသူလိုနားလည်တဲ့လူလိုသူလိုသဘောပေါက်ပါတယ်လို့ပြောနေတဲ့ဒါနဲ့အမေရိကန်ကိုရောက်နေတဲ့နိုင်ငံကြီးတစ်ခုမှရောက်ပြီးမင်းတို့ရဲ့ဒီဟိုပေါ်တဲ့အတွေးခေါ်ဟုတ်လားမင်းတို့အတွေးခေါ်တွေဘလောက်ထိမြင့်တက်နေလဲမင်းတို့ရဲ့မူရာတွေကဘလောက်ထိအောက်တန်ကျနေလဲငါယုံကြည်တာတခုပြောပြမယ်နော်အမေရိကန်နိုင်ငံတော့တခါမှလည်းမရောက်ဘူးတလို့ရောက်ဘူးလည်းမစင်စားခဲ့ဘူးကွာရှင်းလာတော့မသိဘူးမင်းတို့အမေရိကန်နိုင်ငံကိုရောက်ပြီးမှမင်းတို့ဟာပို့ပြီးတော့နေမှဟိုသခင်အားကြောင်တဲ့ဂျုံမောင်းခွားနေတဲ့မင်းတို့စောက်ပိန်းနေငါပြောလိုက်မယ်အာကို့မြေမကြီးကြီးဆိုဖင်ကောင်းကျဲ့သလားမင်းတို့အမေရိကန်ကိုရောက်ပြီးတော့နေမှာ yes sir yes sir yes I will do this မင်းလက်ညှိုးထိုးထိုးခူးတမျောက်လိုက်လုံနေတဲ့အဲထဲမှာဟဲ့ငါတို့ကောင်နေမပါဘူးကွာတိကဟဲ့အလုံးထဲမှာဘာသာစကားမသိမင်းတို့ခွေးလို့ဝက်လို့မင်းတယောက်17နိုင်17နိုင်တော့အလုံးလုံးနေရတယ်ဂျုံလိုမျိုးခိုင်းစားတဲ့နိုင်ငံမင်းတို့ကောင်တွေကဘေးအချိန်နဲ့ဘေးနေရာမှာသွားပြီးအင်္ဂလိပ်စကားကိုသင်ခဲ့ဘူးလားလေမင်းတို့ဘာတွေများသိလို့လဲပြောကြည့်ပါဦးကွာအကုန်လုံးတော့မဟုတ်ဝိမအမေရိကန်ကိုရောက်နေတဲ့မြန်မာနိုင်ငံသားတွေမင်းတရက်ကို၈နိုင်ပဲအလက်လို့လို့ဘယ်နှယောက်ရှိလဲဟမ်အမေရိကန်နိုင်ငံကိုရောက်ပြီးမင်းတို့ဆူရှီလိတ်ပြီးတော့နေမှာနော်ဆူရှီလိတ်မယ်မင်းတို့မှာစိတ်ယုံနေမှာမင်းခွေးလို့ဝက်လို့တရက်ကို၁၂နိုင်တနားဤဟို၁၂နိုင်တရက်ကို၁၇နိုင်၁၂နိုင်ထိဂျုံလို့အလွတ်လောက်ပြီးတော့နေမင်းတို့မှာဖင်ကုတ်ပေါ်တော့မှအချင်းမင်းတို့ဘေဘူးလို့တော့မင်းတို့ဘေးနေရာမှာတက်လိလာမှာလည်းကောင်းပြောကြည့်ပါဦးထိုင်းနိုင်ငံမှာနေတော့ကလည်းကွာမင်းအိုးစောက်ပညာလောက်ပြီးတော့နေမှာကွာဟုတ်လားပောက်ပန့်40လောက်အခွင့်အရေးနဲ့တောင်းဟိုလူကိုဖင်ခါဒီလူဖင်ခါဆရာတင်ပြီးမှမင်းတို့ဘိုင်အိုရေးပေးထောက်အထောက်ထားယူအဲ့
ဘာသာပြန်နေတဲ့ဒီ UN ရုံးမှာဟိုတင်လောက်ပြီးတော့မှမင်းတို့တိုင်းတစ်ပါးကိုဒီတတိယနိုင်ငံရောက်လာတာမင်းတို့ဘေးတုန်းကဘေးမြာမှာဘေးနိုင်ငံရဲ့ဖွဲ့စည်းပုံဝင်လာတာဖြစ်ပြောကြည့်ပါဦးဟင်မင်းတို့အဲ့ကြောင့်ပြောမင်းတို့အဲ့ဒီမျိုးလမ်းဘေးကအာဝါဏခွေးဝဲစားတွေကဒလူပဲကခွေးဆိုးတဲ့အမျိုးကအမီးကအမြဲတမ်းကောက်တယ်သိရမဟုတ်လားကိုကိုကိုမေးဟိုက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 ြားလို့ဒီမင်းတို့ကောင်တွေကအမှန်တည်းကိုကိုမင်းတို့ကိုတော့မင်းတို့ကြားလို့တော့ချင်းခံယူကောက်ခံယူလိုက်မယ်ကွာငါအမြင်မှာတော့မင်းတို့ကောင်ပွေအားတွေပဲမြင်တယ်ဘာလို့လဲဆိုတော့အုပ်သူ့လိုက်မှာမင်းတို့ကိုက်ရဲတဲ့ကောင်တွေမင်းတို့လှုပ်နေတဲ့ဒီအမေရိကန်မှာဟိုဆရာတော်ဦးလည်းမင်းတို့ပြည်ထနာရှာအခုဒီမှာတော့သဘာဝရိတ်တာဆရာတော်ဦးလည်းသူကမင်းတို့ပြည်ထနာရှာမင်းတို့မိဘနှစ်ပါးတွေကမင်းတို့ကိုမင်းတို့မိဘနှစ်ပါးကလည်းမင်းတို့ဖယားတရားတန်ခါမိဘဆရာဓမ္မဆိုတာဘာလဲမသိပြီးခဲ့ဘူးမင်းတို့မိဘကိုယ်တိုင်ကလည်းသမတပေမတဘာသာရေးဆိုရင်မင်းတမျိုးလုံးတချွေလုံးပေါင်းလို့ဖုံးကြီးကြောင့်တခါတော့ရောက်ဘူးလားမသိဘူးကနော်မင်းတို့ရဲ့အပြုတ်မှုကိုကြည့်ပြီးမင်းတို့ဖုံးကြီးကြောင့်လည်းရောက်ဘူးမှလည်းမဟုတ်ငါးပါးသီလနဲ့ခံယူမဲ့ခံယူဘူးလိမ့်မယ်လို့တော့ငါမထင်ဘူးကနော်အဲ့ကြောင့်မင်းတို့အဲ့ဒီအောက်တန်းကြတဲ့တရားဆိုတာလည်းမင်းတို့ခံမနာဘူးမဲ့ထဲထဲမှာမပါဘူးမင်းတို့ကောင်တွေအယောင်ဆောင်အပုတ်အယောင်ဆောင်နေမင်းတို့ကောင်တွေကတာပေါင်းညာစားနော်စိတ်လူကူလူမျိုးလမ်းချောင်းဟိုဘက်ကလိုက်ဒီဘက်ကလိုက်နဲ့မင်းတို့လူမျိုးဒီဟုတ်လားမင်းတို့လူမျိုးအောက်တန်းကြတဲ့အတွေးခေါ်တွေနဲ့ဒီနေ့စောစောကကလို့ပြောပြီးသွားပြီမင်းတို့မြန်မာနိုင်ငံမြေကိုမင်းတို့နေဖို့မကြိုးစားနဲ့နော်အဲ့ဒီစောက်မျိုးတွေကိုတိတဲ့လူဆိုရင်ပြောပြရရကျွန်တော်ဒီကောင်းတဲ့အမျိုးတွေပါခင်ဗျမင်းတင်တာကြောက်လို့ပါဟမ်သူတို့မိပါလေရှိသမီးကြီးခင်ဗျားတို့သားသမီးတို့ဒီလိုအောက်တန်းကြတာကိုသင်ပြတာခင်ဗျားကိုယ်တိုင်ရောဟိုတဏ္ဍာကုံတော့ရွတ်သွားခဲ့ဘူးလားဖုံးကြီးချောင်းကိုမမဲ့ပြီးမှဖုံးကြီးချောင်းဝင်းထဲမှာဝင်းတော့ဝင်ပြီးလားလို့မေးကြည့်နေတာကြောက်ကဟမ်ယဟတန်ကောစောစောကကနဲ့မင်းတို့လောက်ဟဲ့မင်းတို့အကုတုဖြစ်တာတော့ငါစိတ်ဝင်စားဘူးဒါပေမဲ့ငါတို့ယုံကြည်သက်ဝင်တဲ့ဘာသာတရားတော်စောကားမယ်ယဟတန်ကောစောကားပြီးဆိုရင်တော့ငါတို့ကညီညီမဲ့ထဲမှာတော့မပါဘူးကနော်မင်းတို့အမေလေးနိုင်ငံမင်းတို့တခင်နိုင်ငံကိုရောက်ပြီးတော့နေမှာတခင်အားကြအောင်တဲ့ကျွန်ဘွားဝအောင်တဲ့ဟာမနီနဲ့ဟဲ့ကောင်ကြီးတဲ့ပြောတာနော်အဲ့ကောင်ကြီးပြင်ကောင်းမကြအောင်ငါမောင်စုစီးမင်းလားနော်အောက်တန်းစားဂလီကချီတွေအာဝါဒလမ်းမရခွေးဝဲစားတွေမင်းတို့ရဲ့အပြုတ်မှုတွေပြန်ကြည့်လိုက်မြမစကားတော့ဗမာစကားမင်းတို့မပြောသင့်တော့ဘူးသီးလားစောက်အကြီးချင်းမရှိတယ်အသက်ကတော့မှဟိုနေရေးပြို့ဂျူးကတ်နေပြီအပြောဆိုရတဲ့အခုချင်းဤကို့ပါးစားထွက်တဲ့စကားဘလူစကားဆိုတာလည်းမသိသေးတယ်အမေရိကန်ရောက်နေတဲ့ထိုင်းနိုင်ငံကနှီးမြုံဆုံးနဲ့လိန်ညာပြီးရွေးကိုလိန်ညာပြီးရောက်သွားတဲ့မလေးရှားတို့စင်ဟိုမလေးရှားတို့ထိုင်းနိုင်ငံနေမှာလိန်ညာပြီးရောက်သွားတဲ့တို့တဖွဲ့ကိုငါပြောချင်တယ်နော်တကယ်နိုင်ငံရင်းနဲ့ပတ်သက်ပြီးရောက်လာတဲ့မြန်မာနိုင်ငံသားဒီចောင်းတော်အဖွဲ့စီဒီတိုင်းနာလက်နက်ကန်အဖွဲ့စီကသွားတဲ့လူတွေကတော်တော်နေပါတယ်ခင်ဗျာနော်အဲ့ဒီပညာလုပ်ရင်းနဲ့ဟိုလူကိုဖိဟိုလူကိုဖင်ခါလိုက်ဒီလူကိုဖင်ခါလိုက်ဟိုလူဒီကိုစုတ်လိုက်နဲ့နော်မင်းဂျွေအောင်အတွက်လုတ်ပြီးဒီလုတ်ပြီးရောက်လာတဲ့အဲ့လိုမျိုးစံကုန်မြေလေးတွေကဟမ်အဲ့ကြောင့်ပြောတာမင်းတို့လိုအောက်တန်းကြတဲ့အတူကိုမရှိတဲ့ဒူရန်လူချမ်းကားတွေနော်မင်းတို့လိုမျိုးဘာဘုဒ္ဓတော်မှမရှိတဲ့မင်းတို့လိုမျိုးအောက်တန်းကြတဲ့အာဝါရခွေးဝဲစားတွေမင်းတို့ကောင်တွေအဲ့လောက်တော့အစီကိုယုံကြည်မှုအများများနေတယ်ဆိုရင်ငါတို့ပြောကြတာကွာလိုင်းပေါ်မှာနော်အမေရိကန်မှာရှိတဲ့ငါအကူတွေရှိတယ်မင်းတို့တရားမှသူတို့ကမပြောရဲဘူးမဟုတ်လားမင်းတို့မှအဲ့လောက်လက်အယီချင်းမရှိကြဘူးမင်းတို့ကလည်းမင်းတို့သိတယ်အောက်လိုက်မှခိုးမယ်တိတ်မယ်သတ်မယ်ငါစိတ်ကိုတော့ထိန်းနေတော့ငါစိတ်ကိုထိန်းနေငါမစဲချင်ဘူးပြောငါမိတို့နဲ့ပြန်ပြီးမိုက်ရမှာငါကိုငါအာနာလို့ငါမိဘဂုံတိကငါ့ကိုပညာသင်ပေးခဲ့တာငါဆရာသမားတွေအဲ့တော့ငါ့ကိုသူသိဆုံးမခဲ့တဲ့နော်ငါကိုရင်ဝုဒုံကသင်ကြားပေးခဲ့တဲ့ငါဆရာတော်တွေယဟန်ဝုဒုံကငါ့ကိုမင်းဒီမှာစံကြဆရာတော်တွေနော်ငါ့ကိုသင်ကြားပေးတာဒီကြောင့်เจ้าไรเสียတော်ดีโวမျက်နှာကိုကြည့်ပြီးငါမင်းတို့မပြောကျင်တော့ဘူးကဟမ်ယဟတန်ကလည်းမင်းတို့တတ်တယ်ဟိုတုကလည်းမင်းစောစောကကလှုပ်တယ်မင်းတို့ကောင်တွေကဟမ်
မင်းတို့ဒူးလို့ဒူးလို့လောက်ရတည်နဲ့တစ်ခေါက်လောက်ငါတို့လောက်ပြပါကွာငါတို့နဲ့စကားစကားလောက်လည်းပြောကြည့်ဟမ်လောက်ရမှာဟုတ်ဟမ်ဘာလဲအေးအတော့မှာမင်းတို့အဲ့ဒါဆိုဒါစားမှာတပွေချင်းကွာမင်းတို့ကောင်းနေကွာဟမ်အာလာပြန်ပြီကွာငါလုံးမတာမောင်ဆိုးတယ်အဲ့ဒါမင်းတို့ NUG ဟာငါပြောလိုက်ပဲအဲ့ဒါမင်းတို့အမေသားသမီးတွေစောက်ကြည့်ပဲကွာသိလားမင်းတို့အချင်းတို့ကိုအောင်မယ်လို့ပြောရင်လက်တို့၃ယောက်ထားပြီးဖင်ရားနေတဲ့ကောင်တွေကလေငါပြောလိုက်မယ်သိလားအစဲသလုံးတော့လွယ်လို့မင်းတို့ကဘာမှမရှိဘူးမင်းတို့ကမွေးရပါဘာအောင်တော့မမင်းတို့အောင်တော့မပါလာဘူးသိလားအောင်တော့ပါရင်ကောင်းပါလိုက်မယ်ဒါပေမဲ့မင်းတို့အုံတော့ဆဲပုံလောက်ပြီးတပုံတော့ပဲအလက်လုတ်တယ်ကိုဘုံတော့သိနေတာအဲကြောင့်မင်းတို့ငါတို့ဆဲတာဘာလို့ဆဲဆူရဲဆိုတာကမင်းမငါ့ကိုဘာအကြောင်းရပြကြတယ်ငါရငါပြောနေတဲ့စကားကိုဘီနီယာမားလဲဘီနီယာမန်လဲဆိုတော့မင်းအထောက်ထားနဲ့ငါလိုမျိုးကောင်မျိုးမင်းတို့နိုင်ငံရေးအရာပဲပြောပြောလူမှုရေးအရာကပဲပြောပြောဘာသာရေးအရာကပဲပြောပြောဟုတ်လားပြောကြည့်ပါဦးကွာဟမ်မင်းကွာငါ့ကိုစဲနေမယ်ဆာပါတန်ထွေးကြော်တဲ့ဟာတန်ထွေးကြော်တဲ့ဟာနာမည်လေးရတာကွာတန်ထွေးကြော်တဲ့အဲ့တော့ရေးကွာမင်းကမင်းကိုစဲရမှာလေတိရမိမိဘနဲ့ပေါအောင်ကအာနာလို့ဒါပေမဲ့ပြောတာပြောတာကွာမိမိဘနဲ့ပါလဲလူလိုသူလိုမင်းကိုမွေးထားတဲ့ပုံလည်းမပေါ်ပါမိမိဘနဲ့ပါလဲလူမဟုတ်လို့လူတစ်ပိုင်းခွေးတစ်ပိုင်းဖြစ်နေလို့မဟုတ်လေလူတစ်ပိုင်းတိရစ္ဆာန်တစ်ပိုင်းဖြစ်နေလို့မင်းငါတို့ကိုလည်းစဲတာကွာအဲ့မင်းတို့မနဲ့မနဲ့မင်းပြောတာမင်းလုပ်ရမယ့်အလုပ်ကအဲ့ဒီအလုပ်ပဲဘာဖြစ်လို့ငါတော့ပြီပြောခဲ့တဲ့ထဲထဲမှာမင်းတို့လက်ညှိုး၃ယောက်ထောင်တဲ့အလေဒီနောက်လိုက်တဲ့ခွေးခွေးသစုကခွေးတော်မှာရွရွခွေးမဟုတ်တော့အာဝါရခွေးဒီနားပြီးပါမင်းတခင်မဲ့ဝဲပေါက်နေတဲ့ခွေးဒီဘာလဲဓပလက်ပြပြောလိုက်မယ်ဘာလဲအာဝါရခွေးနားပြီးမှတခင်မဲ့ခွေးဝဲစားချီးစားတဲ့ခွေးကအဲ့လေဒီသူလုံးလည်းဘောကွာမင်းတို့ကောင်တွေကွာ။ဒါပြမမင်းတို့ကိုအာကွာမင်းရလဲကွာတန်းဟိုဘတန်းပြဆိုတန်းပြကြော်ရလဲကွာမင်းငါစက်ပတ်မစားရဘာလို့စားရမှာလဲ။ငါရ။မင်းဘာအင်္ဂလိပ်လိုရှိတာလဲကွာမင်းရလဲကွာမင်းစပါလည်းမင်းမအောင်မရင်းနိုင်ဘူးကွာမင်းကလောက်ပါအောင်ကွာမင်းကလည်းကွာဟဲ့မင်းစာရောတတ်ရလားဟဲ့မင်းစာရောတတ်ရလားလို့ငါမေးတာဟဲ့မင်းစာရောတတ်ရလားလို့မဟုတ်ငါမေးတာမင်းတို့ငါမေးတာမင်းစာရောတတ်ရလားလို့ပြည်ကြတဲ့တော်တော်ကမပြောဘူးပြီးစာတော်ကောင်းကောင်းရေးတတ်ရလားလို့မင်းကမင်းစဲရင်လည်းမင်းကောင်းကောင်းမှုစဲပေါ်ကွာမင်းစာလုံးနဲ့စာသားနဲ့မင်းကောင်းကောင်းမစဲပေါ်ကွာစိုးလို့ကျင်နာပေါ့ကွာမင်းနမငါနဲ့ပတ်သက်ပြီးကွာမင်းနမငါ့ကိုမတရားကြိုက်နေတယ်ပေါ့ကွာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးမင်းညမရဲ့အနေထားအမူအရာကိုကြည့်ပြီးဟာလာဒီမင်းညမကဘလောက်ထိတာယာလက်ပပြီးဘလောက်ထိချင်းချင်းတည်မီမှုရှိတဲ့ပုံမှန်မှုဒီမင်းမမင်းညမနဲ့ငါနဲ့နဖားသွားချိန်မှာသွားမှာဟုတ်ကွာဟုတ်တယ်မဟုတ်လားအဲ့မင်းအစဲအဲ့လိုမျိုးစဲရတယ်ကွာဟုတ်ပြီလားဟမ်အဲ့တော့မင်းတို့လူမျိုးအာဝါရတွေကဘရော့မနိုင်ငံအတွက်လည်းကောင်းကျိုးမပြုတူလို့ဒူနာတွေအတွက်လည်းကောင်းကျိုးတစ်ခါမှမပြုခဲ့ဘူးအဲ့တော့မင်းတို့လူမျိုးအောက်တန်းကြတဲ့ကောင်တွေကစေတနာရှင်ရဲရင်တဲ့ကျွန်တော်ချိတ်ပြီးပါတယ်ဗျာခင်ဗျားတို့ဘက်ကမရလို့ကျွန်တော်မတတ်နိုင်ဘူးเนาะတကယ်ပြောတာကျွန်တော်မတတ်နိုင်ဘူးအရင်ပြေကျွန်တော်တို့အကိုတွေကျွန်တော်ပြောထားတယ်လိုက်လွှင့်ပါမယ်ကိုကြီးလို့ကျွန်တော်ကိုကြီးကကျွန်တော်စောင့်နေလားမသိဘူးအမကိုစောဘာသူအလုပ်တွေပဲရောက်နေလားမသိကျွန်တော်ချစ်ကိုကြီးကိုသူတို့ဆိုတော့သူကအလုပ်ထဲမှာရောက်နေတဲ့ပုံရှိတယ်သူကအလက်လောက်တာသူလိုက်လွှင့်လိုက်တာတွေးလိုက်သေးတယ်ပြီးခဲ့တဲ့အဲတနင်္လာနေ့တိုင်းလောက်ကဆိုတော့သူကလည်းကျွန်တော်လိုက်ကိုတွေးချင်မှတွေးဖြစ်မှာဒီမှာတယောက်ကလည်းမသိကျွန်တော်ကကျွန်တော်အဟန်ဝင်းအောင်နဲ့ဟန်ဝင်းအောင်ချစ်ပြီပါတယ်ဗျာတင်လို့တင်ပြီးလို့ရတယ်လို့ဆိုကျွန်တော်တင်ပြီးတယ်ခေါင်းနဲ့ဖောက်ဒေါင်းတဲ့အဲကြောင့်ပြောတာမေးကွာမေးရတယ်ကွာအစဲတလုံးပဲတက်တယ်ကွာမင်းငါတို့ဒီမှာအများကြီးတဲ့လူတွေကွာနော်မင်းတဲ့အသက်ကြီးတဲ့လူရှိမယ်မင်းတဲ့ဓာတ်လူရှိမယ်
မင်းနဲ့ငယ်တဲ့လူရှိမယ်မင်းနှမအရွယ်ရှိမယ်မင်းညီမအရွယ်ရှိမယ်မင်းအတော်အရွယ်ရှိမယ်မင်းအမိကြီးအရွယ်ရှိမယ်ဒီမှာကြည်နာအလုံးက119ယောက်ရှိတယ်မင်းလူမင်းပြောတဲ့စကားတွေကမင်းပြောလိုက်တဲ့စကားတစ်ခုကနော်မင်းပြောလိုက်တဲ့စကားတစ်ခုကြောင့်မင်းရေးလိုက်တဲ့စာသားတစ်ခုကအဲ့ဒီမှာကြည်နာ120နဲ့100ယောက်လူကပညာရမယ်စကလုံးတစ်လုံးတော့မင်းကပြောချင်ရတန်တွေးကြောငါမင်းအသိမင်းမရမင်းတက်လာသမ်းပါဦးငါပြမင်းကတင်ပြီးမယ်ငါတင်ပြီးမယ်လာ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 ချိန်တာဟဲ့လို့တော့မှာကွာငါတို့ပညာရမယ်အော်မင်းအဲ့လိုကြတော့လေငါ့ကိုကြတော့မင်းငါကြောက်လို့ပြောတယ်မင်းကြတော့ခွေးပြေဝက်ပြေပြီးတယ်ငါတင်တာမင်းကြောက်ပြီးပြီးတယ်ကွာအဲ့ကြောင့်ငါပြောတာမင်းတို့ကောင်တွေကခွေးအားတွေမင်းတို့တွေကခွေးအားတွေအုံလိုက်ထဲမှာကိုက်ရတဲ့ခွေးအားတွေကွာတပွေချင်းဆိုရင်မင်းတို့ကောင်တွေကအမီးကုတ်ပြီးပြေးတဲ့ကောင်တွေကွာသဘောပေါက်လားအဲ့ကြောင့်ငါပြောတာမင်းတို့ကယဟန်တန်ကောင်ကိုစောစောကန်းကန်းနဲ့လှုပ်ပြီးတော့လေစောက်ချက်မရှိတဲ့ကောင်တွေကွာမင်းတို့လိုကောင်ပြိုတတိပြိုကောင်ကလေးတော့မလေးစားအောင်သိလားဟာတော့ဖြစ်တယ်တရားဟာတော့မြောက်တယ်အမှုပညာမဆန်ပေမဲ့မင်းတို့ရဲ့ဒီဘလိုပြောလူမဆန်တဲ့လူမဆန်စွာလှုပ်ရတီကိုငါကြည့်ပြီးသိလားဩဒီကောင်တွေကငါဘလိုပြောမလားတနားရမှလည်းမသိတကယ်ပူးပင်းလေးလေးပြောဘာသာတရားကြီးတကယ်တနာရမယ်တတဝထဲထဲမှာအမိသားသမီးတွေကပါနေတယ်သိလားနော်ဩဩသူတရိษံတွေကြည့်ပြီးတော့ဩတန်ဝေကရဩဒီလူတွေကဩမိဘနဲ့ပါလည်းမဆုံးမဘူးလားပေါ့နော်ဒီဘာသာတရားလည်းသူတို့မှမရှိဘူးဒီလူတွေတေးတော့အဝေစီနေရဲကိုရောက်မှာပဲဆိုပြီးမင်းတို့ကကြည့်ပြီးတနာတာကွာဒါပေမဲ့မင်းတို့ကမတို့ကဒီပေါ်နေရမကြအောင်အပယ်လေးပုံမကြအောင်တဲ့ငါတို့မင်းတို့ဆွဲခုန်ချင်ပြီးမဲ့လေပဲမင်းတို့ကောင်တွေကငါတို့သွင်းကြိုက်ဖို့လောက်ပဲစဉ်းစားနေတယ်ဆိုတော့အဲဘယ်လိုပြောမလဲပေါ့ကွာမိကံနဲ့မိထိုက်ပေါ့ကွာနေရပြူသွားခြင်းတဲ့လူတယောက်မစ်စွာဘုရားတော်မှာပဲဒီဝရကြီးလူပုဂ္ဂိုလ်မျိုးတော်မှာပဲဟုတ်လားမကဲနိုင်တာကျုပ်စုတဲ့ကောင်ကခမားတို့လူမျိုးဒီဝရလာစေတော်တဲ့ကောင်တွေကိုကယ်လို့နိုင်ခဲ့မယ်လို့လည်းကျုပ်မထင်ခဲ့ဘူးသိလားလုံးဝမောကွာဟဲ့အောင်မေးသွေးတင်လို့လည်းမင်းကငါ့ကိုမတက်လာကွာပြောတော့လည်းငါ့ကိုငါကြောက်ကြီးတဲ့မင်းတို့အမိသားတွေကတော်တော့တော်တယ်ကွာတဲ့ဘယ်လိုနေရာမှာတော်လဲဆိုတော့ဆဲဆူမယ်ပေါက်ပါ40လောက်ပဲတာမင်းတို့အမိသားသမီးအကျန်းတော်တာကွာဟမ်ဟမ်လုံးစားပါအောင်ကွာမင်းတို့ဒီပိတ်တရားငါ့စီကိုလာပြီးစကားပြောခဲ့တယ်မင်းတို့တရားကြီးပါဆိုတဲ့ကောင်တွေကအစငါတို့နဲ့စကားပြောမနိုင်ဘူးကွာ။ဟိုပြောလိုက်ပြီဒီကောင်ကဘာသဲမိခုနကခုနတော့တမီလိုက်။ဟိုနေ့ကအမေရိကန်နိုင်ငံကောင်တကောင်တက်လာတယ်။အော့စတင်ဆိုတဲ့ကောင်ပေါ့ကွာဗျာဒီကောင်ကဘာကောင်လဲတော့မသိဘူးဗျာ။ Alright ဒီမိုကရေစီဆိုတာမိဘလောက်သိလဲတဲ့။အာဘာညာကွိကွာပါဘာညာတရကပါကျွန်တော်ဘင်ဂိုမှာကျွန်တော်သူပြောကျွန်တော်သူမြေအမေရိကန်ဒီဆိုပါပြီလို့ဒီဒီမိုကရေစီဒီမိုကရေစီဝဟာရကဘာလဲပေါ့ဒီမိုကရေစီကဘယ်ကနေဘလို့စဉ်းစားလာတဲ့အစကျွန်တော်ကတို့မေးတယ်ဒီမိုကရေစီနော်ပြီးတော့ဒီမိုကရက်တာဆိုတာရှိသေးတယ်နော်အဲ့ဒီမှာဒီမိုကရက်တာရှိတယ်တို့ကဒီတာဂျာမနီအော်ဆော်ရီတီဟိုတဲ့ဟိုဘာလဲ great နိုင်ငံအနေမှာတို့ဘလို့ကျင့်သုံးခဲ့တယ်ဘယ်နှစ်ခုနေမှာဘလောက်မှာတို့ဒီဟာကိုရည်ဆွဲခဲ့လဲဟိုတဲ့လောက်ခဲ့အစကျွန်တော်တို့ကသိကောင်းအောင်ရှင်းပြလိုက်ရောမနိုင်တော့ကျွန်တော်တို့ဆွဲပြီးပြေးပါလေရောဗျာကိုဒီမိုကရေစီဒီလူခွင့်လို့ပြောပြောအော်နေတဲ့ငနွားတွေမင်းတို့ကောင်တွေအခုအမေရိကန်ကိုရောက်နေတဲ့ဟိုစောက်နယ်ဘင်းတွေခွေးအားတွေကိုပြောလိုက်မယ်အဝေစီသွားမယ်နော်ငရဲဟိုရောက်မယ်ငရဲပြည်ကြမယ်လူတွေပေါ့နော်အဲ့ဒီလူတွေကိုပြောချင်တာမင်းတို့တတ်ထားတဲ့ဒီမိုကရေစီတို့နော်ခရစ်တော်ဆိုတာရှိသေးတယ်နော်ဒီမိုကရက်တော်ဆိုတာရှိသေးတယ်နော်မင်းတို့နားလည်အောင်ကပြောပြတာနော်ဒီမိုကရက်တော်ဆိုတာရှိသေးတယ်မင်းတို့အဲ့ကြောင့်ပြောတာမင်းတို့စောက်ပိန်းနေဒါတွေကအစမင်း great နိုင်ငံမှာဟုတ်လားဘီဂျင်းကဘယ်လိုစခဲ့တယ်နော်တို့မြန်မာနိုင်ငံမှာဆိုရင်တို့ sorry မြန်မာနိုင်ငံတို့ဗုဒ္ဓဘာသာမှာဆိုရင်နော်ဒီဟိုဘာနေကစားတင်တဲ့အချိန်မှာနော်ဘုရားနေကစားတင်တဲ့အချိန်မှာအရှင်အနန္ဒာကဒါအရှင်အနန္ဒာလားအရှင်ပုဂ္ဂလလားမသိဘူးကျွန်တော်မိုင်းနေတဲ့ခွင့်လို့အဲ့အချိန်မှာဒီမိုကရေစီစနစ်ကိုတင့်သုံးခဲ့တာနော်တန်ဃာရဲ့သဘောထားကိုစံသားကိုတောင်းဆိုပြီးမှနေကစားကိုတင်ခဲ့တာတော့ငါတို့ကနေဆိုပြီးရမှာသူတို့တူတရားနဲ့မလောက်ဘူးเนาะအဲ့ဒီမိုကရေစီစနစ်ကိုပြောရမယ်ဆိုရင်ဒီကြွေးကောက်ပွဲစနစ်ပေါ့ပြည်သူကအများစုကထောက်ခံတဲ့အရာဒီ
ဒါဟိုအများကြီးအနိုင်ပေါ့အဲ့အဲ့ဒီသဘောမျိုးလားဆိုကျွန်တော်ဒီဘုရားနေကစားတင်နေချိန်မှာเนาะအဲ့မှာအရှင်အနန္ဒာထင်လိုက်မှာချင်းတယ်เนาะကျွန်တော်ကောင်းကောင်းမမမီလို့မမမိုင်းလဲကျွန်တော်တောင်းမှာပါကျွန်တော်တောင်းမှာနေဆိုအဲ့တော့ကဆိုတန်ဃာတွေဒါနေကစားတင်နေချိန်မှာအဲ့ဒီမှာအရှင်အနန္ဒာကသူကဒီဟိုတဲ့ဘာလဲဒီတန်ဃာတွေရဲ့သဘောထားကိုဒီမဲ့ဆန္ဒကိုသူတို့ဒုက္ခအဲ့ဆိုလို့
ကျောင်းနေတာလူခွင့်အရကပဲကြည့်ကြည့်ငါဘာသာကိုဝင်ပါငါဘာသာကောင်းပါတယ်ဆိုပြီးဗုဒ္ဓဘာသာတခါမှမပြောခဲ့ဘူးလိမ္မာလို့ရတယ်ယုံကြည်ကိုယ်ကိုယ်ကိုယုံကြည်မှလက်ခံနိုင်မှကိုယ်ွယ်ပါဆိုပြီးဗုဒ္ဓရဲ့တရားတော်မှာဗုဒ္ဓသာရီဟောခဲ့တယ်နော်ငါတို့ဖျားမကူငါမကူရလို့မင်းနေရဲကြမှာတို့အပေးဖို့ကြမှာတို့မင်းဘာဖြစ်မှာလို့ဆိုပြီးဗုဒ္ဓကတခါမှမချောက်ချခဲ့ဘူး ပုဗ္ဗရာနာသိင်ဒီမေတ္တာလုံးရောမေတ္တာရမယ်နော်ဒါဟိုကံကံကြည့်အကျိုးပေါ့နော်ကောင်းတာလုံးရင်ကောင်းတာရမယ်ဆိုးတာလုံးရင်ဆိုးတာရမယ်တဏ္ဏဂုံတို့တည်မြဲဖို့အတွက်ကိုတိပါဏတရားယုံကြည်တယ်ဆိုရင်ဟုတ်လားဒီတဏ္ဏဂုံတို့ကိုတည်မြဲရမယ်ဂုံတို့လေးတွေပွားနိုင်ရမယ်ဟုတ်လားသူတော်လူသူပေါ်မှာမေတ္တာစေတနာဟုတ်လားမေတ္တာထားရမယ်သူတပါးဟိုကောင်းစားတာဟိုကိုကကြီးကျူးပေးရမယ်တော်တဲ့အက
ကျောင်းရနေမင်းတို့ငေါ့ဘာနေလဲပြောမှာနေ please call my name တဲ့ no zanzan but that is zanzan yes yes your name is that is zanzan zanmo zanzan သုံးလုံးပေါ့ အဲ့ zan သုံးလုံးပါ ဟို ဘာလဲ ကတုံးလား ကတုံးလား မသိ ကျွန်တော် တင်းနဲ့ zan သုံးလုံးပါ ကတုံးလား မသိ အဲ့တော့ ပြောချင်တာ ဘာလဲ ဆိုတော့ တနေ့ မင်းတို့ ပြောနေတဲ့ တနေ့ เนาะไอ้ดิโมคราซีဆိုတာကဘေးကနေဘယ်လိုဖြစ်မြောက်လာတယ်ဘယ်သူကရည်စွဲခဲ့လဲเนาะအဲ့ဒီမှာออโตออโตဒီโมคราซีဆိုတာဘာလဲဟုတ်လားဒီဒီโมคราซีไลเซชั่นဆိုတာဘာလဲเนาะဟုတ်လားသူကဒီအများကြီးရှိတယ်ကွာမင်းတို့နားလည်ဖို့အတွက်ပြောပြတာမင်းတို့နားလည်ပိနေဒါတွေကိုနားလည်နိုင်မှာလဲမဟုတ်လို့မင်းတို့ကအဲ့လောက်လဲညာရင်မိမှာမဟုတ်ဘူးငါပြောတဲ့စကားတွေက မင်းတို့ကောင်းတဲ့မှာလက်လို့စင်မှာတခုပဲရှိလိမ့်မယ်အဲ့ဒါကဘာလဲဆိုရင်အမေကိုမထောက်ခံလို့ငါလုံးဝတာမောင်စုကိုမေကိုလို့တဲ့မောင်စုတို့မင်းတို့ဆဲအောင်ဆဲလိမ့်မယ်ငါ့ကိုမင်းတို့အကြောင်းတော်တော်ထွက်လိမ့်မယ်မင်းတို့ရှင်ထဲမှာတရားခလုခလုဖြစ်နေမှာတိလားဒါပေမဲ့ငါတို့ကအမှန်တရားပြောတာကွာအဲ့ဒီအမှန်တရားကိုပြောရင်မင်းတို့တော့မခံနိုင်ဘူးပေါ့ဘာဖြစ်မင်းတို့ကိုယ်တိုင်ကလည်းလိမ့်လံမ
နိုင်ငံမှာသုံးပေါင်းနဲ့မှာတမောင်းပဲလမ်းပေါ်မှာရှိတယ်တဲ့ကျွန်တော်တို့တလားတရားရရှိမှာမဟုတ်ပါဘူးကျွန်တော်တို့ကဒီဟုတ်လားဒီမိုကရေစီဆိုတာဘာလဲဆိုတာကျွန်တော်တို့အနီးဘက်ကလူတွေကိုဒီတော့တဲ့လမ်းမမရောက်တဲ့လူတွေကျွန်တော်တို့ကကျွန်တော်နဲ့မမောင်းနဲ့သွားပြီးသူတို့ကိုချပြနေတယ်လောက်ပြနေလို့ပါဒါပေမဲ့ဒီနေ့ဖက်သူပေါ်မှာနော်ဖက်သူပေါ်မှာဒီနေ့မင်းကအမေရိကန်မှာဖြစ်သွားတဲ့ကိစ္စပေါ့ဗျာအဲ့ဒီအမေရိကန်မှာဖြစ်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ကတော့လက်မခံဘူးဘုရားဘာသာစော်ကားဒါအမေရိကန်မှာတစ်ချိန်ပဲလာမဟုတ်ဘူးဒါတွေကဘာနာကြားတွေကလက်စော်ကားတယ်နိုင်ငံခြားတဲ့တယောက်လက်စော်ကားတယ်ဆိုရင်ကျွန်တော်တို့ကခံလို့ခံတာတယ်သိလားမြန်မာနိုင်ငံအခုဒီမိုကရေစီပါဘာညာဆိုပြီးပြောနေတဲ့လူတွေခင်ဗျာကျန်တဲ့မြောက်ဝါးပြားမှာဖြုံးမင်းသိမ့်လို့ခေါ်ပြောကြည့်ဘူးလားဘူးမသိဘာမသိနဲ့အောက်တန်းသားကလေးကြီးဟမ်အဲ့ကောင်တော်မပဲမင်းဟိုမှာမတွေ့လားမဘတာကိုဟိုကလေးကလည်းပါမလေးရှားလားစင်ကာပူကဘီကနေပြန်လာချင်းအင်ဒိုနီးရှားလားမသိဘီကပြန်လာမသိအဲ့ဒီအချောက်ကောင်ကလည်းမဘတာကိုလက်မခံဘူးလေဘာညာကွိကွတ်တရကလောက်ခဲ့တာမင်းအနေဒီကကောင်တွေကွာမင်းဗုဒ္ဓဘာသာကိုဒီပြောက်ကွေးကိုအဓိကလောက်လာတဲ့အမျိုးသားရေးဓမ္မတွေကဘာကြောင့်များလာလဲဆိုရင်မင်းတို့တော့လည်းဘင်းနေအောင်းတော့မရှိတဲ့ညာရင်မမီတဲ့ဟိုလူလိုနားမလဲတဲ့လူတိရစ္ဆာန်นี่နားလဲအောင်ကြုတ်လို့ပြောပြမယ်ချိုးဝါရောင်းနော်ဒီမြတ်တာပို့တဲ့2000ခုနှစ်မှာဖြစ်သွားတဲ့ကိစ္စဒီအဲ့ဒီယဟန်တန်ဃာတွေကဘာကြောင့်မင်းတို့ဒီ2023မှာမပါရနဲ့
Miru nane de pion no shuwa ya tong la yi bo kwa. Ama ya tong la yi mo kwa. Ah nai gai de ma ri jin de la lu ko de ti la. Pi lo miru shao shao pion ni de shuwa ya tong la yi ma de. Hop ba de bya bdu le do ma ti bu zan zan ha bdu le do ma ti bu chano ho ho gadong lu lo tin da be bya anya da gadong la. ဒီနာမည်တော့မြင်မှုပါတယ်ဗျာကျွန်တော်ခင်ဗျအဲ့ဒီကျွန်တော်အညာကတုံးကျွန်တော်နာမည်နဲ့ဆင်တဲ့လူပဲလို့ထင်တာပဲဗျာဟုတ်လားမဟုတ်လားမဟုတ်လေအတိအကျလို့ပြောအာဟုတ်ပါတယ်ကတုံးပါလို့ချုပ်ပြောမှုပါတယ်နော်ဟုတ်ပါပြီဟုတ်ပါပြီစန္ဒာရဲ့ယောက်ျားကတုံးဟုတ်ပါပြီသိပါပြီသိပါပြီအဲ့တော့ကြိုးကျင်တာဘာလဲဆိုရင်မမေ့ပါဘူးမမေ့ပါဘူးရေနော်မမေ့ပါဘူးနော်နော်မမိပါဘူးမမိပါတယ်အဲ့တော့ပြောချင်တာဘာလဲဆိုရင်နော်ခင်ဗျားတို့ပြန်စဉ်းစားပါနော်တနေ့ကျွန်တော်တို့ပြောနေတဲ့စကားတွေကတနေ့ရှုဝါရောင်တော်လိုင်းမှာယဟန်တန်ဃာကြီးပါတယ်88မှာယဟန်တန်ဃာကြီးပါတယ်၎င်းဝသက်တင်မှာဘာဖြစ်လို့မပါတော့တာလဲအဲ့ဒီ NLD ကိုထောက်ခံခဲ့တဲ့တနေ့ဟုတ်လားဒီတနေ့ဟိုဘာလဲဒီဟိုယဟန်မျိုးသမကမင်းတို့ကြောင်းကောင်းကြအဘူမှာကြာဘူးလိမ့်မယ်ကွာရဟန်းမြတ်သမကဆိုတာဒီခုငါအကူကြီးတယောက်ကြည့်နေတယ်ငါအကူကြီးတယောက်ကြည့်နေတယ်အမေရိကန်မှာသူသိတယ်ရဟန်းမြတ်သမကဆိုတာသူသိသူ့ကဆွဲတင်နေမယ်သူတက်လို့ရတော့ငါချိတ်ပြီးလိုက်ကိုကြီးတက်လာခဲ့ပါအောင်ကိုကြီးကိုနန္ဒရေအားရင်တက်လာခဲ့ကျွန်တော်ညီချိတ်ထားတယ်အဲ့တော့ပြောပြမယ်သိလားပြောပြမယ်ဘာဖြစ်လို့ဟုတ်လားဒီမီလေဗရာစီမအိုဗာလေဗရာဂျီနစ်ကျင်းနေလေဘရောင်းမှာဖြစ်တဲ့ကွာလေယဟန်တွေကသွားပါခဲ့တယ်ယဟန်တန်ဃာတွေအများအားအနယ်ဒီဘက်ကိုလိုက်ပြီးတော့မှလိုက်ရောခဲ့တယ်ဒေါ်အောင်စန်းကြီးလွတ်တော်ကိုရောက်သွားတဲ့အချိန်မှာနောက်တော့ဒီလေဘရောင်းကိစ္စနဲ့ပတ်သက်ပြီးဦးသိန်းစိန်ကသူ့ကိုလှုပ်ပုံကူပြေးလိုက်တဲ့အချိန်မှာအဲ့မှာတန်ဃာတော်တွေကတနည်းတန်ဃာတော်တပါးကိုဒီမျက်ရည်ပုံနဲ့ပြစ်လိုက်လို့ဒီဒီခန္ဓာကိုယ်လောင်ကဘင်္ဂဝတီတက်ကူရတယ်အဲ့အချိန်မှာတန်မာပေါင်းတန်ဃာပေါင်း9000ကတန်ဃာပေါင်း9000အောင်နော်9000နော်ဆန္ဒပြောက်သွားရင်မှဒေါ်စုကဥဆောင်တယ်လို့သိတယ်သိအောင်ဆရာတော်ဥဝိဒသူကပဲအဲ့ဒီတန်ဃာတော်9000ကိုဆရာတော်ဥဝိဒသူကတားလိုက်တော့အဲ့ဒီကိုမတော့အဲ့တော့ကဒေါ်အောင်စန်းစုကြည်သည်နော်ဒီစကိုင်းမှာရှိနေတယ်စကိုင်းမှာရှိနေတယ်စကိုင်းမှာရှိအဲ့မှာဆရာတော်ဥဝိဒသူကျေးဇူးတင်ပါစေဖုန်းထဲမှာစကားပြောခဲ့တယ်နောက်ပြီးတော့ဒေါ်စုကမြန်မာနိုင်ငံသားတွေရဲ့ဒီအကျိုးကိုတက်ကိုဘိုင်းတဖာနဲ့သူ့ရအာဏာကုလောက်ပဲစဉ်းစားခဲ့လို့ဟုတ်လားဒီနေ့အမျိုးသားရေးသမားဖြစ်လာခဲ့ရတာဆရာတော်ဥဝိဒတို့တို့ဂိုင်းခွဲရခဲ့တာအဲ့ NLD ကစောက်တုံမကြတဲ့ဂွန်နီတို့အဲ့ဒီအစူဂျီတို့အဲ့ဒီမှာဘာကောင်ညာကောင်တွေပေါ့ကွာအဲ့ဒီကောင်တွေချိနေလို့ဒီနေ့မင်းတို့သားတွေဖြစ်တာတကယ်တော့မင်းတို့ပြောနေတဲ့ဟိုမှာမိုက်ကယ်အရစ်မိမနှုတ်သလုံးစိန်တီတကယ်လို့မြန်တကယ်လို့မြန်ဒီနေ့အဲ့ဒီဇာတော်ဥဝိနာသူလူနဲ့တေချာကောင်းကောင်းမွန်မွန်သွားပြီးဟုတ်လားအမျိုးသားကြီးဒီဘာသာသားကကောင်းကောင်းမွန်မွန်လောက်ခဲ့မယ်ဆိုရင်ဒီနေ့အဲ့ဒီယဟန်တန်ငါတွေကအနယ်ဒီဘက်ကိုရက်တည်ပြီးမှာဒါပေမဲ့မင်းတို့ကျေးဇူးဆိုတာလဲမင်းတို့အနယ်ဒီကမင်းတို့အနယ်ဒီပါတီဝင်တွေကမသိဘူးအဲ့ဒီအနယ်ဒီကိုထောက်ခံနေတဲ့ဖင်ရားတွေလက်ညှိုးသုံးချောင်းအောင်ဆိုပူဆူအဲ့ဒါပူဆူ80ကျောင်းသားတွေကိုစုပေးခဲ့တယ်ဒုက္ခရောက်နေတဲ့အနေဒီကပုံကိုယ်တွေနော်မန္တလေးသက်ဝင်ကြီးချုပ်ဒါဒေါက်တာဇော်မြင့်မောင်ဒါသမီးတွေကိုအဓိကဆော့ရှော့တင်ပြခဲ့ပြီးခဲ့တယ်ပညာသင်ခဲ့ပြီးခဲ့တာဆရာတော်ဥဝိရသူမင်းတို့စောက်ပိန်းနေမသိပြရရအော်မနေနဲ့ဆဲမနေနဲ့ငါပြောတာတဘောပေါက်လာတော့မသိဘူးနော်ကို့အလုပ်ကို့လုပ်ကို့သမီးကိုစားပါမင်းတို့နိုင်ငံရဲ့ဒီမိုကရေစီကိုလိုချင်တဲ့ဆိုရင်ဒီမိုကရေစီလမ်းစဉ်ကဒါမင်းတို့ရောက်အောင်သွားဒီမိုကရေစီကိုမင်းတို့လိုလိုက်ဒီမိုကရေစီစနစ်ကိုမင်းတို့လိုက်နာဖို့အတွက်လိုလိုက်မယ်လူ့အခွင့်ကိုမင်းတို့လိုချင်တယ်ဆိုရင်လူ့အခွင့်ရကိုလည်းမင်းတို့လိုက်နာဖို့လိုလိုက်မယ်ဥပဒေကိုမင်းတို့အထူးသဖြင့်မင်းတို့လိုက်နာဖို့အတွက်လိုလိုက်မယ်ဥပဒေကိုမလိုက်နာနိုင်ဘူးဆိုတာနဲ့ဥပဒေချိုးဖောက်လိုက်တာနဲ့မင်းတို့ဒီမိုကရေစီလူ့အခွင့်အကလုံးချိုးချုံးမှာဒါနဲ့မင်းတို့အမေနှုတ်သလုံးစိန်ဒေါ်အောင်ဆန်းစုကြည်ပေါ့နော်အေးဟုတ်ပြီဟုတ်ပြီကိုကတော့ရေဟုတ်ပြီဟုတ်ပြီအဲ့တော့တနေ့ဒေါ်အောင်စန်းစုကြည်ကတနေ့မြမပြည်သူတွေကိုမင်းတို့သူ့
may be get a pidu ludu minana matalo dine time ya dichi ne yawara. Amino de boba wulude. No? No, mino amino amino pinya chinulu palalu nyalalu. Oh, deo sound at anima gumino. No, anima obale. Lumino, anima nemu ono. Panya kontraka kondi edi obale o kambudule o. Oh, mimo go pi kambuda bala zo winas. Pala edi kauname. Tikauname pala. ไอ้สอกโกจีบาเลยบาซงไว้น่ะบาเลยดิก้องน่ะดิเบ้จีน่ะมั้ยเอ๊ะไอ้นี่มาดิก้องนี่งาโหเดนเลิกพี่รอนี่มาอเมริกาเนี่ยไอ้อะไรงาเราอเมริกาเนี่ยနိုင်ငံတကာมาตั้วพี่รอนี่แหละဟုတ်လားတကယ်ဟိုတိရကဘာတရားယုံมาတယ်ဂျင်မအခွင့်ရှင်น่ะဟဲ့ကောင်းနေငနွားနေเนาะငါไอ้ดูมีนโนไอ้สอกโกโนไอ้မင်းတို့တယုတ်ဆောင်နေတဲ့စောက်ငနွားမင်းသမီးမင်းသားတွေစောက်ရေအောင်တော့မညာမပြီးတဲ့စောက်ဟိုဘာလဲဟို มีได้ออกมาก็ดีมีได้ออกมาก็พี่ตู่ดิโมคราซีน้ําแหละลูกกุยน้ําบ่อุบัติน้ําแหละบาตะคู่มาไม่ตีเว้ยช่องพี่เนาะเติมไม่ออกพี่น่ะช่องไม่ลงเนี่ยเปล่าไล่แม้มีโนอเมออ๋องซ้าสุจีโกตะให้မျိုးมาขอราเมมาอภิชิโลเตยกาปิ่นน่ะမျိုးอภิเปอูတော့ขอราอะกว่างะนวงนี่ไอ้เนี่ยมีโนอเมมาเปียวเนี่ยงาขอเนี่ยงาตั้วย่ามาอภิชิเลยสงงาละตะท่านย่ามามีกูไอ้นี่มาอเมไปบีงาปีเราไม่ผีพูတော့ขอรา မင်းမေကိုသွားပြီးဆရာတင်တာမဟုတ်ဘူးစောက်နယ်ဘိန်းနေရဲ့နော်အိုက်စီဂျင်ဆိုတာကနော်အင်တာနက်ရှင်နယ်ဂျက်အင်တာနက်ရှင်နယ်ဂျက်စတီကော့ဆိုတာကနော်မင်းတို့အမေကိုခေါ်ပြီးတော့နေစစ်ဆေးဖို့အတွက်ငါအမေတော်ဖြေဖို့အတွက်မင်းအဒီအပြစ်လို့မင်းကြားတယ်ကိုမင်းလည်းစစ်ဆေးဖို့အတွက်သွားတာစောက်နယ်ဘိန်းနေရဲ့နော်မင်းတို့တယုတ်ဆောင်တွေကတော့စောက်ကြီးစောက်ကျယ်တဲ့ဟမ်ဥမာ2000ကိစ္စလဲမင်းတ
ားတော့ငါမေးတာဟမ်မင်းတို့ကောင်တွေကစောက်အဲ့ဒီတရုတ်ဆောင်မတွေကကိုယ်စောက်ကြည့်လို့ပြန်ကြည့်သေစာဝင်းကျော်တို့လို့ဘာလို့လို့ကောင်မတွေကဟုတ်လားကို့ကြောင့်နဲ့မင်းတရုတ်ဆောင်နဲ့ဆိုတော့မင်းဒီကြည့်နေတဲ့ပြိသတ်တွေမြန်မာပြည်ကြည့်နေတဲ့ပြိသတ်တွေကိုပညာပေးဖို့နော်အဲ့တင်းသာဝင်းကျော်ဆိုတဲ့ကောင်မနို့တွေပြလိုက်စပုတ်တွေပြလိုက်ကတော့ကတော့အားလုံးကတော့ဒီကောင်မကိုကျုပ်တို့ကသွားပြီမင်းတို့ကအဲဒီမိုကရေစီအဲ့ဒီကောင်မကိုယ်တိုင်ကနိုင်ငံခြားနဲ့ကုန်းနေတာဟုတ်ပါလေအမေဒီစင်ကာပူမှာစကိုင်းပူမှာအော်စတြေးလျကောင်းနဲ့ကုန်းနေတာဟုတ်ပါကျုပ်တို့ဟုတ်2900သိတယ်ရှင်းပြီလားနော်အဲ့ဒီလိုမျိုးတင်းသာဝင်းကျော်လိုကောင်မမျိုးကလေစောက်စိတ်မငြိမ်ဘူးလို့ခေါ်တယ်သိလားမကိုဟိုမှာကျွန်တော်ချစ်ကိုကြီးဟိုမှာနန္ဒကိုနန္ဒလို့ပြောလိုက်ရင်လေကိုနန္ဒဆိုအမေရိကန်ကိုနန္ဒကျော်ပြောမှာဟုတ်ပါလေကျွန်တော်တို့ဂျပန်ကကိုနန္ဒပြောအဲ့ဒါဆော့စီရားတယ်လို့ခေါ်တယ်သိလားကတော့ကတော့ပါရဲ့နော်အဲ့လိုမျိုးဆော့ဒူမနာတမနာဟာအနေဒီပါတီကဘလို့ဖြစ်တာညာပြဘတ်စကားပေါ်မှာပြောခဲ့တာလေဟမ်ငါတို့အမေလုတ်ပြီးလို့တန်းပြီးကဘလို့ဖြစ်သွားတာဟဲ့အောင်မင်းတို့အမေမလုတ်တော့ငါလာဟိုမှာဒီမြတ်လုတ်နေတယ်အဲ့ဒီကမင်းအမေမတက်လာဘူးဆိုရင်မင်းတို့အနေဒီမတက်လာဘူးဆိုရင်လေကျန်တဲ့ပါတီတဲ့အဲ့ဒီအလုပ်ကိုလုပ်မှာပဲအဲ့အောင်မျိုးဖင်ကောင်းကျေးပြီးမိအမေတက်လာမှလုပ်ရမိနဲ့အမေဆိုတဲ့အောင်စားကျွယ်နေရလူမြတ်လောက်ထားတဲ့နေရာမှာဆိုရင်မိနေရကောင်းယူဖို့အမလီလောက်တာနော်မိတို့အမေကအမြောက်ကြိုက်မှကြီးကမျက်နှာကိုကြည့်အမြောက်ကြိုက်သလားလို့မိနဲ့မြောက်ပြီးအကုန်လောက်တာကဲရှင်းပြီလားမောင်စိုးပြောအဲ့အမေအနောက်လိုက်တဲ့သားသမီးဆိုခုဆိုအဲ့တော့အဲ့အမေကိုယ်တိုင်ကစောက်တော့မကြတော့အမေသားသမီးညာအဲ့ဒီရဟန်းစံဃာကဆဲရတာအကြောင်းအဲ့ဟာပါတယ်သိလားသဘောပေါက်လားငါပြောတာဟမ် sorry တော့အားလုံးညီကိုတို့ရေမင်္ဂလာပါလို့မနှုတ်ဆက်တဲ့အတွက်ကျွန်တော်ခွင့်လုပ်ပေးပါဗျာနော်ဖတ်တော့ဖတ်ပါတယ်ကျွန်တော်အဲ့ဒီမင်္ဂလာပါလို့ဆိုတဲ့ကလေးဖတ်လိုက်ရင်ကျွန်တော်ပြောချင်တဲ့စကားတွေကတက်သွားမှာမို့လို့အေးရနကားတဲ့ချိတ်ကြည့်မယ်ရမလားမသိကျွန်တော်ညီလေးကိုချိတ်တာပဲအဲ့တော့ပြောချင်တာနော်အဲ့ကြောင့်မင်းတို့ရတဘောပေါက်ဖို့လူတန်းဟာနော်အဲအောင်ငါတို့လည်းလက်နဲ့ကြိုင်အွက်စီရစဉ်းစားလာတဲ့ကောင်လေးကွာရဟတ်တန်ငါဆိုရင်မင်းငါတို့ကမင်းဖုံးကြီးလိုက်မင်းရပ်ပါချနေတာသိလားဟမ်မစော်ကားဘူးဟမ်ငါတို့ကနေရမင်းအောင်ကိုယ်သမီးကိုစားဘေးပြူလူစီရမှာဘာဟိုကိုဟာတွေတောင်းမှာဒီဟာတွေတောင်းပြီးမတောင်းခဲ့ဘူးငါတို့တဘောပေါက်လားငါပြောတာအဲ့တဘောတရားမင်းတို့နားလဲဖို့လူတယ်နော်အဲ့တော့ကျွန်တော်တို့ကဒီမှာမရှိဘူးဆိုတော့ဟိုဒီတော့မဟုတ်ကျွန်တော်အကူ2ယောက်ရှိနေတယ်ကျွန်တော်အကူ3ယောက်4ယောက်မဟုတ်ပါ3ယောက်ရှိတယ်ကိုနန္ဒရှိမယ်
เนาะกูตะลุซอရှိမယ်กูซอบาดูရှိမယ်အဲ့ဒီကျွန်တော်ညီကို3ယောက်ကိုဒီမှာကျွန်တော်ပြောမှာကိုမမအောင်ဆုရှိနေတယ်မယ်အဲ့တော့ကျွန်တော်ဒီမှာအခုအေးရငကားတို့ဘာတို့ရှိပြီပြောနေတဲ့အတွက်ကကျွန်တော်တို့ကဒီမှာကျွန်တော်နဲ့မမောင်နဲ့ဆွေးနွေးလိုက်တယ်မမောင်ကြီးဒီမှာတော့တို့ရှိတဲ့ငယ်ချင်းကွာငါတို့ဒီမှာသွားပြီးတို့ဒါတွေလောက်ရအောင်ဆိုပြီးကျွန်တော်တို့တွားတာနော်ဒီနေရာမှာဒါတွေလောက်ဖို့ဆိုပြီးတွားလိုက် AI ညီအိုး AI ငကားရဲ့ညီလေးကိုတင်ပြီးလို့မရအောင်ညီရတိုင်းကလုံးဝဘာလို့မတင်လို့မရခဏကိုနန္ဒကျော်လည်းတင်တယ်တင်လို့မရဘူးဒီမှာတယောက်ပြန်ချိန်တာတယ်ရမလားမသိမရဘူးလားမသိပါလေဂျပန်နာမည်လို့လို့ပါလို့လို့ ਨੇ ။ဘာပြောချင်တာလဲပေါ့။ဆိုတော့အဲ့လိုမျိုးပေါ့ဗျာကျွန်တော်ပြောချင်တာဘာလဲဆိုရင်နိုင်ငံရေးနဲ့ဘာသာရေးကိုကျွန်တော်ဘယ်လိုခွဲခြားရမလဲ။နိုင်ငံနဲ့ဘာသာရေးနဲ့သက်ဆိုင်မှုဆက်ဆံမှုရှာရှိတယ်။ဒါနဲ့ဟုတ်လားဒီသဘာဝရိပ်တာဆရာတော်ကပြောဒေါ်စုကိုခင်ဗျားတို့အပြုတ်လို့ပေါ့နဲ့ကြည့်ကျင်တယ်ဆိုရင်နော်ဆူဆူရာဆူဆူရာကြီးကြီးလားဟုတ်လားမင်္ဂလာပါဟယ်လိုကိုကြားလာပေါ့ကြားတယ်ကြားတယ်ကြားတယ်ဟုတ်အဲလိုင်းရတော့တိတ်မကောင်းကျွန်တော်ဘက်ကလည်းကိုပြောပြောညီပြောဟယ်လိုကိုမောင်စိုးကကိုမောင်စိုးနဲ့ကျွန်တော်ဟိုးရင်တော့ကြားပြီးကျွန်တော်လည်းမပြောခဲ့တာအဲဟိုးရင်တစ်ခေါက်တော့ကိုမောင်စိုးနဲ့တစ်ခါကိုစောဘလူနဲ့တစ်ခါတော့ပြောဘူးဒီလိုပဲကိုမောင်စိုးလည်းပြောတာလည်းတော်တော်လေးကြာပြီသူတို့အနေနဲ့ဘယ်လိုခေါ်မလဲဆိုအတိညာ၃လောက်လေးပါမယ်ဆိုနားတယ်လို့ပဲရတယ်ကိုမောင်စိုးတို့ဒီဘက်ကပြောနေလို့ねသူတို့ပြောတာတော့ဒီဘက်ကဆွေးနွေးဖို့ဘယ်လိုပဲဘယ်လိုပဲဖိတ်ပေါ့ဖိတ်ပေါ့သူတို့ဘက်ကနောက်ဆုံးအစဲနဲ့အဆုံးတက်မယ်ညီတိညက်ပတ်တင်နဲ့လုံးမယ်ပြီးရင်ဒီနေ့ကြည့်မယ်ဆိုတော့ဒီတဘာဝရိတာဆရာတို့လိုမျိုးကိစ္စဆိုတော်တော်လေးဟိုမှာဘယ်လိုခေါ်မလဲဆိုရုပ်ပြက်စင်ပြက်နိုင်လုံးအားကြီးလုံးဒါကသူကဒီမိုသူတို့ဒီမိုကရေစီပါလို့ကြွေးကြော်ထားတဲ့နိုင်ငံမှာနေပြီးတော့မှဒီမိုကရေစီကိုနားမလည်တာပဲဒါကဆဲဆိုတာမိုက်ရိုင်းတာဒါသူတို့ဒီလိုလုံပုံကိုကြည့်လိုက်ချင်းအားဖြင့်ဒါသူတို့လိုချင်တဲ့ဒီမိုကရေစီကမြန်မာပြည်နဲ့လုံးဝဘယ်လိုကောင်းမလို့ကိုက်ညီမှလည်းမဟုတ်ဘူးဒီလိုမျိုးပုံစံမျိုးကျွန်တော်မြန်မာပြည်မှာဖြစ်လို့လည်းမရအောင်သူတို့ဒီနေ့လို့ဆိုကိုမောင်စိုးခဏလည်းရှင်းပြတော့ပေါ့ဗျာဟိုဆရာတော်ကဘယ်လိုကြောင်းဘယ်လိုကြောင်းဆွေးနွေးလို့ရတယ်ပြောဆိုလို့ရတယ်အဲ့လိုလုပ်လို့ရပါလားအခုဟာဘယ်လိုကောင်းမလို့ခွေးလို့အကုန်ဝိုင်းကိုက်နေတော့ဟိုတစ်ဖက်ကဘာမှသူတို့တိုင်းငြိမ်ပြီးတော့သူတို့ကသူတို့အဟုတ်ကြီးထင်တယ်အခုပြင်ကုန်းကကိုမောင်စိုးပြောလို့ပေါ့ဒီအမှုပညာရှင်တွေကြည့်မယ်သူတို့အတူယူမယ်အမှုပညာရှင်ကြည့်မယ်ဆိုရင်အကုန်လုံးမြန်မာနိုင်ငံမှာဆိုအဖို့အချွတ်တွေနဲ့ပြောမယ်ဆိုဟိုပြောလို့မကောင်းတဲ့ဟာတွေနဲ့နာမည်ကြည့်အဲ့လိုလူတွေကနေပြီးတော့မှဒီ NLD ဘက်ကနေမျိုးစုံမဲဆွဲသူတို့ကအဲ့လိုလူနောက်ကိုလိုက်တော့အဲ့ကလေးကနေကျွန်တော်တို့ကတွားပြီသူတို့မှဘာမှဒီကမှမြန်မာနိုင်ငံအမှုပညာရှင်တွေကပြောတာဒီလိုအမှုပညာရှင်တွေစီကကျွန်တော်တို့ယူစရာအတူတည်းဘာမှမရှိဘူးကျွန်တော်မြန်မာပြည်သူတွေအခုအဲ့ဒါကြောင့်မလို့အခုကဘယ်လိုဖြစ်လဲဆိုကိုမောင်စိုးတို့ကတော့ဒီ negotiate လုပ်ပြီးတော့မှဘလို့ဆွေးနွေးမယ်ဘလို့အဖြေရှာမလဲဒီလိုမျိုးမှာနိုင်ငံထဲမှာဒီလိုဖြစ်နေဘလို့အဖြေရှာမလဲဆိုမျိုးပြောတဲ့ဟာကိုပြောလို့မရပဲသူတို့ကတစ်ဖက်သက်ဆဲဆိုမိုက်ရိုင်းမယ်သူတို့လိုချင်တဲ့ပုံစံမဟုတ်ဘူးဆိုရင်ဒီလူကဘာပဲဖြစ်ဖြစ်နောက်ဆုံးတန်တာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဆဲဆိုမိုက်ရိုင်းမယ်ဒီပုံစံနဲ့ပဲသူကအဆုံးတက်တာပဲသူကအဲ့ဒါနည်းနည်းမှန်တယ်ဟုတ်ပြောတော့ကတော့ရချိတ်ကြတယ်တက်လို့ရလားမသိဘူးတော်ရင်တက်ချင်းတက်လာခဲ့လေချိန်ထားတယ်ရလားမရလားအေးကိုစောပါသူရေအရင်တက်လာခဲ့လေချစ်ကိုချိန်လာကြည့်လေရလားမရလားတော့မပြောတတ်ဘူးအခုတည်းဒီမှာတော့မမေ့တဲ့ညီလေးကိုမမေ့တယ်အခုမှကိုမမေ့တယ်ကိုညီနဲ့စကားပြောခဲ့တော့လုံခဲ့တဲ့3လလောက်ဝါချင်တယ်ကိုစောပါသူလိုက်ဟုတ်ကဲ့ကိုကိုစောပါသူကြီးဆွဲတင်ကြည့်မယ်ရမလားမသိဟာကိုနဲ့fall down တော့ဘလို့ဖြစ်တာလဲဟာငါမှကိုလည်းရှိလဲကောင်းပါလေဟာဘာမို့အဲ့ဒီ super bike တို့ကရှုပ်မာတာသိလားအဲ့ Facebook ချင်းငေါ့ကတုတ်ခါပြတာတို့တွေကို Facebook တင်းကအခုချိန်ဆိုပါတင်တင်ဗျာမင်္ဂလာပါတင်တော့မှ ban တဲ့ကိစ္စပါတယ်မှလည်းမသိပါဘူးအမချစ်ကိုကြီးလက်တင်ထားတဲ့တဲ့မှာဟိုအဲ့ America မှာဖြစ်သွားတဲ့ကိစ္စသူကအဲ့ဒီမှာဟောကောင်းဘယ်လိုလဲ free Burma action continues ဟုတ်တယ်ဟုတ်တယ်ပါလဲမသိကွာသူ့ရဲ့ဟိုဒီဟုတ်တယ်ဟုတ်တယ်ကျွန်တော်အဲခေါင်းစဉ်တော့ပိတ်ရှင်းနာမည်မှာသူအတီပါလဲဟုတ်လား Free Burma Action Free Burma Action Free Burma Action ဟုတ်တယ် Free Burma Action continues နောက်တော့ပါလဲမသိစာလုံးတွေမိနေတယ်ကျွန်တော်သူအတီဟိုဒီကိုပြောရလာပြန်ပြီကွာမင်းကလာပြန်ပြီမင်းတဲ့မင်းကငါတင်ပြီးတာမင်းတက်ပြီးစကားပြောမလားဟဲ့အောင်တန်းထွေးကြော်ဟဲ့အောင်မင်းငါတို့ကြောက်တယ်မကြောက်တယ်မကြောက်ဘူးပြောနေမင်းလိတ်စားလို့ကြီးနေပြီးမယ်နောက်မင်းငါစီကိုလာမယ်ဆိုလဲငါမေးအကုန်လုပ်ပြီးပါမေးလားမလားငါ့ကိုမေးစိတ်မကုန်နဲ့ငါပြောတာရှင်းရှင်းလေးမေးတဘောပေါက်လားငါပြောတာ
ဒါကကောင်ဆိုကျွန်တော်ပြောတာကဒီဘက်အဲ့ဒီဟိုဘက်ကပေါ့တစ်ဖက်ကနေထောက်ခံတဲ့လူတွေအနေနဲ့ဒီလိုဝင်ဆဲပြီးဆဲဆူမှရိုင်းနေလို့လေခင်ဗျားတို့လည်းဘာမှအကျိုးမရှိဘူးခင်ဗျားကိုကိုယ်တိုင်အရေးချင်းရှိတယ်ခင်ဗျားတို့ကိုယ်တိုင်နိုင်ငံရေးကိုနားလဲပါလေနိုင်ငံရေးကိုတကယ်ကောင်းကောင်းနားလဲပါလေအခုဖြစ်သွားတဲ့အခင်းချင်းမှာဘလူဘလူကြောင့်ဖြစ်တယ်စစ်တပ်ကခင်ဗျားတို့ကမတရားဘူးလို့ပြောရဲဆိုအဲ့မတရားဘူးဆိုတဲ့အချက်လက်နဲ့ကင်ပြီးတော့မှအခုကျွန်တော်လည်းလာဆွေးနွေးလိုက်ကျွန်တော်ကဘာမှလဲကျွန်တော်ကဟိုတိုင်းအသက်ကြီးမှာဘာမှဟိုလိုကိုမောင်ဆိုးလို့ဘာလို့လို့ဘယ်လိုကောင်းမဆိုနိုင်ငံရေးဟိုကဖြစ်ခဲ့လို့လည်းမဟုတ်ဒါပေမဲ့ကျွန်တော်စာဖတ်တယ်ကျွန်တော်အသက်အခုလည်းတကယ်လည်းကြိုးပဲရှိတယ်ခင်ဗျားတက်လာခဲ့လိုက်ခင်ဗျားတို့တက်လာခဲ့လိုက်ကြိုက်တဲ့လူခင်ဗျားတို့ကြိုက်တဲ့အချက်လက်ကင်ပြီးတက်လာခဲ့လိုက်ကျွန်တော်ကောင်းကောင်းမွန်စကားပြောမယ်။အိမ်မှန်တာဝင်နေရ။ဆဲဆူမိုက်ရဲ့ဆဲဆူမိုက်ရင်တော့တော့ခင်ဗျားတို့စိုက်လို့လုပ်လို့ရတာခင်ဗျားတို့ရဲ့အဆင့်တန်းပဲ။ခင်ဗျားတို့တတိရှိရဆိုရင်နိုင်ငံရေးစကားပြောမယ်ဆိုရင်တက်လာခဲ့လိုက်။ငင်းခုန်ဖို့မဟုတ်ဘူးအနိုင်ယူပြောဖို့မဟုတ်ဘူးတကယ်လက်တွေ့ဘလူဘလူကြောင့်ဖြစ်သွားတယ်ဆိုရင်ခင်ဗျားနဲ့ကျုပ်တို့နဲ့တဲ့ဆွေးနွေးမယ်။တဲ့ခင်ဗျားလည်းခင်ဗျားမှန်ပါတယ်ဆိုတဲ့အချက်လက်ကိုကင်ပြီးလာတယ်။ကျွန်တော်လည်းကျွန်တော်တို့ထဲမှာရှိတဲ့မှန်ပါတဲ့အချက်လက်တဲ့ဆိုတဲ့ဟာကိုကျွန်တော်အချက်လက်နဲ့ထောက်ပြပြီးပြောမယ်။ကျွန်တော်တို့ဒီအခုခင်ဗျားတို့ဒီဒေါ်အောင်ဆန်းစုကြည်အုပ်ချုပ်သွားတဲ့ဒီသူကိုယ်တိုင်အုပ်ချုပ်ခဲ့တဲ့ဥပဒေကိုကျင့်သုံးခဲ့တဲ့ဒီမာလာလောဖြစ်တဲ့2008ကိုကင်ပြီးခင်ဗျားနဲ့ကြုံတဲ့စကားပြောခင်ဗျားပြောရလားပြောရင်တက်ခဲ့လိုက်ခင်ဗျားတို့အောက်ကနေအဲ့လိုဝင်ဆဲဆိုမိုက်ရိုင်းတာခင်ဗျားတို့လည်းအကျိုးမရှိဘူးကျွန်တော်တို့လည်းအကျိုးမရှိဘူးခင်ဗျားတို့ဘယ်လိုခေါ်မလဲဆိုဘေးကနေသူများအောက်ကနေကြည့်နေသူကလည်းခွေးဟောင်တဲ့လိုပဲသဘောထားမှာခင်ဗျားတို့လည်းမကောင်းဘူးပြောရင်လည်းဆိုတက်ခဲ့လိုက်အောက်လုံးစကားနဲ့ပြောတာလူတိုင်းပြောတတ်တယ်မပြောကြတာပဲရှိပြောပြညီပြောခဏလေးနော်ဟုတ်ရတယ်ကွာပြောပြောဟိုသူကသူကဘယ်လိုခုံလဲဆိုတော့ဗျအခုတယောက်နဲ့တယောက်စည်းစက်ညီနိုင်ဆွေးနွေးအဲ့လိုပုံစံမျိုးနဲ့အဖြစ်များပဲသူတို့နဲ့အမြင်မတူတဲ့ဆဲဆူမှရင်လည်းအခုဒီတဘာဝရိတ်တာရှာတော့ဖြစ်သွားတာပဲကြည့်ဘလောက်ရုပ်ဆိုးအကြီးကျန်လိုက်လဲဒီကဲမှာဘယ်လိုခုံလဲဆိုဟိုကုဘာသာတူရာဖြစ်ပြီးမှဒီဖုန်းကြီးကိုဒီလိုဆက်ဆံနေတဲ့လူတွေကလည်းတတော်လေးမှကိုယုံရှာဖို့ကောင်းတယ်အဲ့လူတွေလည်းတော့တတော်လေးမှယုံရှာဖို့လည်းကောင်းတယ်စဉ်းစားဖို့ဗျာကိုဖြစ်ချင်တဲ့ဟာနဲ့ဒီကဲမှာဖုံးဖုံးဖြစ်တဲ့ဟာနဲ့ပြောဆိုညီနိုင်ဆွေးနွေးလို့ရတယ်ဒီပြောနေတာဒီမိုကရေစီနေများဒီမိုကရေစီနိုင်ငံမှာဆိုပြီးလုံနေတာတကယ်ဘလို့စီးမဲ့ကမ်းမဲ့စီးလွတ်ပေါင်တော့အဲ့လိုပုံစံမျိုးတွေဟုတ်တယ်ဟုတ်တယ်ပြောပြောညီပြောနားကိုပြစ်စစ်ကြည့်ရှာနေလို့ကျေကျေအောက်ကလူခင်ဗျားရှောက်ရှောက်ပြီးတော့ရှောက်ပြီးတော့မှဟိုအောက်လုံးစကားတွေဟိုဘလို့ခေါ်မလဲဆိုကိုခွေးလောက်တော့အဆင်မတန်မရှိတဲ့ဟာတွေကနေထွက်တဲ့စကားတွေနဲ့ရှောက်မပြောနဲ့ခင်ဗျားကိုယ်တိုင်နိုင်ငံကြီးတည်ရဆိုခင်ဗျားတက်ခဲလိုက်အမနဲ့ကျုံနေပြောမှာခင်ဗျားကျုပ်ထက်အသက်ကြီးဖို့ပဲများပါလေဟိုအသက်ငယ်ဖို့တော့မရှိတော့ဘူးကျွန်တော်ထင်တာပြောရပေါ့ခင်ဗျားဒီလိုစိမ့်လို့လည်းခင်ဗျားအတွက်လည်းဘာမှအကျိုးမရှိဘူးခင်ဗျားနာတတ်မယ်ဆိုခင်ဗျားမှန်နဲ့ထင်နေဆိုတဲ့အချက်နဲ့ကာယကြီးခင်ဗျားတက်ခဲ့လိုက်ခင်ဗျားလည်းကျုပ်ကနိုင်ငံကြီးပြောမှာခင်ဗျားဘလောက်နားလဲလဲခင်ဗျားလုံးနဲ့ကျုပ်လုံးနဲ့ဘယ်လိုကမှမဆိုတွေးဆုံကြုံခဲ့တဲ့ဟိုအတွေ့အကြုံကတော့ခင်ဗျားမှပါကောင်းတာလိမ့်မယ်ဒါပေမဲ့ကျုပ်ခမရထက်ပူပြီးတော့မှဟိုဟာဖြစ်တယ်ဆိုတော့ကျုပ်ကိုယ်ကိုယုံကြည်တယ်ခမတက်ခဲ့လိုက်တတိယခမအောက်ကနေအဲ့လိုအောက်လုံးစကားနဲ့ဆဲဆူမှရိုင်းနေလို့ဆိုခမတော့လည်းမကောင်းခမကိုအောက်ကနေဘယ်လိုပုံလဲဆိုအာဒီကောင်တက်တက်ဟောင်းနေတဲ့ကောင်ကြီးကွာဆိုပြောလဲခမတက်ရွေနဲ့အဲ့လိုအတွေးခံရဆိုလည်းမကောင်းခမအတွက်ခမနိုင်ငံရေးပြောချင်တယ်ဆိုငကူရှိဗျာဒီမိုကရေစီဗျာခမကလည်းဟိုလူများတဲ့ဖက်ကိုဘယ်လိုပုံလဲဆိုများတာလောက်ရမယ်ဆိုပေမဲ့နေတဲ့လူရဲ့ပြောတာလည်းခမလက်ခံအဲ့လိုပြောခမတက်ပြောလိုက်ခမအဲ့လိုဆဲနေလို့ခမတော့ဘာမှမဟုတ်ဘာနာပေါ့ရရကိုမစုပြောတယ်ဟုတ်ကိုမစုပြောတယ်ပြပြတာပါသူတို့လူကြီးနေဆိုမှအများကြီးပါပဲသူတို့ကကိုတို့ကတိထားပြီသူတို့တုံလိုင်းရပေးခုထိုင်းနိုင်ငံမှာဆိုရင်သူတို့တွေအထောက်ပို့တွေကမြို့မြို့သုံးနဲ့ပတ်စံရှာတယ်ဒါပေမဲ့ရှာတယ်ဆိုတာကသုံးပုံလောက်ပြီးတပုံလောက် PDF တွေရောက်တယ်နှစ်ပုံလောက်ကသူတို့ကချင်းချင်းစားနေတာနောက်တစ်ခုခုသူကောင်တွေကဆိုရင်မှလူကေဒီပါလောက်နေပြီခုဒီကောင်တွေဒီကောင်တွေကအနာဂတ်မှာထိုင်းနိုင်ငံမှာဒီကောင်တွေထောင်ကြမယ်ထောင်ကျမြန်မာနိုင်ငံရောက်မယ်အဲ့ဒီညာဘာဖြစ်တယ်ညာပြောမအောင်ကောင်ဘာလို့လဲဇော်ဝင်းမောင်လာမှဟိုဆယ်လီဖြစ်နေတယ်ဟိုမှာ TikTok မှာအဲ့မှာဒီကောင်ကမှလောက်ထားတဲ့ဟာတွေတနေ့သူ့ဖမ်းလိုက်တယ်ဒါနိုင်ငံတော်အကြီးကဲဟိုဟိုဘာလဲဒါဘာ66ဂါကြီးနဲ့ကြိုက်တယ်လို့ကျွန်တော်တို့အဲ့လိုမျိုးနားလဲတယ်အမေအဲ့လိုမျိုးမဖြစ်ချင်အဲ့ဒီအပြစ်ကိုမကျူးလွန်နဲ့ပေါ့အဲ့ဒါကိုမင်းတို့အမေသားသမီးတွေကဘာဖြစ်တယ်ညာဖြစ်ဆိုမျိုးတော့လောက်နေတာဟမ်နောက်ကွယ်မှာဘာလို့ပြင်းနေမှာပြဿနာတက်လို့သူတို့ဖြစ်တယ်မဟုတ်ဟိုဘလူးပဲပြောကွာကို့မှာတဘာဖြစ်လို့ဘာမှုနဲ့ဖမ်းတယ်ဆိုတာလည်းဘယ်သူမှလည်းမသိနိုင်ဘူးနော်ဘာမှုနဲ့ဘာကြောက်ဖမ်းတယ်ဆိုတာလည်းကိုတို့မသိဘူးဟုတ်တယ်မဟုတ်လားအဲ့ဒီတော့သဘောပေါက်ဖို့တွေ့တော့လူလိမ့်မယ်လို့ကျုပ်တို့ကတော့အဲ့လိုမျိုးနားလေတယ်ဟမ်အဲ့မှာဆဲနေပြီကြည့်နော်မင်းဆဲနေတဲ့အင်္ဂလိပ်စကားကဒါမင်းရဲ့မင်းဆဲစုနေတာဒီမင်းရဲ့ဟိုအထင်းမှာပဲနော်အဲ့မင်းရဲ့
မိဘနဲ့ပါသူတွေဆုံးမထားတဲ့မိရဲ့မိဘနဲ့ပါရဲ့ကျေးဇူးကမိမှဒါပဲရှိတာအမင်းကငါတို့ပြန်မဆဲပါဘူးမိဘတွေကမင်းတင်ကောင်းတင်ကြပေးလိုက်တော့မင်းရဲ့ကိုယ်တိုင်ကညာရင်မမီတဲ့အတွက်လူအစ်စ်နိုင်မမီတဲ့အတွက်မင်းဒီလိုပဲဆဲဆုမှာပဲအဲ့အတွက်ငါတို့ကသိပြီမင်းကိုတူတူပြောစရာမလိုတော့ပါဘူးနော်လူဆိုတာအဲ့ဒီတဘောပေါ့ဘူးလူတဲ့လောက်ပေါင်းกว่าမင်းငါတို့ပညာရောက်မဲ့စကားလေးတခုတော့ပြောပါဦးကတန်ထွေးကြော်ကြီးတန်ထွေးကြော်လောက်ပါအောင်ဟင်လောက်ပါအောင်ဟာပညာရမဲ့စကားလုံးတစ်လုံးတော့ပြောပြပါဦးလို့ငါတို့ဟမ်အဲ့ဒါလာခဲ့လေကွာလာခဲ့လေကွာစောက်နေမြဲလာခဲ့လေကွာစောက်နေတယ်ဟောစောက်နေတယ်လာခဲ့ငါမင်းကိုစောက်နေတာလာခဲ့ပါကွာငါ့ကိုငါလိပ်စာသိတယ်ဆိုကဲလောက်ပါအောင်ငါဖေးပြင်းနေမှနေတာလောက်ပါအောင်ဟမ်လောက်စားမှာကွာမင်းလာစားမှာဘာဖြစ်လို့အောက်ပါပြန်ရောက်ဖုန်းနံပါတ်ပါရေးပြီးလိုက်မြို့ကမင်းလာခဲ့မှာလားဟင်အားရရရရညီရတယ်စစူရအေးရရညီရတယ်ဟမ်အလုပ်ပါကွာငါလိပ်စာတီးတော့ပြီဘာလို့မှလာခဲ့လေကွာမင်းတက်လာခဲ့ပါကွာချိတ်လာခဲ့ပါကွာမင်းကလည်းမိုးလည်းငါစီကိုလာခဲ့ပါကွာငါမင်းကိုလိပ်စာပေးပြီပဲမင်းလာမှလာငါမင်းကိုလိပ်စာရေးပြီပဲရဟမ်ဒီကွာကိုရှုပ်တော်ကူမတည်ငဲတဲ့ကောင်ကွာမင်းကလည်းကြောက်တာပါမင်းကလည်းကွာလူပြောင်းမင်းကကြောက်တယ်လို့ပြောတယ်မင်းကိုယ်တိုင်ကမင်းကြောက်ပြီးတော့လေကိုရှုပ်တော်ကူမပြ profile မှာတော့ပိတ်ထားတဲ့ကောင်တွေမျိုးကကွာမင်းတို့ကောင်တွေပိုတကောင်တော့ကလည်းတက်လာတယ်တရားဟောစကားလည်းပြောတယ် profile နဲ့အကုန်ပိတ်ထားတယ်သိလားအဲ့တော့ဘသူကမင်းဟိုဒီဖြစ်လဲဆိုတာလာပါကွာမင်းလီကြီးမနေနဲ့မင်းဘာလုပ်မှလဲငါအရှိမှစကားလည်းပြောရဲအောင်မင်းကျူးစာငါရှိတဲ့နေရာမှာမင်းလမ်းတိုင်းအောင်ကျူးစာငါရှိတဲ့အချိန်ငါအရှိမှလာမင်းစကားပြောနိုင်အောင်ကျူးစာငါမေးလိုင်းပေါ်မှာမေးကွာမေးအရင်မရဖောက်ကွာမေးထားလိုက်ပါမင်းနဲ့ငါပြောရအဆင်မပြေဘူးဟုတ်ပါအမေးမေးကိုပြောရတဲ့အကြောင်းအရာဒီငါအမေးသားသမီးမန္တမအကုန်လုံးကိုစိန်ခေါ်တယ်ဆိုတော့မင်းတို့တဘောပေါက်ဖို့တူတယ်နော်ငါ့ကိုလာမစိန်ခေါ်နဲ့ငါပြောတာကစိန်မခေါ်နဲ့ငါ့ကိုစိန်ခေါ်ရင်မင်းတို့ခံရမှာပဲရှိတယ်ဟုတ်ပြီလားငါ့ကိုစိန်ခေါ်ရင်မင်းတို့ခံရမှာနော်ဟုတ်ငါမင်းတို့လိုမျိုးပောက်ပန်40ကလေးကချေအောက်တန်းကြတဲ့လောက်ရောက်မလောက်တဲ့အတွက်မင်းတို့ကောင်းဒီငါ့ကိုဘာမှလုပ်လို့မရဘူးအဲကိုမောင်သူတဲ့ကျွန်တော်ဟိုတင်လောက်ထားတယ်ကိုကြီးကျွန်တော်ချိန်ထားတာတက်လို့တင်လို့ရလားမသိဘူးလေမောင်သူတဲ့ရပါစေဗျာဆုတောင်းပါတယ်ဆုတောင်းပါတယ်ချစ်ကိုကြီးရပါစေလို့ဆုတောင်းပါတယ်ဟာရပါစေဟဲ့โอเคပါပြီဟဲ့ဒီကောင်းကျွန်တော်โอเคပါပြီအဲ့ကုနာပြောနေပါလေတန်ထွေးကြော်လားဟုတ်တယ်ဟုတ်တယ်တန်ထွေးကြော်အော်လျံပိုင်လျံပိုင်ဒီကောဟိုတင်လိုက်လို့ချင်းချက်ချင်းပဲဖင်ခံတော့မလို့ဆိုတော့လေတံပြောင်းသွားတာဟိုမတင်ပေးခင်တော့သူကအောက်ကနေပြီးတော့လိုက်ပြီးတော့ရိုင်းဆိုင်နေတင်ပေးလိုက်လို့ချင်းအကိုကြီးညီလေးနဲ့ချက်ချင်းပဲဖင်ခံတော့မလို့လို့လီးဆုပ်တော့မလို့လို့ဖြစ်သွားတဲ့လျံပိုင်လျံပိုင်အခုပြောခဲ့တာသုတ်ကြည့်မဟုတ်ကြည့်ဖွဲရတဲ့သူလေအဲ့လျံပိုင်ကိုညီကိုမသိဘူးလားလျံပိုင်ကိုကောင်းကောင်းသိတယ်နော်လျံပိုင်ကနေတန်ထွေးကြော်ပြလိုက်အဲ့အရင်တော့ကလျံပိုင်မဟုတ်ဘူးကျွန်တော်တို့ကဘယ်မှမထောက်ခံပါဘူးဆိုတဲ့ကောင်လေအဲ့လိုက်လို့ရှင်မတင်ပေးလိုက်အောက်ကခွေးလို့ဤနေတာခွေးလို့ခဏပြင်ပါတဲ့သူမတက်လာလို့ပါအောက်ကအောက်ကသူ့ရဲ့ profile မှာအပြီးပိတ်ထားတဲ့ကောင်အာလျံပိုင်ဆိုတန်ထွေးကြော်ဆိုတာအဲ့လျံပိုင်နဲ့အတူတူပဲအော်အဲ့လျံပြောက်တယ်လားအကောင့်တစ်ခုချိန်သေးတယ်နော်ကိုတော်မတုံးလေးသုံးပေါက်လောက်တော့တင်ပူးတယ်ဟိုမတင်ခင်မတင်ပေးနော်အောက်ကခွေးဤတလို့ပဲလိုက်ပြီးတော့ဟောင်းနေတယ်တင်ပေးလိုက်ရင်တော့ချက်ချင်းဖင်ခံတော့မလို့လို့လီးဆုပ်တော့မလို့လို့ဖြစ်နေပေါ့အဲ့မေလို့စောက်ဆင်းမရှိလို့ဘလော့ထားတာကျွန်တော်လိပ်စာတိတယ်ကျွန်တော်လာစီကျင်တာဗျာအားလည်းမေထောင်နမေးစားကျင်တာနဲ့ကွက်တိပဲလာခဲ့ဆောက်ယူမေလို့ကိုညာစိတ်နဲ့ဆောက်ကိုကိုညာစိတ်နဲ့ထိတ်ခေါက်လိုက်လို့ရတယ်ကိုစိုးကခုပဲမင်္ဂလာပါတဲ့ခုနကိုတော်မလိုက်တစ်ခုပြီးသွားညီကိုအချစ်နိုင်မြန်မာစံတော်ချင်းချစ်နိုင်တက်ခဲ့မယ်ဆိုတော့ဆောက်နေတာနဲ့မတွေ့တာနဲ့လိုက်တစ်ခုတော့လွင့်လိုက်တယ်ကိုကျွန်တော်လွင့်လိုက်တာအခုကျွန်တော်ကမြန်မာပြည်ချစ်နိုင်ခွဲလောက်ပြီဖြစ်တယ်ကျွန်တော်တင်တယ်
Mà mà mình nên là sẽ gặp vô đi nhà rồi đấy. Nhưng mà mình cần là gái đấy. Mình cần là gái mà nó mới biết ra America này nghe cú mong su đấy, America mong cho nó phi lên gà và cặp đấy. Ừ, nhưng mà tôi nghĩ là mình là bà America cần là gái này cú mong su đấy. dạ. Cô America là gái luôn tôi khổ rồi. À cô à cả đi America mà biết Cô tôi đấy. là đi ra đấy. mình cái mà phía đó đấy trong địa lý rồi này mà nó rồi đi đâu mà rồi nó lưu miêu cha bà già cha lưu miêu lên đi ấy chú cái mũ áo mà lại đi ra đấy nhưng mà trai người ta đấy nhưng mà trai người ta đấy ồ rồi rồi đi đó dọn xe con nào nó ở đi xe nào bia bôi của chiến ba đấy tu ga bắt đầu đấy bây giờ ở đi xe nào bia bôi mà bố ra bà ta quên bắt đầu bà đấy ta ga ấp chi xí đấy em mà cái lá đi lấy đuôi à bà đấy à guna nhi cô biết rồi đi media solution là free Obama election election là election là election Well, action, ừ ấy ấy ông sao là bây giờ lưu miêu đi à phải gì thà là media này à là con đi vô lừa đảo nó à con công đi vô lừa đảo bây giờ đi mà cái tôi mới đi ra cái America mà cái cô NDP vô đâu cả bây giờ lưu đâu cả bây giờ là lưu à cô ấy gái vô nó cô này bao nhiêu tiền bao nhiêu thì bây giờ tôi là quên gì rồi xí ấy thế cho là lúc chị cô nhìn này à cô ta nó cái nào rồi ấy cô ta nó này biết quan chị đi lưu điều thì mấy cái mà ấy ưu đề thì chị ô cô ta nó cái ta nó cái này khả mà cô có đâu khả bị mẹ tu bà lâu gái mà cô à biết quan chị đấy rồi hà gà bà bị đó ở đó đi lưu lưu nhớ đấy ở lâu nini cái lì là cái lại xuất hộp lại rồi à ô đó là em bị mà mẹ quên mà rồi là xin em quên nó mà đi ô chú à đây là mà nó vui phụ này mà ta đi ra mà gì à đó tí bị làm mà tí đi rồi mà đúng mà làm mà tí quỳ phu đi rồi có số hỏi mà ta phải mà đúng quỳ phu đi rồi mà tí nào ờ từ lúc quỳ nhà American thì là phu đó phu gì à cha thái này người lao phu nhà nhà đấy hả American thì là phu đó phu đó là thì trên phu đó là lúc ông mới thì trên mà phu này thì à mà đẹp phu đó là bảo hóa cha bảo đấy thì này à mà này về phu rồi à thì trên phu đó là PDF đi đấy Ô mà tao sao biết là cũng mà sướng hết tao nói cho anh hết cho nó cho anh hết cho mà sướng hết đi cậu anh mi đâu là mà đi chỉ để cậu để hậu lại à thế là vì mà đi mà chỉ để số cô bị cục giáo lại à cái lúc mày đâu là chân chị à chân chị à cái lúc mày đâu là ê chết là cái chết thế nào mà tao chưa mà mà ý anh nói bảo cho số tiền bị lại bảo sorry ở đây cô đi khỏi khó tin lại đi cho nó đi mà mẹ nhau phiền này là ý anh nói mẹ nhau là ý anh nói là mẹ nhau cái nào mà đi vào cô mà ta xin ta xin dễ nhà bắt đầu lên mà dễ gì dễ nhà bắt đầu lên xin thân ái xin dễ nhé hôm nay là cô này làm gì cả biểu lại bà đi xin thân ái xin dễ nhé lỡ lỡ gì đó bà má đâu mà biểu chuyện đi bảo xin thân ái xin dễ nhé bà lúc này rồi hôm nay đúng không sẽ gặp biểu đấy khám mà ECC biểu đấy tôi chăm được tu đó bà má đâu mà biểu chứ mà đi nít thực sự mà đâu nó sẽ bị đâu mà đi mà tôi lại nó biểu mà đi nít lại được đâu xong này lại được đâu xong này rồi cũng là cô bố mong lên lại được này cô à cái bảo sĩ rồi lên lại được này ví dụ như hôm nay bắt đầu là đi được con lu bị chết đã rồi đi con đi bảo nhiều cô ta tôi lên lại được này ví dụ như ngắm mấy rồi lên lại được này cô đi nít lại được đâu xong chứ đâu mà ô mà giờ rồi pin nhà pin lâu rồi mà tru chú lùi à chứ nó bị bà là già rồi nhé bà là già rồi chứ nó là chỉ biết ô chỉ mà pin này mới pin này à đi ta chỉ mà cô lu xin đi để tôi ra giờ rồi cô lu xin để tôi cô lu ấy biểu ra sự cái chứ nó biểu ra sự cái này thì tôi pin đi rồi à chứ nó biểu biểu cô về biểu biểu cô số ba tôi về biểu biểu cô nana về biểu biểu à anh mà à tôi về biểu biểu nhé à chứ nó mà đi à ပြောနေတဲ့လူတွေအားလုံးကတော့အစ်စီပေါ့ကျွန်တော်တို့ပြောမယ့်စကားတွေကတခုတည်းဖြစ်နေတဲ့အတွက်ကျွန်တော်တို့ကဟိုနဲ့နဲ့လေဟိုတင်းဟိုတောင်လေးနဲ့နေရာလေးကွဲဝါးတာပဲရှိတာပေါ့ဒီမှာဖေဆိုကြီးကဖေဆိုကြီးကနေတော့သူတခြင်းလေးပြန်ပြန်ထားတယ်နဲ့သူတခြင်းလေးတစ်ပုတ်ပို့လာတယ်ပို့လာပြီးတော့ဖေဆိုကြီးကတ
တစ်ခေါက်လောက်တဲ့အခုလိုက်မှာတဲ့အတူတူဝိုင်းဆူကြပါလားဝိုင်းဆူပြပါလားဆိုပြီးတခြင်းလေးအဲပို့ထားတယ်နောက်မှအဲ့ဒါလေးဆူပြအခုလောလောဆယ်အေယာနဂါကိုခေါ်ရမလားအေယာနဂါဒီမှာတက်လာလားတက်လာသူကကိုကအေယာနဂါချိတ်လို့မရအောင်ပြန်လိုင်းမကောင်းလို့လားမသိဟုတ်ပါဘူးကျွန်တော်တို့ကဒီမှာလာဆိုတခါခါကြိုက်ရင်ဟိုတင်းပေါ့ကျွန်တော်လည်းဒီမှာလူတွေကစာရေးပြီးပြောတယ်လေကိုမဆိုးတဲ့လိုက်မတက်ဘူးလားဘာညာစတဲ့ဖြစ်ပေါ့ကျွန်တော်တို့ကဒီမှာအကိုတို့ရှိနေအတွက်တချို့အတင်းနေရာကြကျွန်တော်ကလည်းစောင့်ပြောကိုပြီးတော့မမောင်ကလည်းသူကဒီသူကမမောင်နဲ့ချိုးချင်းနဲ့မမောင်နဲ့ပေါ့ကိုကကြီးတူနေတယ်သိခလားအကောက်ကိုဖွေးလို့မရတော့တာလေအခုကเอียนกาอังกฤษโลเอียนกาล่ะกูเสียไม่เหมียนอ่ะเนาะเอาดิอังกฤษโลเอียนกาทีนะฮะดิเอมล้อๆเสียบะมาโลเอียนกาตุ่ยเลยบะมาโลเอียนกาอ๋ออังกฤษโลก็ฮะดิอังกฤษโลบะมาโลเอียนกายะดิพี่รอซูซี่มิงลาบาจีมิงลาบามิงลาบากูเหยเติมาတို့တွေကလည်းလိုက်လွှဲရတာလည်းတော်ဆိုးဆိုးရွားရွားပဲအစ်တီစုကဘရဲ့ကျေးဇူးကြောင့်တိလားစုကဘရဲ့ကျေးဇူးမဟုတ်ဘူးအန်ယူဂျီကကိုပြောပြမယ်ဒေါ်စုအစိုးရလက်ထက်ကဝယ်ထားတဲ့ Facebook team ကိုအန်ယူဂျီကတက်တန်းတိုးထားတယ်အဲ့တော့ဘာမှစောက်စစ်မရှိတဲ့ကောင်တွေတော့မှသူတို့က blue map ပေးထားတာဘာသူတို့တင်တဲ့ video view ကဟို1000တောင်မပြည့်တဲ့ကောင်တွေတော့မှ blue map ရတယ်အဲ့လိုအခြေအနေရှိတယ်အဲ့ဒါကြောင့်နံပါတ် AR ကတခေါ်ထားပြီးဒီဘက်ဖုံးပါ။ပြောပြောကြီးရေပြောပြောမင်္ဂလာပါကြီးလေး။မင်္ဂလာပါကိုကြီးတို့မင်္ဂလာပါအမျိုးအလုံးပေါ့နော်မင်္ဂလာပါအကောင်းမြင်ဝါရီရှိတဲ့လူတွေပေါ့နော်ကျွန်တော်တို့အာဘိဓိမရှိသေးမှာအာဘိဓိရှိသေးဆင်းနေတဲ့လူတွေရောမင်္ဂလာပါ။အဲ့တော့ညီနည်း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 စလိုက်မယ်ပေါ့လာကိုကြည့်ပြောလိုက်မယ်နော်။ပြောပြောပြောညီပြောကျွန်တော်ကလေဒီအရေးကြီးကိုလေခဏပါလေးပေါ့နော်ခဏပါလေးကိုကျွန်တော်ကဘာလုပ်ချင်လဲဆိုတော့ကိုလက်ရှိဖြစ်နေတဲ့အရာတွေပေါ့ကျွန်တော်ကအဲ့ဒီဟိုဒီဘီကောင်တွေကိုအကုန်လုံးသူတို့ကိုကျွန်တော်ခေါ်မယ်ဘုံလုံးခေါ်ပြီးတော့လေခေါ်တော့သူတို့ကိုကျွန်တော်ပြောခင်ဗျားတို့အာနာယူရသူတို့ပေးလိုက်သူတို့အာနာပေးလိုက်သူတို့လိုချင်တဲ့ဟာပေးလိုက်ပြောခင်ဗျားတို့ထိန်းသူအဲပေးလိုက်ပြီးတော့ကျွန်တော်တို့ကဘာကြမ်းလောက်မလဲဆိုတော့ကျွန်တော်တို့ကလည်းရှိသူတို့ပြောတယ်ကျွန်တော်သူတို့ပြောတယ်တမတော်တဘုံလို့ပြောတယ်ဗျာတဘုံတမတော်နဲ့ကျွန်တော်တို့ဒီကမျိုးကျွန်တော်တို့ဒီကကျွန်တော်တို့ဒီကြက်ไก่ခွန်မျိုးကြီးပေါ့ဗျာကြက်ไก่ရင်းနဲ့သူတို့ကျွန်တော်တို့ကပြန်တော်လာမယ်ဟုတ်ပေါ့နော်ဟိုပြောင်းမြန်တွေးလေးတွေသူတို့ရှိကြစမ်းမလူလို့သူတို့စံမို့နော်လူတွေးလေးတွေတွေးနိုင်ဖို့အဲ့လိုလုပ်ကြမယ်ဘာတွေဖြစ်ကောင်းမလဲပေါ့နော်ဘာတွေဖြစ်ကောင်းမလဲဒီကျေးဇူးနဲ့တော့အကုန်မသားဘောဘုံမယ်ပေါ့နော်။ဟိုနည်းနည်းဒီသဘာဝရိတ်တာခုကဆရာတော်တွေဒီလိုမျိုးဖုန်းကြီးတွေကိုခုနကဒီမိုကရေစီဆိုတဲ့နိုင်ငံကြီးတွေမှာခုလိုမျိုးတွေမတရားဆွန့်ရောက်နေတဲ့လူတွေကိုအဲ့လိုလောက်ကြမယ်။အဲ့ဒါလူတွေလောက်တဲ့လောက်ရလား။တွေးနိုင်ဖို့တတ်မတော်သွားနေတာကဘယ်လိုသွားနေတာလဲ။လူလိုသွားနေတာလားမသွားတာလားဆိုတော့တွေးနိုင်ဖို့ကျွန်တော်ဒီလောက်ကလေးထည့်ပြောလိုက်တာ။တော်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 လေးတရားကြပါတယ်တော်တော်ကြီးကိုတရားကြအောင်အကြည့်ပါတယ်ဟောအကိုကြီးလို့ဆွနေပါကိုကြီးမဆူစီဆူဆူရန်ကြံကြီးကိုကိုမက်ဆေ့ချာနေခေါ်ထားတယ်သူတက်တော့မလာဘူးဒီမှာလည်းတယောက်ချိတ်ထားတယ်ဗျသူက connection fall down ဖြစ်နေအခုကတခါကြရဲ့သူတို့ဒီ Facebook ကလည်းဖြစ်တာပါတယ်သိလား connection ညောင်းမဟုတ်ချိတ်လို့မရအောင်တမင်တက်လောက်ထားတာရှိတယ်ဒီမှာကဒါညီကိုတို့နဲ့ဆုံလုံးပြောချင်တာလေးကပါလဲဆိုတော့တချို့အကြောင်းအရာတွေကမြေပြင်မှာကြိတ်ပြီးလုံနေတဲ့ဟာတွေရှိတယ်။အခုလက်ရှိ NASA ကပေါ့နော်။ NASA ကမှာကြိတ်ပြီးလုံနေတဲ့ဟာတွေရှိတယ်။ဒါတွေက live mode မှာမတွေ့ရတွေ့ရမှာလည်းမဟုတ်တချို့ data တွေ။ဒါကိုတို့တည်တယ်ကိုတို့နဲ့ရင်းနေတဲ့ data ဘက်မှာဆိုလို့ရှိရင်မြေပြင်မှာကြိတ်ပြီးတော့တည်နေ။မြေပြင်မှာကြိတ်ပြီးတာ။အခြေအနေကတော့အကုန်လုံးသိရတယ်။အဲဒီကိစ္စတွေကအခုချိန်မှာ live mode မှာပြောလို့မကောင်းလို့မပြောတာ။မပြောသေးဘူး။အဲ့ရေမြေပြင်မှာ PDF တွေဘလောက်အချိန်နေဆူဆူဝါးဝါဖြစ်နေလဲဆိုတော့အချိန်တွေကောင်းကောင်းလေးတည်ထားပြီးအချက်လက်တွေအစားအကုန်လုံးခိုင်ခိုင်မာမာရထားတယ်ဒါပေမဲ့အဲ့ဒါတွေကပြလို့မရဘာလို့လဲဆိုတော့မြေပြင်မှာကတူတူတိတ်တိတ်နဲ့လုပ်နေတဲ့ကိစ္စဖြစ်တယ်အဲ့ဒီကိစ္စမျိုးတွေက
ตัวเปียวลงไม่เอาไอ้เนี่ยก็จ่าในเนี่ยพีเทียนี่แล้วบ่แล้วจ่าบ่มีสู่กูก็ไม่เปียวอูปะเนาะบ่รู้เลยสรเอาตรุเนี่ยมีชินนี่โสงซ้าจี้ไล่ได้คามาเราเมียเพียงมาทีโลโตโตใต้ๆเนี่ยดีจัมพ์ดีกูเล่าနေတယ်ဗောနော်ဟိုကင်တွေဖြည့်ချင်းနေတယ်အဲ့တော့ဓာရီကတော့အစိုးရနေတော့မှဟိုထုတ်လွှင့်မှာမဟုတ်ဘူးပေါ့အချက်လက်တွေကတော့အများကြီးဒီဘက်ကိုရောက်နေပြီပို့ထားတယ်သူတို့ပို့ပြီးထားတယ်အဲ့တော့ဟိုတချို့ကိစ္စတွေက live ပေါ်မှာကြည့်ခြင်းအဖြစ်တော့ဟိုအာတာချက်မရှိဘူးဗောနော် NASA ကရှုံးနေတယ်ဆိုတော့ဟို site wire ကပို့များတာဟို NASA ကပြန်လုတ်တဲ့ site wire နည်းပါတယ်ဒါပေမဲ့သူတို့သတင်းထဲမှာပဲပြန်ကြည့်ရင်တွေ့နိုင်တဲ့အချက်လက်တွေရှိတယ်အဲ့ဒါပါလဲဆိုတော့အခု KR ပြည်နယ်ကိုထိုးစစ်ဆင်ထားတယ်စစ်တပ်ကအင်အားဘလောက်ထိုးစစ်ဆင်ထားတယ်ဘယ်နေရာတွေဆိုသူတို့ဖျက်လို့တော့မရတော့ဘူးဆိုတဲ့အခြေအနေကိုသူတို့ပြောတာတွေရှိလာပြီအခု KIA ကိုအခုမကြခင် speed out တာတော့မယ်ဒီအခြေအနေတွေကသူတို့ဘက်ကဟာကိုပဲကြည့်ပြီးတော့သုံးသက်လို့ရတယ်ဒီဘက် NASA ကထုတ်ပြန်တဲ့ဟာကိုကြည့်ပြီးတော့သုံးသက်စရာမလိုဘူးအခု KIA ပြည်နယ်ဘယ်နေရာတွေကိုအခုလက်ရှိ NASA ကပိတ်ဆို့ပြီးတော့မှတွယ်နေလဲဆိုတာသူတို့ KIA အဖွဲ့တွေကိုယ်တိုင်ကိုမီဒီယာတွေကညပြောနေတယ်အခြေအနေတွေကအဲ့လိုကြီးဖြစ်ကုန်အဲ့တော့ဟို NASA ကကနေပြီးတော့မှ PDF ကိုဘယ်လောက်ချင်းလဲနိုင်ပါတယ်ဆိုတော့တတင်းရတော့ကိုလို့ကြားအောင်မို့ဟိုအားနဲ့ချက်တွေတော့ရှိတာပေါ့အားနဲ့ချက်တွေတော့ရှိတာပေါ့ဟိုအားမလို့အားမရစိတ်တွေရှိတယ်ဒီတဲ့ပို့ပြီးတော့မှလုံးလို့ရဟိုတရားဥပဒေနဲ့အညီပေါ့နော်ဒီတဲ့ပို့ပြီးထိထိရောက်ရောက်လုံးလို့ရတယ်ရပြီမဲ့လဲခက်တာကဟိုအာနာထိန်းထားတယ်ဆိုတော့အာနာထိန်းဥတွေအောက်ကနေလုံးနေတယ်ဆိုပြီးမဲ့လုံးလို့ရတဲ့အချက်လက်တွေလည်းရှိပါတယ်တချို့လုံးလို့မရတဲ့ကြော်လို့မရတဲ့ကိစ္စတွေလည်းရှိတော့ဒါအားနဲ့အတကြတဲ့ရတော့ရှိနေတာပေါ့ကိုတို့အနေနဲ့ကတော့အားမလို့အားမရတော့ဖြစ်တာပဲဒါပေမဲ့တဖြည်းဖြည်းနဲ့တော့ speed out တော့မှာပါတစ်ဖက်ကကောင်းတယ်ပြောပါပြောပါညီကိုတို့အရင်တကပြောလို့ညီအော်ကိုကြီးဟုတ်တယ်ဘယ်တော့လိုမျိုးပေါ့နော်တိအောင်တိတာတာမြင်တာတာတကူကတော့ခုနကဟိုအာနာဟိုထိမ့်ထိမ့်မဲ့တိမ့်တိမ့်မဲ့ရရိုးရိုးရှင်းရှင်းလေးတိမ့်လိုက်တာရိုးရိုးရှင်းရှင်းပဲပြောတာတည်းတိမ့်လိုက်ပြီးတော့ရင်တိမ့်လိုက်တယ်ဆိုတာဥပဒေကိုလည်းမဖြတ်ဘူးပေါ့နော်မဖြတ်ဖဲနဲ့ဥပဒေမဖြတ်ဘူးဒါပေမဲ့ဟိုပေါ့နော်ခုခုနကလိုမျိုးခဏပါတွေပေါ့နော်ခဏပါလာပါကြည့်ကြဆဲကျင်ဆဲကြလာကြဆွန်းလေးကြဖိတ်ခေါ်တယ်ဖိတ်ခေါ်တယ်ဒါပေမဲ့အသိအမြင်ကိုယူဝါကြသူတို့ပြောတဲ့အသိအမြင်ကိုလည်းယူမယ်မသိလို့ဟုတ်သူတို့ပြောတဲ့အရာတွေကလွန်စွာနဲ့တော့ဆုံးရောက်ခဲ့သေးတယ်ဒါကိုကြီးတို့ကိုဒါအကွေးတော်တော့မရောက်ပါဘူးကျွန်တော်တို့တွေသူတို့ပြောတာနဲ့ကိုပိုးပြီးတော့ဆုံးရောက်ခဲ့သေးတယ်ဟိုဘောနော်ဘယ်လောက်တိရောက်လဲဆိုတော့အကွေးတို့တွေလိုက်လွင့်ခဲ့ကြတာကြာပါပြီဒါနဲ့ပြောခဲ့ပါတဲ့ဝန်ရိုးသားဝန်ခံပါတယ်ဒီကိုကြီးဘာတွေပြောနေကြတယ်မသိဘူးအရှင်ရတွေးတယ်နော်ကျွန်တော်ကိုကျွန်တော်တွေးကြည့်တယ်ကိုယ့်ကိုယ်ကိုပဲပြောတာပြောကြည့်တယ်ကျွန်တော်ကိုကျွန်တော်တွေးတယ်ဒီကိုကြီးတွေကဘာမှလည်းသိတာမဟုတ်ဘူး။ဒါကျွန်တော်ရည်ရည်လို့ရည်တာမဟုတ်ဘူးလို့ကိုကိုကိုအာမမ်းမသိတာကိုပြောတာကိုကိုကိုဘလောက်ပိမ့်မမ်းမသိတာကိုပြောတာအဲ့လိုလူမျိုးတွေတပတ်ကပြောတဲ့အာမျိုးဒါပေမဲ့တခုသားဝါတာဘာသားဝါလဲဆိုကျွန်တော်ကျတော့ဟုတ်ဟုတ်မဟုတ်ဟုတ်နားထောင်နေကျွန်တော်ဆဲခဲ့တဲ့အောက်စားတော့မရှိဘူးအကူကြီးတို့မဟုတ်တာဘောတော့အဲ့လိုက်ဒီမှာကြည်နေလိမ့်မယ်ကျွန်တော်မဆဲခဲ့ဘူးဟိုဘာလဲနားထောင်နေသူတို့ပြောတာဟုတ်မဟုတ်နားထောင်နေနားထောင်တော့အကြည့်နေအကြည့်နေကျင်းကျင်းနားထောင်နေဟာသူတို့ပြောတာအမှန်ဟာမြေပြင်မှာရှောက်တော့ဟာဒါကြီးအမားကြီးကဟာဒါကြီးကတကယ်ကိုမတရားတာကြီးဟာသူတို့ပြောတာတကယ်အမှန်ဟာသူတို့ကကဲတာအဲ့လိုမျိုးမြင်တာအဲ့လိုမျိုးဝင်ဝင်သိတာအဲ့လိုမျိုးလာပါဆဲလို့ပါဆဲလာကြဆဲကြဒါပေမဲ့ကြည့်ကြကြည့်ကြည့်ကြပေါ့နော်ဒီကအမြင်တွေကိုယူွားကြည့်ကြအမှန်လားဟောတာပေါ့နော်သူတို့ပြောနေတဲ့ဓမ္မလားအာရမလားဆိုတာသိပါလိမ့်မယ်ဝင်ဝင်သိပါလိမ့်မယ်အဲ့တော့ဟိုဟိုလာလေးထည့်ပြောရှိတယ်ဘောနော်ဒီနေ့မိုင်းခွန်လို့ပေါ့နော်နည်းနည်းလေးဒီလောကကြီးကလူလူတော်တွေကလူလူတော်လူကောင်းပေါ့နော်လူတော်တွေများတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလူတော်တွေများတယ်ဒါမှမဟုတ်လူတော်တွေကလေလူကောင်းကောင်းဆိုတဲ့စကားလုံးမသုံးမဲ့နဲ့သူတို့ကလူတော်လူပိုက်တွေဖြစ်ကြတယ်လူတော်လူဆိုးတွေဖြစ်ကြတယ်လူတော်လူလူယူတွေဖြစ်ကြတယ်လူတော်လူအတွေဖြစ်ကြတယ်အဲ့ဒီလူတော်တွေကပဲအတဝင်ပြီးတော့ကျွန်တော်တို့ဟိုဒီနိုင်ငံကျွန်တော်တို့နိုင်ငံကိုကောင်းကောင်းလေးဖြစ်စီကြတယ်ဘာလို့လဲဆိုတော့လူလူတယောက်ထင်မော်ကြော်ကြားတဲ့လူကြော်ကြလာတဲ့လူတွေတော်တော်များများကထိန်းနိုင်သိမ်းနိုင်ခဲကြတယ်သူကအတလေးတွေပေါ့နော်အများအများနဲ့ဆိုပြီးတော့မိမိရဲ့အတပါဝါမှန်းမသိပ
အားထားတဲ့လူတွေနည်းနည်းလေးသတိထားပြီးတော့ဆင်ញင်းပေးဖို့ဒါတောင်းဆိုတယ်မိသူမှာနာမည်မတက်ဘူးဒါပေမဲ့ဟိုကုတက်ပြောချင်တာတော့ကိုကြီးသောဘာတို့မဟုတ်ဘူးကိုမောင်စောတို့မောင်စိုးတို့မဟုတ်ဘူးကိုကြီးသတို့စောတို့မဟုတ်ဘူးခုနကိုကြီးရုပ်သွားတဲ့လူတွေမဟုတ်ဘူးကိုကြီးပေါင်းဆောင်မောင်တို့မဟုတ်ဘူးဒါပေမဲ့ပြောချင်တာကတချို့သောသူတွေကပေါ့နော်ကိုကိုကိုတော်တယ်တိတယ်လက်ခံတယ်ကျွန်တော်တို့လည်းတော်မှန်းလဲလက်ခံတယ်ကျွန်တော်တို့လည်းတည်မှန်းလဲလက်ခံတယ်သို့တော်ညာလဲမိမိပြောတဲ့ဥစ္စာမိမိလုပ်တဲ့အရာဒီတိုင်းပြီးပြီးမဟုတ်ဘဲနဲ့ရတဲ့ရတဲ့ခုအယူတစ်ခုမှာလက်ရှိမှာကျွန်တော်တို့လူနိုင်ငံမျိုးဒီမိုကရေစီနဲ့တန်လားမတန်လားမြင်သားနေတဲ့အခြေအနေမှာလုံနေတဲ့အရာပြီးဆုံးအောင်တော့စောင့်စေခြင်းနဲ့အရန်ကရောဟိုပေါ့နော်သူများခဏပါအကြိုက်ကလေးတွေကိုမဖြစ်ဖို့တော့ညီလေးတို့ကတောင်းဆိုခြင်းနဲ့ဒါတောင်းဆိုလိုက်တာပါအဲ့တော့လူတော်ဒီကောင်းတာလေးနေနဲ့ဖတ်ပါလို့ဟိုတော့ပေါ့တော်တော်ဆုံးကတော့ဖရားပါဗျာမျက်စောဖရားပဲအတော်ဆုံးလူကတော့အဲ့တော့ဒီလောက်ပါပဲကိုကြီးတို့ဆက်ဆွေးနွေးပါဟုတ်ပြောပါပြောပါညီကောင်မဆိုအတင်းပေါ့ပြောရမယ်ဆိုရင်တော့ကျွန်တော်တို့ဟာဒီဟိုဒီတောင်းလိုင်းကြီးကဖြစ်ပေါ်လာတဲ့ပုံမှာမူတည်ပြီးတော့နေသူတို့ဒါနိုင်နေပြီးလို့ပြောနေတာတကယ်တမ်းကျတော့အဲတိုင်းပြည်ကြီးကအပြက်ပဲကိုသွားနေတာဒါကိုတက်မတော်ကနေမှာသင်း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 နဲ့အပြင်လုံနေကြတာကိုကျွန်တော်တို့ကတတိထားမိတာဟုတ်ဆိုတော့မောင်ဆိုင်လေးပြဘာလို့လဲမသိဘူးကျွန်တော်လည်းမသိချိတ်ပြီးတာပေါ့အဲ့တော့ဒါနဲ့ကျွန်တော်တို့နိုင်ငံမှာအခုတံတားတွေချိုးနေတာတော့တင်းလုံနေတာကိုပြန်ကြည့်ဒါတောင်လိုင်းကြီးနဲ့လုံးဝမအပ်စပ်ဘူးဗျလူတွေတက်နေတာလည်းတောင်လိုင်းကြီးနဲ့မဟုတ်ဘူးဗျဒါတည်းကမဟုတ်တဲ့အတွက်ကျွန်တော်တို့ကဒီတောင်လိုင်းကြီးကမအောင်မြင်ဘူးဆိုတာကျွန်တော်တို့တဘောပေါက်ပြီးတာအဲ့နောက်တစ်ခုကဒါနဲ့နိုင်ငံခြားမှာရောက်နေတဲ့သူတို့ဒီနေ့ကိုတုံးကဆိုတော့စုတ်ကြည့်မုတ်ကြည့်အဖွဲပေါ့ဗျာအာစုတ်ကြည့်မုတ်ကြည့်အဖွဲကလည်းဒီနေ့ကွဲပြဲသွားပြီဟိုပန်းဆယ်လို့တို့ဘာညာတို့ဆိုတော့ဒီအခုဒီဘာညာဘောအန်ယူဂျီကဘာညာဆယ်လီဆိုတဲ့အားတွေလည်းပြောက်ွယ်သွားပြီ။တပြည့်ပြည့်သူတို့ပြောက်ွယ်တော့ဘာဖြစ်လဲသူတို့သိနေပြီသူတို့ရဲ့အကြောင်းအရာကိုသူတို့သိနေပြီ။ဘာလို့သိလဲဆိုတော့မြေပြင်ရဲ့အခြေအနေကိုသူတို့သဘောပေါက်နေတဲ့အတွက်ကသူတို့သိပြီးတော့နေရှစ်တက်ပြီးတိုးတွယ်မတိုးနိုင်တော့ဘူးဆိုတော့သူတို့သဘောပေါက်သွား။ဆိုတော့တခုတော့ရှိတာကလိုင်းဘောမှာသူတို့អော်တော့អော်လိုက်မယ်။ပြည်သူလူထုဥမာဆိုဗန်ဖွဲ့တဲ့ကိစ္စတို့ဟုတ်လားအခုမြန်မာနိုင်ငံမှာ1000တောင်ဖွင့်ထုတ်တဲ့ကိစ္စနဲ့ပတ်သက်ပြီးသူတို့ကဖောင်းထုတ်တော့မြန်မာနိုင်ငံငွေကြေးဖောင်းပွားမယ်ပါညာစတဲ့ဖြစ်ပေါ့ခင်ဗျာကျွန်တော်တို့ငငယ်တုန်းကဆိုခင်ဗျာ90လအကြီးဆုံးပဲလीဟုတ်တယ်မဟုတ်လားကိုစောဝတ်သူဟမ်ကျွန်တော်ငငယ်တော့90လအကြီးဆုံးပဲလीအဲ့တော့အာ तू ချိတ်လာတယ်ဟာအာ तू က connection မကြောက်ဘူး connection fall down ပြန်ချိတ်လာခဲ့အာနဲ့အခုကကျတော့သူတို့ပတ်စံတွေတောင်းမယ်အကတိကကကိုပြစင်းစားကြီးပန်းစယ်လို့တို့အဲ့ဒီဟိုဒီမှာရောက်နေတဲ့လူတချို့လူတွေကဒီ energy ပုံကိုယ်တွေသူတို့ဘဝကအေးဆေးသွားပြီအဲဟိုကောင်မတူလဲခွေးရနောင်သိန်းဆိုရင်အခုအပြီးပါပြောက်သွားတာခွေးရနောင်သိန်းဆိုရင်အခုအတန်းတော့မထွက်တော့ဘူးအသူညီဟိုကောင်ပါလဲမျိုးတန်တာသိန်းဆိုတဲ့ကောင်ကတော့ထွက်နေတယ်ဟိုမှာကျွဲကြီးတကောင်သိလားကျွဲကြီးဆိုတော့သိလားအင်္ဂလန်ကကျွဲကြီးဆိုတော့သိလားလိုင်ဝင်းလိုင်ဝင်းကိုကျွန်တော်ကျွဲကြီးလို့ခေါ်တာအဲ့ဒီကောင်ကကျွဲကြီးကျွဲကြီးလိုနဲ့ဟောင်းနေတယ်ဒါပေမဲ့အဲ့ဒီကျွဲကြီးကိုတော့တတိထားရလိမ့်မယ်ကျွဲကြီးမှာသူ့မှာရွေချက်ရှိတယ်အဲ့မှာခုမှာစင်ကာပူကဘာတူလဲဟိုမှာဒေါ်လို့ဘာလဲဒေါ်ပါလဲဟိုမှာသူတို့ပကြဲဖမ်းသွားတယ်လို့ဘာညာပဲအဲ့ကောင်ကဖင်လန်နိုင်ငံကိုရောက်နေပြီတဲ့ကြားတာမဟုတ်လားမဟုတ်ဘူးလားမသိဘူးမလေးရှားကဒေါ်သူစာမောင်အေးဒေါ်သူစာမောင်တို့ဖင်လန်နိုင်ငံကိုရောက်နေပြီလို့ကျွန်တော်ကြားလိုက်တယ်ဟုတ်လားမဟုတ်လားတော့မသိဘူးအတိပပြုလို့မရသေးဘူးဗောဗျာအမေတကယ်သူတို့ကဗတိရှာရဲဖားပြီးတော့နေဗမာပြည်ပို့နေတာလားမဟုတ်လေအန်ယူဂျီကသူတို့မတရားတက်လိုက်တာလားဗောသိကြတာမလေးရှားရဲကဘရောမဖိုင်းဗမာပြည်ပို့မှာမဟုတ်ဘူးဟိုမလေးရှားကဒီမြန်မာနိုင်ငံရဲ့ဒီဟိုဒင်းကြီးကိုအခင်းကြီးကိုသူတို့ဟိုဒင်းလောက်နေတာကိုအဲ့ဒေါက်တူဆာမောင်ကပဲသူကအန်ယူဂျီကတ်တွေလောက်ပေးပြီးမှဟုတ်လားရွှေရင်ကိုပို့ပေးမယ်ဟုတ်လားဘာလောက်ပေးမယ်ညာလောက်ပေးမယ်ပြောပြီးပေါက်ပါ40လောက်ခဲ့တာလေဒီကောင်မကပြီးတော့ energy နဲ့သူနဲ့စခွဲလူတာလည်းသူပါပဲလေဆိုတော့အဲ့ဒီမှာဖြစ်နေတော့ဒီကောင်မတွေကကျွန်တော်တို့တတိထားဖို့လူတယ်အဲ့ဒီမှာတော်တော်များများပေါ့ဗမာစကားပြောပြီးမြန်မာရုပ်ပေါက်နေတဲ့မြန်မာပါပဲဒါတိုင်းရင်းလူတွေလေးဖြစ်မှာပေါ့ဒါပေမဲ့သူတို့ကိုကိုွယ်တာပါဆိုသည်ခရီးယံပါတာအဖုံးကြီးတို့တတ်နေတာသူတို့တွေ့ရတော့ easy ဖုံးကြီးကိုဆဲနေတယ်တီးနေတယ်ပြောနေအခုမှမလေးရှားမှာတောင်မှတရားခွာတီတီကူဆရာတော်ပြောလို့ပါဖြစ်သွားလည်းမသိဗမာပြည်အရလွမ်းနေပြီတဲ့ပြန်ညင်းနေတဲ့ခြေတော့ပြောက်သွားတာလားပြောက်သွားတာလားကျွန်တော်လည်းမပြောတတ်ဘူးပေါ့အဲ့တော့သူတို့အကျိုးတော့ကိုရမှာပဲကျွန်တော်ပြောသူတို့အကျို
သူ့သူခံစားရမယ်အဲ့တော့တိုင်းပြည်မှာကျွန်တော်တို့မြန်မာပြည်သူတွေကနားလည်ဖို့လူတာကဘာလဲဆိုရင်ဒီနေ့ငါတို့နိုင်ငံမှာဖြစ်တည်နေတဲ့ဒီပဋိပက္ခကြီးတစ်ခုငါတို့ပြည်သူတွေဘေးနေရာမှာကောင်းတယ်လဲဆိုတော့စဉ်းစားမင်းတို့ကပြောတမတော်ထွက်ခွာမှုအတွက်ပြောနေတာမဟုတ်ဘူး NUG ကိုထောက်ခံမှုအတွက်မထောက်ခံနဲ့လို့ပြောနေတာမဟုတ်ဘူးဒီအခြေအနေဒီပြဿနာအကျက်တဲ့ကိုငါတို့ဘယ်လိုကြော်လွားသွားနိုင်မလဲဆိုတာကိုဒါခမားတို့အတွက်ခမားတို့အတွက်ခမားကိုစဉ်းစားရမှာကျွန်တော်တို့ကပြောပြီးလို့ပဲရတယ်ကျွန်တော်တို့သွားပြီးလုပ်ပြီးလို့မရဘူးကွာဟုတ်တယ်မဟုတ်လားမင်းတို့ဒီနေ့ဖြစ်လာတဲ့ပြဿနာကိုမလို့ချင်းဆိုခမားပြောလိုက်ပါပြည်သူတွေနဲ့တောင်းဆိုလိုက်ပါကျွန်တော်ပြောရှင်းရှင်းလေးအေးမဟုတ်ဘူးငါတို့ကတော့အမေအဲမဟုတ်ဘူးမင်းငါတို့ကအရေးတော့ပေါ့2023ကျရင်အောင်မြတ်ဟုတ်ကဲ့လားအောင်ကိုအောင်ရမယ်ဟုတ်လားမသိရမဟုတ်လားအဲ့ဒီဂတိတွေပြီးပြီးနေတာတွေကိုမျော်လင့်နေတော့မင်းတို့အဲ့ဒီစစ်တလင်းအဲ့တော့မင်းတို့နေထိုင်တဲ့ဒေသတွေကစစ်တလင်းဖြစ်မှာတော့လုံးဝဓာတ်ကင်လို့ကျွန်တော်အမှတ်ခံတယ်အဲ့တော့တရိမြမနိုင်ငံကိုယ်စင်လုံးဘာကြောင့်တက်တာလဲဆိုတော့အဲ့ကြောင့်မမေးရလေခင်ဗျားတို့ကိုယ်တိုင်က2023လေးမှာ2023မှာ NUG ကနိုင်နေပါပြီလို့ဟုတ်လားအေကံမကျယုံကြည်နေတဲ့လူတွေလေဟမ်ကိုကိုယ်တိုင်ကဘောမှာအလူငွေတွေပေးနေတဲ့လူလေဟမ်ဒီမှာလက်မောင်းနေဘောမှာဟိုမှာဒီနေရာဒီဘောမှာဟဲ့လားဟိုဗာလဲအမေစုပုံထိုးပြီးတော့နေမှာဗမာကြီးမဖြစ်ဖြစ်နေပြန်ရတော့ချေတော့ဘာလုပ်လဲဆိုတော့အဲ့ဒီဟာတွေပြဖုံးဖွယ်ရတယ်ဗျာကဲဟိုမှာအရေးတော့ပုံအောင်ရမေးဘာညာပြီးလောက်ထားတယ်ဗျာဗမာကြီးပြန်တယ်ဗျာဂိတ်ထဲမှာမိတယ်ဗျာဒီကောင်တော့သူ့ပုံတွေဖြက်လိုက်လို့ပြီးသွားပြီလို့သူတို့ထင်တာဟိုကအကုန်စစ်တာဘောဗျာဖုံးတလုံးမှာခင်ဗျာထက်လိုက်တဲ့ဖုန်းတွေအကုန်လုံးပြဆွဲလို့ဓာတ်ပုံတွေအကုန်လုံးပြယူလို့ရတာကြည့်။အဲ့အဟိုသူကတော့သွားပြီးဘာလုပ်လဲဆိုတော့မိတော့မှတစ်ပေးပေါ့မင်းကစက်သိမ့်ပေးပေါ့။မင်းလည်းစက်သိမ့်ပြီးတယ်ဆိုတာစစ်တပ်ကိုပြီးတယ်ဆိုတာသူတို့ကံကောင်းတယ်ပြောသူတို့ထောင်မကြဘူး။အေးစစ်ပြန်သွားလို့ရတယ်။ဟုတ်တယ်မဟုတ်လား။အဲ့ဒီတရစ်စက်သိမ့်ကမင်းတို့ကကောင်းကောင်းမွန်မွန်အေးစစ်နေမယ်ဆိုစက်သိမ့်နဲ့ပြီးကြမလို့ထောင်လည်းကြစရာမလို့။အဲ့ကျွန်တော်ပြပြချင်တာ။အဲ့တော့ဒီနေ့မင်းတို့လုပ်တဲ့ပုံမင်းတို့ရှာလိုက်တဲ့ပြဿနာမင်းတို့ခံရတာ။နော်။တိုင်းဘာမှာကြတော့ဟိုလူအနိုင်ကျင့်ဒီလူအနိုင်ကျင့်အောက်စုလက်တော့အနိုင်ကျင့်ပြီးမှအခုမှမင်းတို့ကောင်တွေကဟမ်အဲ့ဒါကျွန်တော်တို့ခါကလူစကားပဲပြီးပြောရှင်တယ်အဲ့မှာကိုပြောရှင်တဲ့ဟာလေးရှိရယ်ဒါကိုလိုက်ပါလဲပြောဦးပါအခုကိုကိုရှိပါလဲပူရရှိရယ် PDF တွေနဲ့ဒီ logo PDF တွေကရွာကန်နေနဲ့စီးပွေးပွဲလုပ်တဲ့ဟာကို UNG လက်အောက်ဒီပါကဖတို့ဒီပါလဖတို့ကနေတော့ဒီအဖွဲ့တော်တော်များများပေါ့နော်အဖွဲ့တော်တော်များများဒီ logo PDF တွေနဲ့ရွာကန်တွေနဲ့ဆွေးနွေးပွဲကိုအစည်းအဝေးပွဲကိုတွားရောက်ပြီးတော့ပြစ်ခတ်တာတွေဖြစ်တယ်အဲ့တော့ဘာထပ်တွေ့လာရလဲဆိုတော့ဗောနော်ဟိုအန်ယူဂျီမာကရန်သူပုံများလာနတ်ဆာကတည်းမဟုတ်တော့ဘူး PDF ဒီ logo PDF တွေကလည်းအန်ယူဂျီပုံမှာယုံကြည်မှုတွေမရှိတော့တဲ့အပြင်အန်ယူဂျီကသူတို့ကိုမျိုးဖြုတ်တပ်ပြတ်နေတယ်ဆိုတော့အမြင်မျိုးတွေသူတို့ကမြင်သွားကြဒါအဲ့လိုဖြစ်အောင်လဲရည်ရွယ်ချက်ချင်းချင်းနဲ့လုပ်တာဟုတ်လုပ်တော့အခုအန်ယူဂျီအတွက်ကအန်ဒီပူရှိလာပြီးတော့ချင်းဒီနောက်မြောက်ပိုင်းမဟာမိတ်၃ဘွဲကလည်းဒါထုတ်ပြန်ထားတဲ့ဟာတွေရှိတယ်။နိုင်ငံသားတွေပြောမှနိုင်ငံသားစီးပွားရေးတွေလာရောက်လုပ်ကင်နေတဲ့နေရာတွေကိုဖျက်လို့ဖျက်စီးလုံးလို့မရဘူးပေါ့ဒီမဟာမိတ်၃ဘွဲဟိုစုမိုးထားတဲ့နေရာတွေမှာလုံးလို့ချင်းသူတို့ကထိရောက်စွာအေးအေးယူဆောင်ရွက်သွားမယ်တုံ့ပြန်သွားမယ်ဆိုတဲ့ဟာတွေကိုကြီးညာချက်တွေထုတ်ထားတယ်။ဒါတွေကလည်းအန်ယူဂျီအတွက်ဒါဟိုဘယ်လိုပြောမလဲရန်သူတိုးသွားတဲ့အချိန်တွေပေါ့နော်။ရန်သူတိုးသွားတဲ့အချိန်တွေအဲ့တော့အခုကအန်ယူဂျီကတော်တော်လေးကိုအခက်ခဲအကျက်တဲနဲ့ကြုံနေရတယ်။အဲ့တော့ဒီအန်ယူဂျီကဒီຫນွေဥပံဖွင့်လက်တယ်ဆိုတာကလည်းဒီကိုကတော့ဘလို့သုံးတက်လဲဆိုတော့ဒီသူတို့ဒီနှစ်နှစ်ပြည့်လို့ရှင်ဘုန်းနေပေါ့နော်ဘုန်းနေဝယ်ထားတဲ့အတော်ရင်ရောပြန်ပေးပါမယ်ဆိုပြီးတော့ဂတိကဝတ်ဒီပေးထားတဲ့ကိစ္စပြန်မပေးနိုင်ပြန်မပေးနိုင်တဲ့အချိန်မှာဒါတွေကိုကြိုတီးတော့မှသိထားတော့ຫນွေဥပံဆိုပြီးဖွင့်လိုက်တယ်။အဲ့ဒါပါလဲဆိုတော့ຫນွေဥပံဖွင့်ပြီးတော့မှဒီဟိုဘုန်းတွေဝယ်ထားတဲ့ပြည်သူတွေရှိရနေဟိုပတ်စံတွေကိုကျွန်တော်တို့ကဒီဘန်မှာအတိုးတွေအမျက်တွေဘယ်လောက်ຢာခိုင်နှုန်းရအောင်အတွက်ပြည်သူအကျိုးရှိအောင်ကျွန်တော်တို့ຫນွေဥပံမှာပြန်ပြီးတော့ထည့်သွင်းပေးထားပါတယ်ဆိုပြီးတော့ဂျင်းထည့်အဲ့ဒီအတွက်ကိုຫນွေဥပံဆိုပြီးဖွင့်တာအဲ့ဒါတွေကိုကောင်းကောင်းသဘောပေါက်ဖို့လိုတာပေါ့အခုတော့သူတို့ကဟိုအလူငွေတွေလည်းတောက်တောက်လည်းရတယ်လို့လည်းပြောတယ်အမေရိကန်မှာလည်းတန်900တောင်းတယ်အဲ့တော့စဉ်းစားကြည့်ရဟာဒီကအများကြီးပဲလေသူတို့အနေနဲ့စဉ်းစားတင်အယူကြီးဘလို့လမ်းကြောင်းပေါ်မှာရှောက်နေရလဲဆိုတာကောင်းကောင်းသိဖို့လိုတယ်။နှွေဦးတော်လိုင်းကြီးကအောင်နေပြီးတော့ဘယ်နေရာတွေတော့ရောက်နေပြီးတော့ပြောနေတယ်။ပြောနေတဲ့ဥစ္စာတွေကယုံကြည်စရာမဟုတ်ဘူး။
အခုဟိုညီကိုတို့ကိုတို့ဟိုတည်ထားတဲ့ဟာတွေရှိတာပေါ့ဒါပေမဲ့မတည်သေးတဲ့လူတွေကိုသဘောပေါက်အောင်ပြောချင်တာပါလဲဆိုတော့ဟုတ်ပြီဒီဘကုတ်မစ်ရှင်လို့ဆိုပြီးတော့မှလှုပ်လိုက်ခေါင်းစဉ်တက်လိုက်တယ် bro ဘကုတ်မစ်ရှင်ခေါင်းစဉ်တက်ပြီးတော့မှဒီဘကုတ်ကိုတိတ်ပိုက်နိုင်ဖို့အတွက်ဆိုပြီးတော့အလူငွေကောက်ခံတယ်အဲ့တော့ဘကုတ်မှာ PDF တယောက်မှမရှိဘဲနဲ့ဒီလူငွေကောက်လို့မရဘူးလေအဲ့တော့ဘကုတ်မှာပြစ်ပြတယ်ခက်ပြတယ်ကျွန်တော်တို့ PDF တွေဘကုတ်ဘယ်နေရာမှာရောက်နေပါပြီဆိုပုံဖော်ပြတယ်ပြောမယ်ဆိုရင်တော့ဇက်လိုင်းရိုက်ပြတာပေါ့ဇက်ကွက်လေးဖော်ပြရအဲ့ဒါမှလည်းယုံကြည်ပြီးတော့ငပိနေရဟာဟုတ်တယ်ဟာသူတို့ပြောတဲ့အတိုင်းဘကုတ်ရောက်နေပြီဆိုပြီးတော့ထည့်ရအဲ့လိုထည့်အောင်သူတို့အကွက်ဆင်တာအဲ့တော့အဲ့လိုထည့်အောင်အကွက်ဆင်တာတွေကိုဘာလို့သိတာလဲဆိုလို့ရှိရင်ကဲကွန်ကရစ်မြို့သိမ်းတိုက်ပွဲပါတယ် Lion Battalion လာအဲ့ဒီအဖွဲ့ကနေတော့ဒေါ်လာ4သိန်းကမ်းဘိန်းလုပ်တယ်သိမ်းသွားပြီလားကွန်ကရစ်မြို့ကြီးက PDF လက်ထဲရောက်သွားပြီမောဒေးဗစ်ကျော်ဘာပါတိနာမလဲဒေးဗစ်ချန်တော်မှာပျောက်သွားတယ်မဆိုအဲ့တိုက်ဝယ်ပြီးလက်ပြီးွားရောအဲ့မှာကိုပြောတာပဲဒေးဗစ်ချန်ပြေးရတယ်ပြေးရတာအမိတော်ဘာမှမမိဘူးတက်မာခွန်ရဲ့ကျေးဇူးရှိတယ်ဒေးဗစ်ချန်အသက်ချမ်းသာသွားတာအဲ့ဒေးဗစ်ချန်အသက်ချမ်းသာရရတာကတက်မာခွန်ရဲ့ကျေးဇူးအဲ့တော့မိမိုးလဲဟိုတနေ့ကပြောပါတယ်ဟိုသူ ਨੇ အာဟိုကောထိုင်းနိုင်ငံကျမင်းအဲ့ဟိုနေ့နဲ့ပြဿနာတက်တာအဲ့ဟိုကောဟိုအချောက်မဩချစ်ကိုချစ်ကိုချစ်ကိုနဲ့ပြဿနာတက်တော့သူပြောတဲ့ထဲမှာပါတယ်ဟောမဘိုအဆေးဝါတို့ပြေးရတာတန်းနေတာပဲတဲ့အသက်တော်လှူပြီးပြေးရတယ်ဆိုပြီးတော့မိမိုးပါဇက်ကပြောခဲ့ပြီးပြီအဲ့မိမိုးပါဇက်မပြောခင်ကကိုတို့ကပြောထားပြီးသားဒီကောင်ချီးကျောက်ကပ်ပြီးသေပါလို့ကံကောင်းလို့လေတက်မာခွန်ကလမ်းပွင့်လေပေးလိုက်လို့မဖွင့်ပေးလိုက်ရင်အဲ့မှာဟို BGR ကဆော်တာအဲ့မှာအဲ့ကောင်ဒီတစ်မျိုးလုံးအဲ့မှာအဲ့ဒီကော့ဘရာလာပါလေကော့ဘရာနဲ့ဟိုနေနဲ့ကော့ဘရာစစ်ကြောင်အဲ့ကောင်ဒီချီးကျောက်ကပ်ပြီးသိမ်မဲ့ကောင်လေကံကောင်းသွားတာတက်မာခွန်ရဲ့ကျေးဇူးတက်မာခွန်ကမုံမို့လို့သွားဆဲနေတာတက်မာခွန်ရဲ့ကျေးဇူးကြောင့်အဲဆေးဝါတို့အသက်ရှင်သွားတာပြေးရတာဒီကောင်ဒီတန်းနေတာပဲလေဟိုမှာအရင်ကပြောအောင်ပြောတာတော်တော်ရှည်သွားတယ်မကျမသေးတယ်သူတို့ကမအရင်သူတို့ရအခုမှအခုတော့မှသူတို့ဟိုမှာချောက်ဖင်ရနေတဲ့တဖွဲ့တော်ရှိတယ်မကြရင်သူတို့ဘဝပြတ်ပြတ်ဦးမကြည့်နေဟိုမှာအလူငွေတော့သူတို့ကတော့ပုံမှန်ကောက်နေတယ်သိတယ်မဟုတ်လားဘေးရန်မုံငွေဘလောက်ဘလောက်ဆိုပြီးကောက်နေတယ်ဒါပေမဲ့ရလာပြီးတော့သူတို့တစ်ချက်တော့သွားပြီးတော့နေဆွန့်လာပြီးတော့နေတော့သွားပြီးတော့တိုက်ပြရတယ်ဘို့ဝင်ငွေမရှိပါဘူးမဟုတ်လားအဲ့တော့ကျွန်တော်ဒီတမန်ငါးမှာကျတော့ကျွန်တော်အခုလိုကြည့်ရတဲ့ဟိုအခုတယောက်ရှိတယ်သူဆိုပြီးပါပြောတာအဲ့မောင်ဇူးတယ်မင်းသူတို့တော့ပြောတဲ့စကားတက်မပြောတို့ဒီဘက်မှာအေးစစ်ပဲတဲ့ဘုံမှာစေတနာရဟောတရားကျွန်တော်ခမောက်တင်လို့မရအောင်ဗျစေတနာရဲရင်ခမောက်ကျုပ်တင်လို့မရအောင်နော်ခမောက်လိုင်းကတော်တော်လေးကိုကြာနေလို့တင်လို့ကိုမရတာဟုတ်ပြီလားအဲ့အဲ့အတွက်ခမောက်ကျွန်တော်ဘယ်လိုမှလုပ်လို့မရခမောက်စတက်လာတဲ့အနေမှာခမောက်ချိန်နေတာကျွန်တော်တင်ပြီးလို့မရအောင်ဖြစ်နေတယ်မင်းရတာပကလည်းပေါ့ရတာကပြောညီပြောရလေကျွန်တော်လည်းလိုက်ချတော့မယ်တိတ်မကြတော့ဘူးကျွန်တော်လည်းလွင့်လာနေနေများသွားပြီဆိုတော့ပြောပြောညောင်းဘုန်းမော်ဆိုရင်အဲ့တော့ကျွန်တော်တို့ဂိုကြီးတို့ကလုတ်တယ်လဲမအားတာလဲနေမှာပါမအားတာလဲနေမှာမပြောလို့မရဘူးကြီးကပြောပြောပြောပြမှာလဲနည်းနည်းဖြစ်မှာပြောပေးတော့ရင်များများပွင့်တာပေါ့ဗျာအဲ့ဒီတော့ကိုတောင်းဆိုတယ်အဲ့တော့ခုနကကိုတို့ပြောတဲ့စေတနာရင်းရင်စေတနာရင်းရင်ကိုသူ့နာမည်ကိုအခုနခေါ်လိုက်လို့တိအောင်လို့မင်းတို့တိအောင်လို့တခုထပ်နည်းနည်းလေးပေါ့နော်အတွေးလေးတွေပြောင်းပြန်လေးတွေတွေးကြအောင်ခုမင်းတို့ NUG ကိုပထမတစ်ချက်နေနဲ့ဟောင်းသန်းသူကြီးကပါတယ်မသိပါဘူးလို့ပြောတယ်နော်အတော်တာပေါ့နော်အတိမတ်မပြူပါဘူးပြောတယ်ဟုတ်ပြီကဲပြောင်းပြန်နေကွာတော့ခုနေမှာ LED ပါတီကိုဒေါန်သန်းစုကြည်ကမှတ်ပုံတင်တင်ပဲကွာအဲ့ဒီ NUG အကောင့်တွေဘာတွေဖြစ်ကုန်ပါလဲသူတို့တွေမပါဘူးကွာဒေါန်သန်းစုကြည်ရဲ့တင်လိုက်ပြီဆိုတာနဲ့အဲသွားပြီလေအဲ့ဒါဖြစ်မလာဘူးလို့မင်းတို့တွေးနိုင်လားနော်ဒါဖြစ်လာလားမလာလားပါစိတ်တော်မဝင်သားပါဘူးဒါပေမဲ့ပြောကြည့်တာမင်းတို့အတွေးလေးတွေရှိကြဖို့အဲရှေ့ထွက်လာပြီးတော့သူတို့ကဒီလိုမျိုးဆိုပြီးတော့မင်းတို့အတွေးလေးတွေဘာတွေဖြစ်မှာအခွေးလုံးလုံးတက်တဲမှာမင်းတို့မျောနေကြဒါမင်းတို့ချစ်တဲ့ဒေသငါတို့ကတော့မချစ်တော့ငါတို့ကချစ်ခဲ့ပါတယ်ငါတို့ကတော့နောက်ပိုင်းတိသွားတဲ့နောက်ကတော့ချစ်ဖို့မချစ်နိုင်တော့ဘူးဒါလေးကိုနည်းနည်းထည့်ပြောတာပါအဲ့အပေါ်မှာဝီလိုဆက်ပြောပါဟုတ်
ตัวอ่ะก็จอสู้อ่ะตะกั่วโอ้ดอสู้ก็ตะกั่วหลุပြောတာแท้ไทยနိုင်ငံဝင်ကြီးเนี่ยนาซาก็ตะกั่วช่วยไล่တာบ่เนาะไทยနိုင်ငံဝင်ကြီးโอ้ไทยနိုင်ငံเตียซ้วยมั้ยဆိုတော့အာမစ္စတာဒေါ်ဟုတ်ไทยနိုင်ငံဝင်ကြီးอ่ะตะกั่วช่วยပြလိုက်တာငါနိုင်ငံအောင်မျက်စင်ကဘူးတရားရုံးကနေတရားဆွဲမယ်ဆိုတဲ့အကောင်ဆိုတော့ဟမ်တကွက်ช่วยပြလိုက်တာဖာပြစ်သွားတာပြကုန်တာကုန်တော့နาซาကဒါတော့မအကွက်
စစ်ကောင်စီကငါတို့ကဖြစ်ပြကြဖြစ်ပဲခဏမှဟိုပြောချင်တာဘာလဲဆိုရင်မင်းတို့ကအကြံဉာဏ်ပေးချင်တာသေးတာမင်းတို့ဒီ NUG နဲ့အရေးတော်ပေါ်အောင်မဲ့လို့ဟိုဟောလာယုံကြည်ထားတဲ့ဧကမကျယုံကြည်ထားပါတယ်ဆိုတော့ငနေလေးကိုပြောချင်ပါမင်းတို့ SUGB ဆိုတော့ကြားဘူးလား ABS DS ဆိုတော့ကြားဘူးလားဟမ်အခု SUGB ကပြောင်းပြီလေအဲ့အဲ့ကြောင့်ဒီကျွန်တော်စိတ်ဝင်စားတယ်ကျွန်တော်ကိုပြောတဲ့လူတွေရှိလို့ကျွန်တော်ပြီးအဲ့အဲ့ဒီကိုကြီးကဟိုတက်လို့မိတ်နေတာခုခုအစားပေါ်လာပြီဆိုတော့တက်ပြီ ABS တို့ ABS DS အတော့ကြားဘူးလိမ့်မယ်ဘာလို့လဲဆိုတော့အခုလက်ရှိလဲအဲ့ ABS DS ဟိုခေါင်းတင်နေအခုဖွဲ့စည်းထားတဲ့အဖွဲ့တွေမြေပြင်မှာအခုနည်းနည်းလှုပ်ရှားတယ်ဘာမှမလဲရှိတယ်ကျွန်တော်သိသလောက်ကဟုတ်တယ်အဲ့ MU ဟိုနည်းဥစ္စာကကြားဘူးမှာမဟုတ် GP SUGB အင်္ဂါကြတော့ national ပေါ့ဗျာအဲဒါတို့ကဟိုဒီပေါ့အင်္ဂါကြတော့ national ပြီးတော့ C ကကြတော့ council of the balladia ဒီမှာပေါ့ဥမာကြတော့ the junior U ကကြတော့ junior တော့ B ကကြတော့ဘာမှပေါ့နော် NCUGB G မပေါ့ NCU NCUB NCUB ဟုတ်တယ်သူအရှိကောက်ပါကျွန်တော်ပြောရတဲ့မောင်းပါတယ်ဟုတ်ကဲ့တို့ကဟိုနေ့ပေါ့ပြစ်သွားတာ66ကအရှိုးတွေ21မှာလာမရှိုးနဲ့လို့ပြောတာတို့ကမှားပါတာစကလုံးကပြောင်းပြန်ပြန်ပြောအောင်ကိုဘက်ကကိုတို့ဘက်ကပြောအောင်နော်ကိုတို့ဘက်ကပြောအောင်ကိုတို့ကပြောအောင်အဲ့66ကအရှိုးတွေ21မှာလာမရှိုးနဲ့ဆိုတာ21မှာ68ပုံစံမျိုးဂျင်းထဲလို့မရတော့ဘူး68တုန်းကတော့ကျွန်တော်တို့ဘလို့တော်လန်ခဲ့တာပါတော့ဘယ်ဝါလုတ်ခဲ့ပါတာပါတော့ဆိုပြီးတော့ဟိုဂျင်းထဲလို့မရအခုအချိန်မှာဒီ21ကတော်လန်ရေးလောက်ပါတယ်ဆိုတော့လူယုတ်မာတွေရဲ့ဘလောက်ယုတ်မာတယ်လဲဆိုတာကအများပြည်သူကသိသွားပြီ။ဘာလို့လဲဆိုတော့ဒီခေတ်မှာကဆိုရှယ်မီဒီယာခေတ်ဖြစ်တယ်။ဒီကောင်တွေရဲ့လောက်ရအမားတွေကပြည်သူအများကသိသွားပြီ။သိပေမဲ့လည်းတချို့နေရာတွေမှာမပြောရဲကြဘူး။ပြောလို့မရဲကြသလိုပြောလည်းမပြောကြဘူးပေါ့နော်။ဒါပေမဲ့သိတာကတော့တော်တော်များများသိသွားကြပြီ။အဲ့ဒါကြောင့်မလို့68ကအရှိုးတွေ21မှာမရှိုးနဲ့ဆိုတဲ့စကားအဲ့ဒီခဏပါတွေပြောရမှာမဟုတ်ဘူး။ကိုတို့ပြောရမှာ။ကိုတို့ပြောရမှာ။ကိုကျင်းထက်ထဲလို့မရတော့ဘူးနောက်တဲ့25နှစ်နှစ်30အတွင်းမှာဒီအဖြစ်မျိုးမဖြစ်တော့အဲ့ဒါမယုံမရှိနဲ့ပြည်သူတွေကောင်းကောင်းသိသွားပြီအဲ့ဒါလေးတွေနော်အဲ့တော့အခုနောက်စေတနာချင်းရဲရင်ဆိုတာကကိုသိပါတယ်နော်အစောပိုင်းတော့ကိုလာပြီးတော့ဆဲဆူနေတယ်ဟိုတနေ့က likely တခုမှာတော့ဗီဒီယိုခေါ်လေးနဲ့ကောင်းကောင်းကျွန်တော်မင်းကြည့်လို့ကိုအဲ့ဒီကရုပ်ကမျက်မှန်နဲ့အဲရုပ်မပြပါဘူးရုပ်မပြပါဘူးသူရုပ်မပြဘူးသူ့တန်ကစကားပြောလိုက်ဟိုအဲ့မှာရဲရင်ကိုရဲရင်ကိုအငယ်လေးဆိုတော့တယောက်ရှိတယ်စကားပြောရင်လေကြီးမူကြီးနဲ့ဟောက်ဟောက်ပြီးပြောအဲ့ဒီကောင်ကမျက်နှာမပြတော့သူသူကလှိုင်းသားရမှာနေတယ်လှိုင်းသားရအဟိုနေပေါ့နှစ်ထိတ်မှာနေတယ်နှစ်ထိတ်ကိုစိန်ခဏခဏခေါ်နေတယ်တယောက်ဟာဒါသူသိကြတာပါစေတနာရှင်ရဲရင်သိအောင်ပြောပြတာစေတနာရှင်ရဲရင်တော့ဟိုနေကလိုက်ကလေးတစ်ခုမှစကားပြောပြတယ်ပေါ့နော်အဲ့တော့အသီးသီးလေးတွေရှိကြပါဦးနော်အသီးသီးလေးတွေရှိကြ NUG ကဘတ်ပေါင်းစုံကနေတော့ချွတ်ဆုံကြအောင်ရှုံးနေတာသူတို့ကဟိုဘာလို့လဲဆိုတော့ဟိုပြည်ဝင်ခွင့်မရဘူးဆိုလို့ချင်းဒီတော်လိုင်းရေးဆိုတဲ့ခေါင်းစဉ်မပြောက်ခင်မှာ NUG ကပြည်ဝင်ခွင့်ကိုလိုချင်တာဘာလို့လဲဆိုတော့ဒီတော်လိုင်းရေးပျောက်သွားရင်ဒီကောင်တွေဘဝပြတ်ပြီဘဝပြတ်ပြီအဲ့တော့သူတို့ကဆွေးနွေးပွဲကိုသွားကျင်နေတာနတ်ဆတ်ကဖိတ်ခေါ်မဲ့ဆွေးနွေးပွဲကိုဒီကောင်တွေကဖင်တစ်ပိုင်းတည်နေတယ်သွားကျင်တာ NUG ဝင်ကြီးတွေကဘာလို့လဲဆိုတော့သူကလက်ရှိလာလဲပြောခဲ့ပြီးပြီအဲ့တော့ဒီနာဆာကွေးကွေးမရှင်းသူတို့ကတော့ဒီဒေါ်လာရေးဒေါ်လာရေးဆိုတော့ခေါင်းတင်နဲ့အလူကန်နေမှာဘလောက်အောင်နေပါပြီဘလောက်နိုင်နေပါပြီတော့မှာဘာလို့လဲဆိုတော့အဓိကကဒီ PDF လေးတွေရှိနေတဲ့ရွေးရှိနေတော့မှသူတို့ကပြည်တွင်းတွေကိုပြည်ဝင်ခွင့်ရကျင်တာအဲ့တော့အဲ့ဒါတွေကိုသဘောပေါက်ဖို့လိုတယ်ငါတို့ PDF လေးတွေကအတုံးချခံနေလားတကယ်တမ်းတိုင်းပြည်တို့ကလုံးလုံးနေတာလားဆိုတော့အခုအချိန်မှာပွပွဟိုနေပေါ့အကောင်လိုက်ကြီးကိုချပြထားတာကွာအရေးတောင်မဟုတ်ဘူးအကောင်လိုက်ကြီးမင်းတို့ရှေ့မှာရှိနေတာအဲ့ဒါကိုမင်းတို့သဘောပေါက်တင်တယ်အန်ယူဂျီကအခုနတ်ဆတ်ကရာကဲ
ကဲငါတို့တိုင်းပြည်ဟိုတိုးတက်ပြောင်းလဲဖို့အတွက်ကဲအန်ယူဂျီလာဆွေးနွေးမယ်ငါတို့နဲ့ခေါ်အခုချက်ချင်းအမိတန်းအမိတော်ဖမ်းမမိအောင်ပြေးပါဒီကောင်လေးကနတ်ဆာကနဲ့သွားဆွေးနွေးမှာအဲ့တော့နတ်ဆာကနဲ့သွားဆွေးနွေးလိုက်ရင်ဘာဖြစ်သွားမလဲသွေးကျွေးမှာဆွေးနွေးစရာမရှိဘူးဆိုတဲ့ကောင်လေးဘာလုပ်မလဲကိုဖင်နဲ့ကိုပိနေတိတိုက်ရိုက်တယ်လို့တိုက်ရိုက်ထည့်ရမှာမင်းတို့ဒုက္ခရောက်သွားမှာအဲ့တော့မင်းတို့ကဒီကောင်လေးကသူတို့ပြေးပေါက်ကိုသူတို့ရှာနေပြီမင်းတို့တွေပြေးပေါက်ရှိပြီလား PDF တွေတတိယနိုင်ငံသွားဖို့လည်းမစင်းသားနဲ့မင်းတို့ကိုလာဖို့အတွက်လက်မခံတဲ့အကောင်တွေကမင်းတို့ကိုမြှောက်ပြင်ပေးနေတဲ့အကောင်တွေပဲမင်းတို့လက်မခံဘူးအဲ့ဒါကိုမင်းတို့ကောင်တွေသဘောပေါက်သဘောပေါက်အဲ့တော့မိသားစုချီကိုပြန်ကြအေးအေးလူလူမိသားစုနဲ့အတူတူဘဝတစ်ခုကိုတည်ဆောင်ကြတည်ဆောက်ကြနော်တိုင်းပြည်ငြိမ်းချမ်းသွားလို့အစိုးရတည့်ရပေါ်ပေါက်လာတယ်ဆိုရင်မင်းတို့ပြစ်မှုကြခံရင်တော့မှမင်းတို့လူငြိမ်းချမ်းသာဝင်နဲ့လွတ်လာအောင်မှမင်းတို့အတွက်မျှော်လင့်ချက်တွေအများကြီးရှိတယ်မျှော်လင့်ချက်တွေအများကြီးရှိတယ်အဲ့ဒါကြောင့်မို့မျှော်လင့်ချက်ရှိတဲ့သူရှိမှမင်းတို့ရဲ့ယုံကြည်မှုကိုအံ့နံဖို့လိုတယ်မျော်လင့်ချက်မရနိုင်တဲ့ထားလို့မရနိုင်တဲ့နေရာမှာမျော်လင့်ချက်သွားထားပြီးမင်းတို့ဘဝကိုသွားပြီးယုံကြည်သွားအံ့နံရင်တော့ပစီကြီးကြီးရောဖြစ်စဉ်ကိုနမူနာကြည့်တိုင်းညီလေးတို့နော်အနံ့ပါနော်အနံ့ပါနမူနာကြည့်တာနော်ပြီးလို့ချင်းပြည်နယ် CNF ကိုနမူနာကြည့်ထားကြဘာလို့လဲချင်းပြည်နယ် CNF ဘာလို့လေရင်နဲ့ဘုံကျဲခံရလဲအဲ့ဒီဟိုကောင်မင်းဒီကောင်နာမည်ကဘဇက်ပြားလေးတွေမင်းနေလျံမုံစာခေါင်ခေါင်းဖြူဒီကောင်ဘယ်မှာတွေကမုံသွားတာလဲဆိုလို့ချင်း DVB ဒီဘိတ်မှာတွေကဒီကောင်နော်တော်တော်လေးကိုရှင်သွားတာဒီကောင်တော်တော်လေးကိုယူမုံသွားတာအဲ့ဒီလျံမုံစာခေါင်ဆိုတဲ့ဖက်ခွက်စာအဲ့ဒီကောင်ရဲ့ဇနက်ကြောင့်အဲ့ CNF ဘုံကျဲခံရတာကျွန်တော်တို့ CNF မှာကျွန်တော်ချင်းတက်မှာဟိုလင်ပြစ်တနက်ကြီးရှိနေပါရဲ့ဟိုကဘုံဝင်ကျဲဝအောင်ကျဲဝတဲ့ပြစ်ဘုံကျဲသွားတာတော့မချော်သေးဘူးကျွန်တော်တို့ရှိမှာအလက်ကြီးကအစင်းသေးရှိနေပါဒုတိယအကြိမ်ထက်ကျဲနှစ်ခါတော့ကျဲခံရတာအဲ့ CNF ကနော်အဲ့ဒါဘာလို့ကြောင့်လဲလျံမုံစာခေါင်ရဲ့တည်င်းပေးမှုကြောင့်နှစ်ခါကျဲခံရတာပစီကြီးအယူကြီးရဲ့တည်င်းပေးမှုကြောင့်ပစီကြီးမှာ PDF တွေမှာတချို့ဆိုခန္ဓာကိုယ်ကဘယ်နှနေလို့နေမှန်းတော့မသိဘူးဘဝပြတ်သွားနော်အနတ်ပါတွေ့တယ်မဟုတ်လားအနတ်ပါမှာဘုံမူကြီးမင်းအောင်လိုက်ဟိုဗါလဲရုရှားသွားနေတော့ရှိသေးတယ်နောက်ပိုင်းအောင်မှာဆိုဝင်ဆိုဝင်လက်စွမ်းပြပေးလိုက်ဆိုဝင်လက်စွမ်းပြပေးလိုက်မအေရတကပြောပါဦးအေရတကအေရတကပြောပြီလေတော့ပါတယ်တော့ပါလေအဲ့တော့အဲ့တို့တွေနည်းနည်းလေးပေါ့နော်ဘာလို့အတွေးလေးတွေခေါင်ခိုင်လုံးအကြီးတယ်ပေါ့နော်တို့ကပြောတော့ဟိုတချို့သောသူတွေကငါတို့ကတချို့တော့ကျွန်တော်အမေမှာတချို့သောသူတွေလည်းတွေ့ပါတယ်အစွန်ကြီးမတရားရောက်ပြီးတော့ငါတို့ကတော့သူဒေါ်စုကိုစိတ်မဝင်စားဘူးငါတို့ကအတင်ငါတို့ကဝင်ဖြစ်တာပြောတော့ဒေါ်စုကိုစိတ်မဝင်စားဘူးဆိုပြီးတော့ဟိုဗာလဲနန်းစီရီယန်လိုက်တက်လို့တက်ဆရာမတက်လို့တက်နော်ဒလန်မဆိုတက်လို့တက်တစ်တက်ကိုမတိုက်ပဲနဲ့ဘာလို့ဒလန်ကိုဒလန်မဆိုပြီးတော့လိုက်တက်ကြတာလဲအဲ့တော့ကအဲ့တော့တော်တော်ကြီးရတယ်ညီကအဲ့တော့ကတော်တော်ကြီးရတယ်တော့ဆရာတော်တန်ဃာတော်တွေကိုလိုက်တက်တယ်ဟိုနန်းစီရီယန်တွေကိုလိုက်တက်တယ်ဟိုကြံ့ငံ့ဖွံ့ဖြိုးရေးပါတီဝင်တွေကိုလိုက်တက်တယ်ဆိုတော့အဲ့ဒါတော်တော်ရည်ရတယ်ရည်ရတယ်ဆိုတော့ဘာလို့လဲဆိုတော့ဟိုသူတို့ NUG ကို150ကျော်ထောက်ခံတယ်ဆိုပြီးတော့ပြီးတော့မှသူတို့လိုက်တက်လိုက်တဲ့ပြည်သူကနဲတာမှမဟုတ်တာပြောတော့လေ NUG ကိုပြည်သူအများစုကထောက်ခံတယ်လို့ပြောပြီးတော့သူတို့လိုက်တက်လိုက်တဲ့သူက NUG ထောက်ခံတယ်တဲ့သူတွေမဟုတ်လို့လားဒါကသူတို့မေးခွန်းတွေပြန်မေးဒီကောင်တွေအတွက်ဖြေစရာမရှိဘူးအဲ့ဒါကတက်လာပြီချစ်ကူကြီးတက်လာပြီဟမ်တက်ခဲ့လူသားဟုတ်ယူဘူးမဟုတ်ပါဘူးနောက်တစ်ယောက်ပါပါကျွန်တော်တို့တို့တွေဘာဝါလားတက်ခဲ့လူသားဟဲ့ဆိုတော့အဲ့တော့ဆိုတော့ဤသူကောင်းတယ်ဆိုတော့ဤကောင်းတယ်မြောက်ပေးမနေနဲ့ဟိုမှာဟိုမှာဟိုနောက်ထပ်တခြင်းလေးတပုတ်ထပ်ပို့ထားတယ်ဟိုထပ်ပြီးတော့ဆိုအောင်ဆိုပြီးဟိုကတန်ပြီးပြီးတော့နေရာစလုံးကောင်းတယ်၃ယောက်မှာဟိုမှာကိုတက်နိုင်ဦးရဲ့မောင်မောင်ကိုမောင်မောင်ရဲ့ကိုမောင်မောင်တချင်ရလဲသူကသူလှူထားလားမသိကောင်းတယ်မစိုးဘူးဟောမှာပါလဲဆလုံးစရရပါလဲဟိုစီရီယံစီရီယံငိုပွဲဆိုလားမောင်မောင်ကခေါင်းရဖီဇိုအဲ့ဒီကအဲ့ဒီမှာဒကာမစက်မှာဒေါက်တာကျော်ရင်နိုင်ရလားတချင်ဘောလှူထားတယ်ခဏကြည့်ပြီးပါပြီလဲသူကကပြဆက်ထားတာဆက်ရတာအာပါစတယ်လို့ဒါပေါ်တူစဲတာတော့ရေးချင်ပါဘာပလေးသူတချင်လေးတော့ကျွန်တော်ဒေါင်းလုဒ်လုပ်တာပြီးတည်မေးဟုတ်ပါခင်ဗျားတို့ကြည့်ပြီခင်ဗျားကဆိုရင်လည်းကျွန်တော်လည်းသူတချင်ပေါ်တော့ပါစတယ်လို့ပါတယ်ပါတယ်လက်တချင်လေးတာပဲဟိုပါလဲ
အဲ့ဒီမှာကိုတို့ audience ပေါ့ဒေါ်စုအတွက်ပြောချင်တာရှိတယ်ဒေါ်စုကိုစစ်တပ်ကလုံးဝတတ်မှာမဟုတ်ဘူးဒေါ်စုကိုတတ်မဲ့ကောင်တွေရှိတယ်အဲ့ဒီလူမျိုးလိန်နေအဲ့ဒီ NUG နဲ့ NUG အဖွဲ့သားတွေကဒေါ်စုကိုတတ်မယုံမရှိနဲ့ဘာလို့လဲဆိုတော့ဒေါ်စုဘက်ကထွက်လာမဲ့စကားတစ်လုံးကသူတို့အတွက်ကတည်တွင်းမဲ့အဲ့ဒါတော့ဒေါ်စုကိုအပြတ်ချင်းမှာကအဲ့ဒီ NUG ထောက်ခံတဲ့သူတွေ NUGလူကြီးတွေနဲ့အဲ့ဒီ PDS ဆိုတဲ့လူရုပ်မာတွေကလောက်ကြံနေတယ်။နော်အဲ့ဒီလူမျိုးလိမ့်နေနဲ့ပေါင်းပြီးတော့အဲ့မယုံမရှိရဲ့ဘာလို့လဲဒေါ်စုဒီသူတို့အတွက်စူးညောင်းခလို့ဒေါ်စုမရှိရင်သူတို့အတွက်လုံခွင်ပို့တာတယ်ဘာလို့လဲဆိုအဒေါ်စုတည်သွားပြီဆိုရင်ဒေါ်စုကိုစစ်တပ်ကတတ်တယ်ဆိုရင်ဂျင်းထည့်ပြီးတော့ငဏီဖြစ်စင်လို့နော်ငဏီဖြစ်စင်လို့ဂျင်းထည့်မှာဒေါ်စုအသက်ရှင်နေလို့ချင်းဒေါ်စုကနေပြောပါကျမကတော့ကျမတို့မြန်မာနိုင်ငံကြီးကိုငြိမ်းချမ်းစေချင်တယ်ဒီလိုမျိုးအကြံဖက်လောက်ရက်တွေကိုလှုပ်ဆောင်နေတာကတော့ကျမအနေနဲ့လုံးဝလက်မခံနိုင်ဘူးအဲ့တော့ဒီအကြံဖက်လောက်ရက်တွေကိုလှုပ်ဆောင်နေတဲ့သူတွေရှိနေတဲ့နိုင်ငံတွေကနိုင်ငံပိုင်အစိုးရတွေအနေနဲ့ဒါတွေကိုပိတ်ပင်ပေးပါတားဆီးပေးပါအရေးယူပေးပါတရားစွဲပေးပါလို့ပြောလာရင် NUG ကတည်နှွင်အဲ့တော့ဒေါ်စုကိုလှုပ်ကြံပေးသူက NUG အပေါင်းပါတွေနဲ့အဲ့ဒီလူမျိုးလိမ်အုပ်စုကဒေါ်စုကိုလှုပ်ကြံမှာအဲ့တော့ဒေါ်စုဒီပြောမယ်ဆိုရင်တော့လက်ရှိမှာမြန်မာပြည်မှာဆိုလို့ရှိရင်ဟိုမြမအူကောင်းလို့ပေါ့မြေကြီးပေါ်လဲရှာမရရေထဲလဲပြစ်ရှာလို့မရအဲ့လိုဖြစ်နေရတာဟိုနာဆာကဒေါ်စုတေမောင်အရန်ကြောက်နေရတာဘာလို့လဲဆိုတော့ဒေါ်စုတေရင်နာဆာကတက်တယ်ဆိုပြီးတော့ဒီကောင်တွေကဂျင်းတဲ့ပြီးတော့မှကြိုက်တယ်လို့လို့ဦးမှာအဲ့ဒါကပြက်တနာအဲ့ဒါကပြက်တနာဒါပဲရှာဦးမှာဟောသူတို့ဒေါ်စုကိုအမြန်ဆုံးနဲ့တေချင်တဲ့သူကဒေါ်စုကိုမုံတဲ့ကျွန်တော်တို့မဟုတ်ဘူးဒေါ်စုကိုအမြန်ဆုံးတေချင်သိသိကျင်တာက NUG နဲ့အပေါင်းပါတွေနဲ့အဲ့ဒီလူမျိုးလိမ်အဲကောင်တွေကအခုဒေါ်စုသေးအခုဝမ်းတာနေမှာကြိတ်ပြီးတော့ပေါ့နော်တိတ်တိတ်ပုံဝမ်းတာနေမှာဒါပေမဲ့ခြေတွေမှာတော့ဟိုနေခြေမှာတော့ငိုပြမှာပေါ့ဟန်ဆောင်ပြီးတော့အမေစုဘယ်လောက်အတွက်ဘာအတွက်ဆိုပြီးတော့အလူခံအောင်မှာအမေစုအတွက်ငါတို့အလုပ်ပို့လို့ဖို့လိုတယ်ဆိုပြီးတော့မှဂျင်းတဲ့အောင်မှာအဲ့ဒါကြီးမယုံချိနဲ့လာလိမ့်မယ်လာလိမ့်မယ်ကျွန်တော်ကအကြမ်းမြင်ရလို့မဟုတ်ဘူးဒီနေ့ပြောထားတဲ့အားလေးတွေမှတ်ထားကြည့်ဖြစ်လာမလားမဖြစ်လာဘူးအခုလဲဒေါ်စုကသူတို့အတိအမှတ်မပြူဘူးဆိုတော့ဟိုခွက်ခောက်တွေကဟိုထောက်ဖို့တွေပါညာသူတို့ချင်းဒါတွေကခွင်ဆင်ပြီးတော့ခြေရဖြောက်တာပါအမှန်မှာတော့ဒေါ်သူသာမောင်လက်ဒါခြေရဖြောက်သွားပြီလေဒီပေါ်ကြားတော့ဟုတ်လားမလို့ဖင်လန်တော့ရောက်နေပြီလို့ကြားခဲ့ကျင်တာဟာခြေရဖြောက်တာပါဒါသူတို့ဒီထိုင်းကကောင်တွေလဲဒါခြေရဖြောက်တာသူကသူတို့ခွင်ဆင်ပြီးတော့တယောက်နဲ့တယောက်ဖော်ပြီးတော့ဒါအဲတောင်းလက်တောင်းခိုးပါတယ်ဖောက်ပါတယ်ဆိုပြီးတော့ဖောက်ပြီးတော့ဒါချီယာဖြောက်တာချီယာဖြောက်ဖို့ကြိုးစားသွားပြီကျွန်တော်ကတော့သုံးသက်ပြီးသားကျွန်တော်သုံးသက်ထားတဲ့ဟာကတော့ကျွန်တော်သုံးသက်ထားတဲ့ဟာထပ်ပြောပြအောင်ဒါညီကိုမောင်းဆိုးလိုက်မှာလို့ဒေါ်သူသားပေါင်း तू ဘုံနာတဲ့ငွေတွေအများကြီးရှိတယ် तू တတိယနိုင်ငံရောက်သွားလဲဒီငွေနဲ့ तू ကလှုပ်ရှားလို့ရအဲ့တော့သူ့ရှိမှရှိနေတဲ့ငွေတွေကိုဘုံဖို့အတွက်အဲပြန်ပေးဆွဲသွားပါတယ်ပေါ့ပြန်ပြေးဆိုတော့လို့သူတက်ပစ္စည်းတွေပေးလိုက်ရပါတယ်ပေါ့နော် AUG တို့လူငွေခံထားတဲ့ငွေတွေရောသူ့ချီမှာရှိတဲ့ငွေတွေရောပေးလိုက်ရပါတယ်ပေါ့အဲဘသူတွေကပြန်ပေးဆွဲတာလဲတော့ပြောလို့မရဘူးပြောရင်သူ့မိသားစုကိုတတ်မှာပေါ့အဲပြီး UN မှာအတနာခံအမြန်ဆုံးတတိယနိုင်ငံလစ်ဒါပဲအဲ့ဒါ AUG ငွေလဲဘုံမိသားသူလဲတတိယနိုင်ငံအမြန်ဆုံးရောက်အဲ့ဒီတွင်ပဲအဲကြည့်ထားနော်အမအေးရတာကပြောခိုင်းလိုက်ပါဦးဒီကခရဖြောက်ပြီးတော့သူဓာတ်မြုပ်လိုက်ကြီးစားမြုပ်ပြီးအေးကြောင့်အေးစင်းနေတော့မှဒီလိုပဲဒီထောက်ဖို့တွေလည်းဒီတိုင်းပဲခုနေ့ကအေးနကမေးပါဦးမယ်အေးနကဆိုပြီးတော့ဟိုဘာလဲမိုက်ကယ်တို့အဖွဲ့ကအပြူအပြည့်နဲ့ရှာနေလိုင်းပေါ်မှာလုံးစားပါဦးအေးနကခုနေ့ကမိုက်ကယ်ကိုပြောတာကအဲမိုက်ကယ်တို့အဖွဲ့ကအဲ့ဒါတော့အေးနကတင်ထားပါတယ်အဲဟာဟိုမှာအေးနကဆိုပြီးအသေးအတန်အပြူအပြည့်နဲ့အဲ့ဒီကောင်စောက်ဖို့ဘာကြီးအဲ့မိုက်ကယ်ဆိုတဲ့ကောင်ကလည်းစာတော်ဖတ်မတတ်ဘူးအဲ့ဒီကောင်စန်တာတော်မှသူဘလို့ပေါ့စာလာစာလုံးပေါ့မတတ်ဘူးပြင်းတယ်ဖတ်မတတ်ဘူးပြင်းတယ်အတန်တွဲကိုပြောလိုက်ပါအဲ့တော့ကိုကြီးရတာပေါ့တော့ကိုကြီးမောင်ဦးကိုကြီးမောင်တို့လာတော့ပေါ့ကိုကြီးပြောပြီးညီလေးပြောမလို့ပြောလိုက်ပြောအောင်ဟိုမောင်စိုးကဟိုမှာထမင်းတွက်ချက်လားဟင်းတွက်ချက်လားမသိဘူးမှာပျောက်သွားပြီเออแล้วก็ไปเปล่าไล่ดิก็ตอดอ๋อนี่ก็ตอดอ่ะก็ครับเปล่าๆๆโหอูอะนี่แมคเกจอคิงก็ดีกว่าซอกโบบาตุ่นน่ะแมจอคิงโลเราไปท่าเลยตุ่นน่ะแมไมเคิลสรแล้วดีกว่า
ဒီကောင်လိုက်လို့ရင်ဒီမှာသိတယ်မဟုတ်ခွေးမှာသိတယ်မဟုတ်လားအမြဲတမ်းလို့သတ်တာဒီဆွဲချုပ်လေဒီကောင်အဲ့လိုမျိုးသတ်တာလေဒီလားအဲဒီကောင်ဆောက်ပေါ်ပါလေမြောက်တိုင်းအကုန်ချလောက်တာသူစာမတပီမတဒီကောင်ဘာမှနားလဲတာမဟုတ်ဘူးဒါပေမဲ့အဲ့စာမတပီမတဒီကမြောက်ပီမြောက်ပီတို့ဒါပေမဲ့သူ့လူများလိုက်ရတော့ခင်ဗျာရွှေကျိုးကပြုတ်ကြသူကောင်းမယ်ဒါပေမဲ့တယောက်ချင်းဆိုသူကမလုပ်ရဲဘူးအောက်လိုက်နေဆိုသူကလူမိုက်တယောက်ချင်းဆိုသူကအသိကျောက်တာအဲ့တော့ဒီကောင်ကအဲ့လိုမျိုးပုံမှန်လေတော့တစ်ချိန်တုန်းကကွာပြန်လှုပ်တဲ့ကောင်အခုကိုပိုင်ကားတွေနဲ့ကိုပိုင်အိမ်တွေကောင်ချမ်းသာဝါယူပေါ့အဲ့မှာတယောက်တည်းမဟုတ်မှာသူတို့လှုပ်ထားတာအဖွဲ့တွေအများကြီးရှိတယ်သူတို့တစ်ဖွဲ့စလုံးကအဲ့ဒီမှာဒီလောက်အခုသူတို့အချင်းချင်းကိုပြဿနာတွေတက်နေကြတာအခုမိုက်ကအရင်တုန်းကအထောက်ဖို့လဲလှုပ်တယ်ပေါ့ဗျာအခုတော့အထောက်ဖို့တကူပဲမဟုတ်တော့ဘူးမြန်မာနိုင်ငံလူတွေတင်မဲ့ပြီးအလုပ်သွေးမေးမဲ့ဘာညာဆိုပတ်စံတွေယူနေတယ်ပေါ့ဆိုလိုတာဒီအချိန်မှာဒီကောင်တွေကလှုပ်ရှားမှုတဲ့ခွင်းကလုံးဝမှန်ကန်ဝါပြီဒါပေမဲ့ဒီကောင်တွေကဟိုကြီးတဲ့အကြောင်းဖြစ်လာပြီဆိုတော့သူတို့ချမ်းသာပြီဆိုဗမာပြည်ပြည်ဆိုဒီကောင်အလင်းဝင်မဲ့ကောင်ဒီကျွန်တော်တို့အပအေးတောင်းပန်ပါတယ်ပေါ့ကျွန်တော်တို့ဘယ်လိုဖြစ်သွားပါတယ်ပေါ့အဒီကောင်တွေကတိတ်ယုံလို့ရမှာမဟုတ်ဘူးကျွန်တော်တို့ကိုရောကလည်းဒီလိုပဲတည့်အောင်ဖွဲ့စီပါတော့ဟာဘယ်လိုဖြစ်တာတို့ရဲ့88မျိုးသက်တည်းကဒီလိုလုပ်လို့မရဘူးကွာချမ်းမယ်တုံမယ်ဖျဲမယ်ပေါ့ကွာအဒီကောင်တွေကလာပြီးသူကကိုဒီကိုမြောက်ပေးကွာပြီးဒီကောင်တွေကတော့တဲ့မှာ3ရက်ကြောင်တော့နေတာမဟုတ်ဘူးသိလားပြီးဒီကောင်မြို့မှာကောင်းကောင်း project တင်မေးလို့ပတ်စံလည်းရအောင်ချစ်ချစ်အလေးဝင်တာသိလားပြောတော့နဝတလက်ထက်ကဘရောမဒူးမတော့ဆိုမအီလို့တွေပတ်စံတွေရပြီမိတော့လို့လားအီဟိုပါအလင်းမြောက်ဝင်တာသိလားဟာကိုရီးလည်းကဘာလုပ်လို့လုပ်ပြောက်ပါမသိဘူးဖြစ်နေတယ်သိလားအဲ့အဲ့လိုဟာဒီဟောကွာဟဲ့ပေါ့လားဟာမင်းတို့ကောင်တွေကပြောတော့ကွာမူလကဲလာနဲ့ကွာမင်းကလည်းပြီးတော့အရှိဆုံးပြေးပြီးအလင်းဝင်လာတယ်မင်းတို့အဲငါတို့မင်းအားကြောက်ပြောဒီကောင်တွေဘာကောင်အေးကိုရီးယားအဲ့မှာဆက်ပြောတယ်သိတယ်နေစာတီတာဆိုတော့လေအမှန်တရားမင်းများကျိုးလို့အသက်ခံရမှဆိုဒီဘက်ကိုထွက်လာလိုက်တာသိရမဟုတ်လား။ပြောပြောပြောအရင်ကပြောနေ။ဘနကစကားလေးကျွန်တော်ကအခွေးကြီးတို့ပြောတဲ့စကားလေးတွေဒါဆက်ရှင်တယ်။ဘာဆက်ရှင်တာလဲဆိုတော့ဘနကပေါ့ဗျာ။ဒေါ်တာဒေါ်သန်းစကြီးကိုလှုပ်ချက်လှုပ်ချက်နဲ့အထင်နောက်တစ်ချက်နောက်တစ်ချက်ကဘာလဲဆိုတော့လှုပ်ချက်မှာခုကနကအခွေးကလေးတစ်ခွက်တောင်ပြရလိုက်ရုံရှိသေးတယ်ခွေးရ။အကွက်ကလေးတစ်ခွက်ပဲပြလိုက်ရုံရှိသေးတယ်လူပုံတကူပုံကိုတူတူတယောက်ရဲ့ဇွန်ပြည့် channel တောင်မှဘာမှဖြစ်ပါဘူးညာမဖြစ်ပါဘူးဆိုပြီးတော့ပြူလာပြဲလာတွေသူတို့တွေပြူလာပြဲလာတွေဖြစ်သွားတယ်ကြာပြူလာပြဲလာတွေ ਨੇ အဲ့ဒါတွေကတပတ်ကမတ်ချက်တွေယူပြီးတာဟိုက time ကကြည်တန်းဒါတွေကမတ်ချက်တွေယူပြီးတာเนาะနောက်တစ်ခုကိုရဒီစကိုင်းမြေပြင်ဂိုင်းမှာဆိုမျိုးတွေရှိတယ်ကိုရမျိုးကြီးတွေမျိုးကြီးတွေမှာခုနကလိုမျိုးဟိုဒါပေါ့เนาะတက်စကန်နေပေါ့နော်တက်တေစကန်နေမျိုးတွေမျိုးတွေမှတ်နေများအကုန်လုံးစစ်တက်ကထိန်းနေတာအကုန်လုံးထိန်းပြီးသားနိုင်နိုင်နေနေကိုလောက်ပြီးသားဗျာစကိုင်းကိုပဲယူအဒီဟိုပေါ့နော်ဒါပြောလိုက်တာကြံတဲ့နေရာတွေကတော့မင်းတို့လောက်ကြမင်းတို့လမ်းမင်းတို့ခွဲမင်းတို့လမ်းမင်းတို့ဖြက်မင်းတို့တရာမင်းတို့ချိုးလေရတယ်အမှဆက်တမလဲစပါးထွက်မျိုးပဲတင်းရောက်လာတာလीသူတို့ကသူတို့ကလောက်ပြီးတော့ကိုဂျုံပြူနေတာမင်းတို့ကိုမင်းတို့ဂျုံပြူနေတာအားလုံးကြုံပြတာမဟုတ်ဘူးလေအေးဆေးပဲလေအမှလည်းမင်းတို့သားရောင်းရောင်းတဲ့တန်မင်းတို့ကအဲ့ဒီမျိုးသူမျိုးသားတွေအတွက်ကိုမင်းတို့ကြုံခံလေတော့ဆိုပြီးတော့ကိုကြုံကိုခံတာဒါလေးတွေအတွေးရှိဖို့လေနည်းနည်းလေးထည့်ပြောလိုက်တာပါခွေးရဟိုဒါဟောဘုရားတို့ဆွေးနေပါအာညီလေးဟိုဘောဒီလောက်ပါပဲဒီဟိုဒါပေါ့နော်သူတို့အတွေးရှိဖို့အတွက်ပြောင်းပြန်အတွေးလေးတွေတွေးနိုင်ဖို့အတွက်ကိုဒါသူတို့ပြောတာနောက်တစ်ခုကဒီဒါလေးတော့နည်းနည်းလေးပြောခြင်းတယ်ဘယ်တော့မှကူတွေကထက်တိုးလာဖို့ပဲရှိတယ်အဲ့ဒီခြေဥ့မဖြစ်ဘူးမဖြစ်ဘူးကူတွေတိုးလာဖို့ပဲရှိတယ်မဖြစ်ဘူးနောက်တစ်ခါဒီပေါ့နော်အတွေးပေါ့နော်သူတို့အတွေးပေါ့ဟိုတော့နော်ဒေါ်သန်းစကြီးကဒီမဲမန်တမလာလဲသိတယ်သူ့လူကြီးနောက်မှလုတ်ရက်တင်မှားမှန်းလဲအများကြီးသိတယ်ဘာဖြစ်လို့ဒီဇိုင်းမမှန်နဲ့မဖြစ်ရှင်းမဲနဲ့ကူလိုမျိုးပေးခံသွားတာလဲဆိုတာလဲကြောင်းမြန်လေးတွေတွေးပါဂျန်တဲ့စိတ်ပိုင်းတွေကကျွန်တော်တို့ပြောလို့မဖြစ်လို့မပြောဘူးနောက်တစ်ခါမြေပြင်ကလောက်ရကလောက်ွက်တွေခုနကကိုကြီးပြောသလိုပဲမြေပြင်မှာဘလောက်ထိဘလို့ဆိုတဲ့အရာတွေကဟိုဒါတားရီကမပြောအပ်လို့မပြောဘူးပေါ့နော်ဆိုခုနကသွားနေတဲ့အရာနိုင်နေတာမှဟုတ်ပဲတောင်းလုံးနေတယ်ဒါတော့ပဲကိုကြီးတို့ဆွေးနွေးပါဟုတ်ကဲကိုစက်တိကိုကိုနမောကြီးမင်္ဂလာပါနော်ကိုခုပ္ပရနမောကြီးမင်္ဂလာပါကိုကြီးနေကောင်းကြလားမသိဘူးဟယ်လိုကဲကိုတက်ကိုတက်ခေတက်ခေလူသားပြောပါဦးပြောပါခင်တဲ့လူသားလားတက်ခေလူသားလားသူနာမည်တက်ခေတက်ခေတက်ခေအော်တက်ခေဒ
ောင်းမွေးကတတဲ့ခဝေးစတာခစ်တက်သူတာစားတော့တော့ဦးရင်ကိုရီးယားရောရှုဆက်ရှိတောင်မိခဲ့ပါတယ်ပို့တငယ်ချင်းနေလဲအဲ့လိုပဲအာတို့အေးတို့အေးဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြီးလဲပြီးရောစစ်တပ်ကအနာလဲထိတိန်လဲပြီးရောအဲကျွန်တော်တို့မပါဘူးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အောင်မဲတချို့ကောင်တွေကတငယ်ချင်းတွေပဲစစ်ထက်ဝင်သွားတဲ့ကောင်တွေရှိသေးတယ်အဲပြီးတော့စစ်ထက်ဝင်သွားတာပဲအဲရည်ဓာတ်ဒီပါတော့ရောက်သွားတဲ့ကောင်တွေရှိသေးတယ်အခုအဲ့ဒီကောင်တွေလည်းမရှိတော့ပါဘူးဒုမကျတော့တို့ရင်းဒါညာနဲ့ဝင်ပြီးတော့ခုံလိုက်ပေါက်လိုက်နဲ့ဒုမတော့ဦးပြီးလဲပြီးရောအဲဒါတော့မဟုတ်ဘူးတမီးတော့မဟုတ်ဘူးဆိုပြီးတော့ဝင်ကောက်ရတာပဲလုံးသွားတာပဲပေါင်းသွားတာပဲအခုကလည်းအဲ့လိုအောင်မိတာသူကအာနာကဒိဏမဟုတ်ထိဏဆိုတော့ဟဲ့မျက်စိတောင်ငဲသွားတယ်ဘုကိကဆိုကိုမျက်မြင်ကိုတို့ပဲဝုံဝုံဝုံဆိုတခါလဲလုတ်လိုက်တာငြိမ်ကြွားတာပဲဘာမှမဟုတ်ဘူးပရမတုံက88မှာလဲစစ်တပ်ကမလုတ်ဘူးဗျအမိတ်ကိုစောင့်နေတာဘုကလည်းမလုတ်ဘူးဘာဖြစ်လဲဆိုတော့နောက်ဆိုအဲ့ဒီသမားယုံမှာစစ်တပ်တွေကိုဖမ်းပြီးတော့နေမှာတနတ်တွေတိမ့်ပြီးဘာညာလုတ်တော့မှဒီစနတ်ပြရတူကြမ်းလို့ကစစ်တပ်ကပြန်ကြမ်းရတာပဲရှိတယ်အဲကြောင့်ဒီနေ့88ကဒီရှိပို့လို့မင်းကုန်နိုင်လို့ဒါတွေမပြောရဲဘူးဒီကောင်လေးเนี่ยปอกปั่น40ตะไม้ကိုလိန်နေတဲ့កောင်នេះไอ้88កောင်នេះငလိန်នេះဟောဒီកောင်នេះតាមလားជីဒီកောင်នេះဘေးတုံးကနိုင်ငံတော့မဟုတ်ဘူးចែកတယ်မဆိုးတတ်နိုင်ပြောတဲ့စကားနားတော့ကြည့်ပါလားဂျပန်ကဟောកောင်မလို့လဲទួអောင်ចော်တို့ဟုတ်လားဟိုออสเตรเลียနိုင်ငံကဟောកောင်မလို့လဲအဲဘာဟောစောက်ယူဒီកောင်ရှိပါလားទួណាမှာကျွန်တော်မေ့နေပြီပါလဲကိုတနရဲ့ဆိုးတတ်နိုင်ရဲ့ជីသူကြောင့်ဗျာဒီកောင်ออสเตรเลียဘာလဲကိုကြောက်စဉ်းစားပြင်ကြကိုဇောဘတူကြီးဘာလဲဒီကောင်နာမယ်ဘာလဲဒီကောင်မှာတချို့ကောင်တွေကကိုကယွန်းမုံးလို့ဒီကောင်တွေဘယ်ရောက်လဲဆိုတာဆုံကုန်မဆုံသားတာလေ့ဦးလေ့လာတော့ဒါမင်းဒီမှာဂျပန်ကသူတို့ဟိုတေးလောက်ပြီးတော့နေမှာပစ္စည်းပို့ပြီးလာကိုနန်းကိုနန်းမောင်တိလိုက်မယ်ဘာရမှာကိုစိုးတနာဂျင်းတဲ့ဝါတာဂျပန်ဆက်အဆုံးလေးပြီးတော့အဲဒီကောင်နာမယ်ကျွန်တော်မသတ်မိနေဘာလဲတူတူသာတူတူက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 ဒီကောင်တွေပေါက်တယ်ဘလို့ပေါက်လဲဒီကောင်တွေမီဒီယာတွေနဲ့ဒီကောင်တွေပေါက်တယ်ပေါက်တော့ဒီဘက်ကကိုဟိုနေမဖြစ်တဲ့အဲ့ဒီကိုစိုးသားနိုင်တို့ကသူတို့ကမီဒီယာနဲ့မပေါက်ဘူးလေမပေါက်တဲ့အခါကျတော့သူတို့ပြောစကားကိုမဝင်ဘူးလေနားလေနားလေမဝင်ကြတော့အခုလိုဖြစ်ကြတာပေါ့ဟိုမှာအောက်မှာဇာနီထိုက်လာတဲ့ဇာနီထိုက်ကကျွန်တော်မွေးမှာကျွန်တော်သားလောက်ရှိတာဇာနီထိုက်မဟုတ်သူတူတူဟန်တူတူဟန်ဇာနီထိုက်ကဇာနီထိုက်ကဟိုစွတ်ကြည့်လက်ထက်မှာဟိုကိုဗစ်ကာလတုန်းကဟိုဝှစ်ချော်ဇက်ကြီးအဝိချောဇက်ဟိုရှစ်လုံးကိုဓာတ်ပုံကြီးလိုင်းပေါ်တင်ပြီးတော့အမေစုကနေပြီးတော့မှပြည်သူတွေအတွက်ကိုဗစ်စစ်တဲ့နော်ကိုရိုနာစစ်တဲ့ဆက်တွေကျမနေပြီးတော့မှားထားတယ်ဆိုပြီးတော့မှနော်မှားထားတယ်ဆိုပြီးတော့ကျင်းထဲတာမတွေ့ဘူးလားနောက်တော့သူပဲပြန်တောင်းမှမတွေ့ဘူးလားဟိုအဝိချောတဲ့ဆက်မှမသိကိုဗစ်စစ်တဲ့ဆက်မှမသိဝိချောတဲ့ဆက်တောင်မှ dryer လားဘာလားတော့မသိတယ်ပေါ့နော်အဝိချောတဲ့ဆက်ကိုဓာတ်ပုံရိုက်ပြီးလိုင်းပေါ်တင်ပြီးကျင်းထဲသေးတာဘောဘောဒီလူအမေအဲ့ဒီကောင်ကအဲ့ဒီပုကောင်ဆိုတာဇာနီတိုက်ဆိုတဲ့ကောင်ကဇာနီတိုက်ဆိုတဲ့ကောင်ကအဲ့ကောင်ကပေါ်ကျွန်တော်သူ့တူရဲ့တခါစကားပြောပြီးငါ့ကိုမိလိုက်တယ်မှာချိန်ပြီးပါလားလို့ Zoom meeting မှာငါပြောချင်လို့ဆိုတော့အကိုကဘဒုပဲကိုအားပေးတာလေတဲ့ကျွန်တော်ကအမှန်တရားပဲတော်တာလို့အဲ့ဘလို့အမှန်တရားပဲတော်တာလေတဲ့အဲ့ကျွန်တော်ကတော့လက်ရှိမြန်မာနိုင်ငံမှာစွတ်တိဆိုရင်လုံးဝမဟုတ်ရဲ့ဗျာသူအပိပလောလုံးပြီးကြာပြီးတော့နေအဲ့တော့ကိုအောင်မင်းနဲ့တက်ကြီးတော့စောက်ချင်းတွေခွဲတာပေါ့တနာတော့တနာပါတယ်ဒီကအဲ့ဒီကတည်းကိုအောင်မင်းကြီးကလည်းသူ့ကိုဒီကရီရီပြီးထဲတာဒီလားအဲ့ဒါအဲ့ဒါကြောက်သွားတာအကိုအောင်မင်းကလည်းညာကျွန်တော်အဲ့လိုမျိုးဒီနေ့မပြောကြည့်ဘူးဗျာတဲ့ဟောသူ့ပုံစံကြည့်တာတော့ငုံမဲ့ငုံမဲ့ပြောဟောဒီကောင်လေးတနာပါတယ်ပေါ့ကိုအောင်မင်းကလည်းသိတယ်မဟုတ်လားเออตลบกว่ากัดเยกัดตุเยเปียวๆดิล่ะแท้แน่ว่ะเนี่ยโหก็ตุกก็เปียวแล้วบลุๆๆๆเอาดอกเรยซะไปดูกูออมมี้หมดเลยเปียจนอีกูตะบอเนี่ยซุยนี่ล่ะเปียอ่ะดูอ่ะจนโหดอะกูรู้แท้เอดูกูออมเปียดิกะกะแท้อีอติแท้ล่ะนี่มี้หมดเลยคาได้เลยแล้วผ่องได้ว่ะทีจําบักกันเนี่ยโหนายก็จะดีดีล่ะแหละเอ๊ะบะเปียတချို့ကတော့အာနာသိမ့်စေခြင်းနဲ့ညီကောင်မတွေလည်းရှိရယ်အဲကျွန်တော်ကတော့ကျွန်တော်တူတူယောက်အနေနဲ့တော့အာနာမသိမ့်စေချင်ဘူးเนาะကျွန်တော်တူတူယောက်အနေနဲ့ပေါ့เนาะလူတိုင်းပါတော့ကိုယ့်ရဲ့ခံယူချက်ခံစားချက်ဆိုတာကတော့ရှိကြတယ်เนาะ
ไอ้ปอมาแล้วจนเราอภิไม่ပြောว่าจนเราเนี่ยคันอยู่แจกก็อานาตั้งน่ะจนเราไม่ใจกูบาลุเลยสรอานาตั้งไล่เลยสรุปเลยเนาะอโซยะตะแยเปลี่ยนปอบอกผู้กูไม่ပြောแน่อ๋อเฉิงกันอู้ดิเปลี่ยนเลยยีซ้วยผู้ตัวตองมาอฉิงเซซุนิดตะคูหลอกจาบ้านไหนอะห่านี้ดิရှိတယ်เว้ยเนาะเออดิเฉิงกันอู้ดิตะแยกูเปลี่ยนပြီးတော့ยีซ้วยอ่ะมั้ยไอ้นี่มาไตกันมาดิไตบีญิ้งๆอ๋อตัวรู้ว่าอ๋อมาดิอาจารย์บัดยกมาดิทีๆยอกๆနှိမ်နှင်းอ๋อมาနှိမ်နှင်းပြီးတော့มาดิအခြေခံဥပဒေတရက်ကိုပေါ်ပေါက်အောင်လုပ်ရအောင်မယ်အဲ့ဒီအခြေခံဥပဒေပေါ်ပေါက်လာမယ်အချိန်နဲ့เนาะဒီအကြံဘတ်တွေကိုနှိမ်နှင်းမဲ့အချိန်ကိုပြန်တွက်လိုက်လို့ချင်းဆယ်စုနှစ်တစုကတော့အသာလေးပဲအဲ့တော့အဲ့ဒီဆယ်စုနှစ်တစုလောက်လည်းကုန်သွားမယ်ပြီးလို့ချင်းအစိုးရတရက်ပေါ်ပေါက်လာဖို့အတွက်ဒါပါတီမှတ်ပုံတင်တာတွေပါတီဖွဲ့စည်းတာတွေအများကြီးပြန်လုပ်ရအောင်မယ်အချိန်ဒီအများကြီးပြန်ဆောင်အောင်အဲ့တော့ဟိုကျွန်တော်တို့ကတော့ကျွန်တော်တို့တယောက်အနေနဲ့ကတော့အာနာသိန်းတဲ့ဖြစ်စဉ်မျိုးကိုတော့ကျွန်တော်တို့ကမကြိုက်ဘူးဒီအချိန်မှာပဲတီဆဲဥတွေနဲ့ထီထီရောက်ရောက်အေးအေးယူတင်တယ်ဒီအဲကင်တွယ်တင်တယ်လို့ပဲအကြံပြုချင်တယ်အာနာသိမ့်တာထက်နော်ဟိုမနေ့ပေါ့သူတို့စောပိုင်းတော့ပြောတဲ့ဟိုအစိုးရအဖွဲ့မယ်ဆိုတဲ့ပုံစံလေးရှိတယ်ပါတယ်သူတို့အဲ့ဒါတော့မေ့သွားပါပြီပီယာစနစ်ပီယာစနစ်နဲ့အစိုးရအဖွဲ့မယ်ဆိုတဲ့ပုံစံမျိုးနဲ့သွားမယ်ဆိုရင်လည်းကျွန်တော်တို့ကလက်ခံတယ်အဓိကကတော့ကျွန်တော်တို့ကတော့ဟိုအာနာသိမ့်တဲ့ဖြစ်စဉ်မျိုးတော့မဖြစ်စေချင်ဘူးပေါ့နော်ဒါပေမဲ့လူကြီးတွေကလုံးတဲ့ကောင်းပါတော့အဲ့ဒီပုံကကောင်းပါရဲ့ဆိုတော့ပြောစရာတော့မရှိပါဘူးကောင်းပါတယ်ပြောမယ်ဆိုပေမဲ့သူတို့နောက်ကရှီယာရှီယာကြီးတွေကအာနာမသိမ့်သိမ့်အောင်လို့ပဲတွန်းပို့နေတဲ့ပုံစံဖြစ်နေတယ်အထက်ကတော့2008အခြေခံဥပဒေကိုပြက်စေချင်တဲ့ဥစ္စာကအဲ့ဒီလူမျိုးလိန်နေနဲ့နော်အဲ့ဒီဟုတ်တယ်အဲ့ဒါကအဲ့တော့သူတို့ကတော့ဂျောင်ပိတ်ရိုက်ခဲ့တာပဲနော်စစ်တပ်ဘောကပြည့်ပြည့်မပြည့်2008အခြေခံဥပဒေအပြတ်ဆိုပြီးတော့တီးတာတီးတာတော့အဲ့တော့ဘာမှမဟုတ်တစ်တက်လည်းမပြက်ဘူး2008အခြေခံဥပဒေလည်းမပြက်ဘူးဒါပေမဲ့လူတွေရဲ့စိတ်ဓာတ်တွေပြက်ပြီးတော့မှတိုင်းပြည်တချို့တော့ပြက်သွားတယ်နော်အခုလောလောဆယ်သူတို့ပြက်စေခြင်းတဲ့အကြောင်းတရားလေးတွေကတော့မပြက်ဖဲနဲ့မပြက်စေခြင်းတဲ့အကြောင်းတရားလူတွေရဲ့စိတ်ဓာတ်တွေပြက်သွားတယ်အဲတိုင်းပြည်အချို့တော့ပြက်သွားတယ်ဒါပါပဲနော်အဲ့တော့ပြက်စေခြင်းတဲ့အကြောင်းတရားကတော့သူတို့ပြက်စေခြင်းတဲ့အကြောင်းတရားတော့ဘယ်ဟာပဲပြက်ပြက်သူတို့ကသူတို့ကတော့ဘာမှမဖြစ်ဘူးလေ။ဘယ်ဟာပဲပြက်ပြက်ပြက်သွားစီခြင်းတဲ့အကြောင်းတရားသူတို့မှာအကုန်လုံးအပြည့်ရှိတယ်။ဘာပဲပြက်ပြက်အလုံးစုံပြက်သုံးရေးဆိုတာကသူတို့ကဟိုးတုံးနေရ88မတိုင်ရင်နေရဒီပလန်ကရှိပြီးသား။အဲ့တော့88လို့ပြောသူတို့ကဒီဒေါ်စုတို့ကဒီ2008ကိုသူတို့ကမပြက်ပြက်အောင်ဖန်တီးလိုက်တာပါ။ဒီဇက်လန်ကရှင်းပါတယ်။နိုင်ငံရေးကိုနားလဲတယ်လူတိုင်းကသိတယ်ဟိုတိုင်းနာတွေလူနည်းစုကဖြစ်စေဖြစ်စေသူတို့ကဖြစ်စေကျင်တာမဟုတ်သူတို့ကတိုင်းနာအခွင့်အရေးလိုချင်တာဒီနဲ့အစိုးရအခွင့်အရေးလိုချင်တာသူတို့က2008ကိုသူတို့ကဖြတ်သိမ်းမှလို့သူတို့မဆိုးလို့ပါဘူးဒါပေမဲ့ဒီအချက်တွေကိုတော့ဒါတွေကိုပြင်မဆိုတာသူကျွန်တော်တို့ကဒီဟုတ်လားဒီ Federal License နဲ့ရှောက်လို့ရမှာဆိုတာတိုင်းနာလက်နက်ကန်တွေကပြောတာဒါပေမဲ့ NLD ကကြတာမဟုတ်ဘူး NLD က2008ကိုသူတို့ကဖြတ်သိမ်းရမယ်သူတို့ကျူးစားတယ်မအောင်မြင်ခဲ့ဘူးလေမအောင်မြင်တော့ဘာလုပ်မလဲဆိုတော့စစ်တပ်ကအာဏာသိမ်းမှဒါကဒီအခြေခံဥပဒေပြည့်စုံမှလေအဲ့တော့အော်တိုပြည့်မှဆိုတော့သူတို့ကဒါသိပြီဒါဒီလိုမျိုးလုပ်ရင်ဒီကောင်တွေကသိမ်းလိုက်မယ်သိမ်းလိုက်ရင်ငါတို့ပြည်သူကလမ်းမှာတွေ့ဒီကောင်ကမင်းအောင်လိုင်းကတော့လုပ်ရဲမှာမဟုတ်ဘူးမိုးလိုင်းကတော့အစိုးရလုပ်မယ်ဒီကောင်တွေပေါ့ဟိုပူပိလေးလေးပြောကွာပြဿနာရှာတာပေါ့ဗျာကိုတို့ကသိတယ်မဟုတ်လားအဲတကယ်လို့ဟိုကမလုပ်ဘူးဒီလိုပဲလှုပ်ထားလိုက်ရင်ငါတို့အစိုးရဆက်လုပ်မယ်ပေါ့အဲတကယ်လို့ငါတို့လုပ်လို့ဒီကောင်တွေကတို့လုပ်မယ်ဆိုရင်ငါတို့ကဆန္ဒပြရင်ဒီကောင်အခြေခံဥပဒေဟုတ်လားအာဏာသိမ်းလိုက်ရင်ငါတို့ကအခြေခံဥပဒေကိုပြရေးဆိုတဲ့အချိန်မှာငါတို့ဝင်ပါမယ်ပြီးရင်ငါတို့လူချင်းတဲ့အောင်ငါတို့ထဲ့မယ်အဲဒါကိုသူတို့ကတည်းဒါကိုဒေါ်စုကတော့ပန်းနပ်ပြီးတော့သူလောက်သွားတာဒါပေမဲ့တမတော်ကလည်းဆော့ထင်လို့ထင်ပြီးသူကလောက်လိုက်တာဒါပေမဲ့ဒီကောင်ဟိုဒေါ်စုတို့ကညာရင်မမီတာဗာလဲဆိုမင်္ဂလာပါညီမကြီးညီမကြီးမင်္ဂလာပါညာရင်မမီပြီးလောက်လိုက်တဲ့အတွက်ကဟိုတမတော်ကသူတို့တဲ့တကွဲကအမြဲတမ်းကျူတွတ်ထားတာကိုသူတို့သဘောမပေါက်လိုက်ခင်ဗျအဲ့တော့ခင်ဗျတမတော်ကတမိုင်းကိုပြန်လိလလိုက်လေဦးနုတို့လက်ထက်မှာဟိုတာမှာတတ်ရှင်နဲ့တီမြဲဆိုတာလေအဲတတ်ရှင်တို့ကလောက်ကဦးနုတို့လောက်ခဲ့တာပဲဟုတ်လားအဲ့တော့ဘာဖြစ်သွားလဲဦးနုဦးလင်းဝင်းအာနာသိမ့်လိုက်တယ်ခတ်တတိပဲ84တိဖြစ်သွားတယ်84ရည်သားတော့88မှာပြက်တယ်88ကဖြစ်သွားတဲ့ဟိုဖြစ်လိုက်တဲ့အာနာသိမ့်လိုက်တာ2000အစမပြပြောင်းလာတယ်ဆိုစဉ်းစားကြည့်ပေါ့စစ်တပ်ကသူတို့တော့ရှော့တွေ့တာကိုအဲ့ဒီဘောရကြည့်လို့ဆိုဒေါအောင်စားစုကြည်ဒီနိုင်ငံရေးကိုဘယ်လိုပြောအောင်နိုင်ငံရေးနဲ့သူဘွဲ့ရထားတယ်ဆိုပေမဲ့သူကနိုင်ငံရေးကို
alauti blue biom le alauti joining net here mama pao sima kangwe nine de nanga yi gaza kwe ma tu toro nao jan ni de dao tu ko tu win ma khan bu bo bya da mae aku lo win khan lao ba bi tu wa le thau le ma so tu sin sa ro ma oh nga sao tu ma jan lo nga chao ga de yao ri ba la bo nga lou lai lo de ni nga ye da bae da thami ri dukkha ri yao ri ba la bo tu wa da tui bi toro sait de ma ma kaung pi ni ma အဲအဲ့မှာကိုတော့သူကအော်တိုဘယင်လို့ပေါ့အသုံးချခံရတာကျိုးဆွဲရုပ်ပါအဲ့မှာတခုကိုသွားမြင်တဲ့ဟာလေးရှိတယ်ဒေါ်စုကသူ့ရဲ့နောက်ွယ်မှာအနောက်နိုင်ငံတွေကကြိုးကင်လာတာဖြစ်တယ်ဒေါ်စုကအခုဖင်းထဲမှာရှိတာသူကကြိတ်ပြီးတော့ဝန်တာနေမှာဝန်တာနေမှာအပြင်မှာရှိကိုလုတ်နောက်အုပ်စုပါတယ်အပြင်မှာရှိရင်ကိုလုတ်ကြမဲ့သူကနောက်အုပ်စုဟုတ်အနောက်အုပ်စုရှိတယ်အဲ့ဒီဟိုလူမျိုးလိန်အုပ်စုရှိတယ်အမေမေစုမေမေစုပါဆိုတော့ခေါ်နေတဲ့ UNG PDF အုပ်စုရှိတယ်သူ့ကိုလုံကြံမဲ့အုပ်စုကအုပ်စုသုံးအုပ်စုရှိတယ်အဲ့တော့သူ့အနေနဲ့ကဘာလို့လဲမရအောင်ဖြစ်နေဘာလို့လဲဆိုတော့သူချစ်ပြီးပါဆိုတော့နတ်ဆက်ကသူချိန်ပြီးတော့ဟိုကျေးဇူးတင်နေမှာအော်နတ်ဆက်ကကြီးငါ့ကိုကယ်တင်ပေးထားတာငါ့အပြင်မှာထားရင်ဒီကောင်ကြီးငါ့ကိုတုတ်ပါအဲချိန်ပြီးတော့သူပြောတာနတ်ဆက်ကချိန်ပြီးတော့ကျေးဇူးတင်နေတာအပြင်မှာရှင်တော်သူကမျိုးကမ်းပြီအလုပ်လေဒီကြီးလိုပေါ့ဒီကောင်တွေကဗဇီကြီးကိုလူသက်ပြီးတော့ယင်းတာလေလူသက်ပြီးတော့ယင်းတာကိုလူကိုတက်ပြီးတော့ယင်းတာလူလူတို့တော့ကပြန်ကိုနတ်မောင်ကြီးကျွန်တော်ချိန်ထားတယ်ကိုကြီးကိုဘယ်မှာရလာမရလာမသိဘူးအားပေးပါရဲ့ဆိုတော့ဒီကိုကိုကကိုလောက်ကြံပြီးတော့ယင်းတာအေးရကပြောပါနော်ကိုကဒီလိုလည်းမရအောင်ဖြစ်နေတယ်ကိုလည်းဆင်းတော့ဟုတ်ကဲ့အဲ့တော့ဟုတ်ကဲ့ကိုကြီးအဲ့ဒါဆိုတော့ကျွန်တော်ခုနကလိုမျိုးတချို့သောသူတွေထိမ့်မာလားတိမ့်မာလားတစ်ချက်ပေါ့နော်ကျွန်တော်ကဒါအတွေးခေါ်လေးဟိုပဲကိုယ့်အကူတွေးဖို့အတွက်ကိုပဲကျွန်တော်ကဟိုပေါ့နော်တွေးမိတွေးကျွန်တော်တွေးမိတာလေးကိုပြောတာပေါ့မှားရင်တော့ခွန်လို့ကျွန်တော်တိတ်တယ်အခုပဲမှာ connection မကောင်းလို့ရတယ်ကျွန်တော်တို့ Facebook ကပဲဒုက္ခပေးထားတာလား Facebook ချင်းကကျွန်တော်တို့ကောင်းအောင်ဒုက္ခပေးထားတယ်သိလားဘာဖြစ်လဲကျွန်တော်တို့အမှန်တရားပြောတော့အမှန်တရားပြောတော့သူတို့မကန်နိုင်ဘူးသိလားယူစုခွဲရတာဒီပြောတာကြားရပါကြားတယ်ကြားတယ်ကြားဆက်ပြောဟုတ်ကဲ့လို့မျိုးအဖြေကရှင်းရှင်းလေးပါဒီအာနာမထိန်ငယ်မသိငယ်မှာကျွန်တော်ပြောတာအတွေးလေးတွေကဟိုကကိုလျှောက်အလုပ်တစ်ခုကိုလုပ်ရင်ထက်ကတလဲလဲဆက်ရတယ်လို့ကိုလျှောက်တဲ့လမ်းကိုထက်ကတလဲလဲပေါ်တော့ညီမညီငယ်တွေလည်းတွေးရင်အဖြေလေးပေါ်တယ်ဘာလို့ပေါ်မလဲဆိုတော့ကျွန်တော်တို့တွေဒီအရင်မထိန်ငယ်မှာပေါ့ဗျာအင်တာဗျူးတွေပြန်ကြည့်ဒီလိုက်ပို့လို့ဆိုမဲတော့ကိုအာနာလက်ရှိဒီလိုဖြစ်ရင်သိနိုင်လားဆိုဒါကတော့ပြောလို့မရဘူးပေါ့နော်သိရင်လည်းသိမယ်ဆိုတဲ့ပုံစံမျိုးပြောရပါလို့နောက်တစ်ခါဘုဂျိုမူကြီးဦးမရောင်လိုင်ကနေပြီးတော့ဒီပုံစံမကြရင်2000ရှိဦးလေဖြစ်တဲ့ဖြစ်မယ်ဆိုတဲ့ဗီဒီယိုဖိုင်တွေကြည့်ခဲ့မှုကြမှာပဲလေဟုတ်တယ်ဟုတ်တယ်အမှအဖြစ်ပေါ်တယ်ဟင်အမှအဖြစ်ပေါ်တယ်ဘာဖြစ်ပေါ်လဲဆိုတော့ရှင်းရှင်းလေးရဲ့ထိမ့်မှာငါတို့ကထိမ့်မယ်မတမန်မှုကတော့ရှိပါပြီထိမ့်မယ်ချေဦးလည်းမပြတ်ဘူးဆိုတော့တင်းရှားရေးဆွဲပြီးကမှထိဆိုတဲ့စနစ်နဲ့ကုချင်းကြီးလာခဲ့တာအဲ့တော့ပြောချင်တာကတော့ကျွန်တော်တို့နိုင်ငံကတော့တေချာတာကတော့တေချာပြုပြင်ပြမှသာနိုင်ငံရေးသမားတွေလက်ထဲကိုဒီမိုကရေစီဆိုတဲ့လမ်းကြောင်းကိုထည့်လို့ရမှာအဲ့ဒီအချိန်တကူကတော့ကျွန်တော်တို့သိခံရမှာဘာလို့လဲဆိုတော့လူတွေအကုန်လုံးကိုပြုပြင်ယူရမှာဒီလက်ရှိအစိုးရပဲပြုပြင်နိုင်မှာဘယ်နိုင်ငံရေးသမားမှမပြုပြင်နိုင်ဘူးအဲ့တော့ခုနကအပြေရှင်းတယ်2000ရှိဦးလည်းမပြတ်ဘူးအာနာဒီဒီထိဆိုတဲ့လမ်းစဉ်တွေပဲသွားမှာအဲ့ဒီမှာဥပဒေပုံမှန်လေးထပ်တိုးလာဖို့ပဲရှိမယ်ပေါ့နော်ဟိုဒါကကျွန်တော်ရဲ့ယူဆချက်အဖြစ်ရှင်းရှင်းလေးလေသူတို့ဒီတေရှားကိုတွေးခေါ်ပြီးမှအမှဖြစ်မယ်ဆိုတဲ့ဟိုဗိုလ်ချုပ်မှုကြီးကိုယ်တိုင်ပြောခဲ့တဲ့အရာဖြစ်တဲ့ဖြစ်မယ်ဆိုတဲ့အရာတိမ့်လိုက်ရင်ဖြစ်ပါလိမတိမ့်မဲနဲ့ပိုင်ပိုင်နိုင်ငံကိုရေးဆွဲပြီးတော့ထိန်းလာခဲ့တာပေါ့နော်ဒါကအတွေးခေါ်တစ်ခုကိုပြောတာပါကျွန်တော်ပြောတဲ့စကားမှန်ပါတယ်လို့ပြောတာမဟုတ်ပါဘူးနောက်တစ်ခါဘယ်နှကလိုမျိုးဒါကောင်းပါလေအေးမှာဒါကောင်းပါလို့ဝဲဆိုတော့အနောက်ဟုတ်တယ်ပေါ့နော်လုံနေတော့ဆိုဆက်လို့ဖြစ်မှန်တယ်များတော့ဘူးဒါဆက်လို့ဖြစ်ပါလိမ့်ကောင်းရပါမယ်ဒီလေဒီအတွက်လမ်းမကြီးကိုမြင်သွားလိုက်လမ်းမကြီးကဒါကြီးကမကောင်းဘူးဆိုတာမြင်သွားလိုက်အသုံးမချမှုတွေအကုန်လုံးမြင်သွားလိုက်အာဒီလောက်ပါပဲကိုကြီးဟိုဒါအားလုံးချမ်းသာချမ်းသာပါစေကိုကြီးမောင်စုဂယုဆိုင်ချမ်းသာချမ်းသာပါစေအောင်မြင်ပါစေကိုကြီးစောပါတို့ကိုကြီးဟိုတက်ကိလူသားတို့ကိုနကဟိုလိုက်ရေးနေတဲ့ကိုမတွေရောရှဲပေးတဲ့ကိုမတွေရောကျမ်းမှချမ်းသာပါ။ဟုတ်ဟုတ်။ကျေးဇူးပါညီ။ကျေးဇူးလည်းညီနေတဲ့ယူဆိုင်ကိုရောကတော့အေးစေးပဲငါညီကပိုယူဆိုင်ရမှာ။မင်္ဂလာပါကိုနမောင်။အေးအေးရနကညီလေး။ရနကရေ
တော့အေရနကအေရနကဒီမှာစကားပြောဦးမယ်တဲ့ဟိုဟိုနေ့ကကုနတ်မောက်ကဟဲ့ရှိတယ်အေရနကရှိတယ်ကုနတ်မောက်ရှိတယ်ရှိတယ်ရှိတယ်။ဟောအေးအရာကညီလေးဟိုဟာပေါ့ကွာတို့စကားပြောတဲ့အခါမှာစုံတဲ့အခါလေးမှာအခုငါညီလေးတက်လာတယ်ဆိုတဲ့အခါကျတော့ကိုကတက်လာတာပါ။ဘာဖြစ်လို့ငါညီတင်တာတွေကိုတွေ့ရပါတယ်။ငါညီဟိုလဲ Telegram Channel တွေမှာလဲငါညီကိုဂုံပြူထားတာတွေ့ရပါတယ်။ငါညီလိုလူငယ်တွေပေါ့နော်အသိဉာဏ်တိုးဝါစေချင်တာပေါ့။ငါညီလိုမျိုးဖြစ်စေချင်တာပေါ့။အဲဒီလိုတွေပေါ့ကိုတို့ဒီမျိုးသားရင်အားစုတွေရောဒီမီဒီယာတွေရောပေါ့နော်ငါညီကိုဂုံပြူကြတာတွေ့ပါတယ်အဲ့ဒါလေးကိုငါညီကိုသတင်းစကားလေးပါကြင်လို့ပါ Telegram Channel တွေမှာလည်းတွေ့ပါတယ်နောက်တစ်ချက်ကတော့ညီလေးရကိုကိုတို့တိုင်းပြီပေါ့အခုလက်ရှိခုနကတော့ဒီ31မှာတဲ့ကာလောခေါ်ရင်ဟိုဘာဖြစ်နိုင်လဲဆိုတော့မေးခွန်းပေါ့မေးခွန်းကခုနဟိုကိုစောပါတူလည်းပြောပြီးပါပြီအဲ့တော့ပြောပြီးဖြစ်တော့လေကျွန်တော်ထပ်ပြီးတော့ပြောချင်တာကတော့ရွေးကောက်ပွဲကတော့မဖြစ်မနေလုပ်ပေးပါလိမ့်မယ်အဲ့ရွေးကောက်ပွဲကိုဖျက်လို့ဖျက်စီးလုပ်ရင်တော့ခုနော PR စနစ်သို့မဟုတ်ပေါ့နော် PR စနစ်လုပ်ချင်လဲလုပ်မယ်မလုပ်ရင်လည်းအာနာသိန်းကောင်းသိမ်းပါလိမ့်မယ်ရှေ့ကကျွန်တော်ကကြတော့ရှေ့မှာဖြစ်စဉ်တွေကျွန်တော်ကလားလာတွေကိုကြိုကြိုပြီးတော့တိခဲ့တယ်ဗျတိခဲ့တဲ့ဟာကိုဒီခင်းချင်းဖြစ်မဲ့ကိစ္စရကိုလည်းကျွန်တော်ကအစိုးရကြိုသိထားတယ်ကြိုသိထားတော့ဘယ်လိုသိထားလဲလို့တော့မမေးပါနဲ့ကျွန်တော်ကြိုသိထားပါတယ်ကျွန်တော်အဲ့ဒီအချိန်မှာဒီအခင်းချင်းဖြစ်ခံဒီဇဲသေးမှာပေါ့ကျွန်တော်က60ကျောက်ဂါကြီးနဲ့ကျွန်တော်ထောင်ကျသွားပါတယ်60ကျောက်ဂါကြီးနဲ့အဲ့တော့ထောင်ကျတဲ့အချိန်မှာကျွန်တော်ထောင်မင်းသွားခင်ပေါ့နော်အချုပ်ထဲမှာပေါ့အွန်လိုင်းအချုပ်ထဲမှာအချုပ်ထောင်သားတွေကိုအချုပ်သားတွေကိုကျွန်တော်ပြောပါတယ်မင်းတို့အပြစ်ရှိရင်ဝန်ခံလိုက်ကြဘယ်နေ့ဘယ်ရက်မှာထူးခြားမှုနိုင်ငံရေးအပြောင်းလဲဖြစ်လိမ့်မယ်မင်းတို့အမြန်ဆုံးထောင်ကျခံလိုက်အဲ့ဒီအချိန်နေမှာမင်းတို့အတွက်ဘလို့အခွင့်အရေးတွေရမယ်ဆိုတာကိုကျွန်တော်အချုပ်ထဲရောက်မှာပဲကျွန်တော်ဒီလက်ရှိဖြစ်ပေါ်လာမဲ့နိုင်ငံရေးအခင်းကြီးကိုကျွန်တော်ပြောခဲ့တာပဲဖြစ်ပါတယ်အဲ့တော့နောက်ဆက်တွဲဖြစ်ပေါ်လာမဲ့အခြေအနေကိုလည်းကျွန်တော်ခံမှန်းထားတာကတော့ဒီရွေးကောက်ပွဲကိုဖျက်ရင်တော့အာဏာသိမ်းသွားနိုင်ပါတယ်ကျွန်တော်တို့မီဒီယာသမားတွေကတော့ရှင်းပြောပြအာဏာသိမ်းအောင်မလိုလားဘူးဒီ2008ဖွဲ့စည်းပုံအခြေခံဥပဒေပြတ်သွားမှာကိုလည်းကျွန်တော်ကမလိုလားဘူးဘာလို့လဲဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကကျတော့ဘာလို့လဲဆိုတော့ကျွန်တော်တို့မီဒီယာသမားတွေအတွက်ကောပေါ့ပြည်သူလူထုအတွက်ကောနော်အားလုံးအတွက်ကိုသူက2008ခြေကံဖွဲ့စည်းပုံဥရေကြီးကကာပါပေးထားတယ်အဲ့တော့ဒါကြီးကိုပြတ်သွားမယ်ဆိုရင်ကျွန်တော်တို့မီဒီယာသမားတွေလည်းအလိုလိုရတာခက်ခဲပါတယ်အဲ့တော့ရိုးသားတော့ပြည်သူတွေရှိရကျွန်တော်တို့မမမရက်တီနိုင်စွမ်းအားကျွန်တော်တို့အိုက်ကြရင်ကြာဆင်းသွားပါလိမ့်မယ်2008ဖွဲ့စည်းပုံခြေကံဥရေကြီးပြတ်သွားရင်တော့လက်ရှိအနေထားအရကတော့ကျွန်တော်တို့ရိုးသားတော့ပြည်သူများရှိကမမမမကျွန်တော်တို့ရက်တီလို့ရပါတယ်အဲ့တော့လာမယ့်ရွေးကောက်ပွဲကိုဖျက်လို့ဖျက်စီးပစ္စည်းအောင်လုပ်ရင်တော့အာဏာသိမ်းသွားနိုင်ပါတယ်လို့ကျွန်တော်ကတော့ထင်မြင်ယူဆပါတယ်ဗျ။ဟုတ်ကဲ့ပါကျွန်တော်ဆွေးနွေးပါမယ်။တကယ်လို့အဲ့လိုမျိုးဖြစ်စီဖြစ်ကြံဖြစ်ရင်လည်းအဲ့ဒီ PDF တဲ့အမျိုးသုံးမှုတွေက80ရာခိုင်နှုန်းကတည်ကြွားပြီ။အဲ့ဒီသူတို့အထောက်ပို့လုပ်တဲ့လူတွေကလည်းဘဝပြတ်မှာ။ဆိုတော့ဟိုဟိုဘက်ကကောင်တွေကတော့သူရုံမာတွေကတော့ကိုနှမောင်ကြီးသူတို့လုံမှာပဲ။ဒီကောင်တွေကကျုံမာတဲ့ဟာတွေတော့သူတို့လုံမှာပဲ။ဒါပေမဲ့အဲ့ဒီအချိန်ပါကြတော့တကယ်လို့ကြွေးပြီးဟေးဆိုရင်ကျွန်တော်နိုင်ငံကဘာဖြစ်သွားနိုင်လဲဆိုရင်အဲ့ချိန်မှာဒီ PDF တွေရဲ့သူတို့ရဲ့စားဖို့ဘောကစကားမပြောနဲ့ဒီကောင်းတဲ့နေစရာတောင်ရှိမှာမဟုတ်ဘူးအဲ့တော့သူတို့ကိုနောက်ကျတော့နေမှာမြောက်ပေးနေတဲ့ဒီ EU တွေလည်းအကြီးကြီးပြဿနာရှိတယ်ဒါပေမဲ့ဒါအခုလို့လည်းသိနေတာသူတို့အဓိကစီးပွားရေးလုပ်ပြီးမြောက်ပေးနေတာအဖွဲ့ဆိုရင်တိတ်မရှိဘူး၃ဖွဲ့လောက်ပဲရှိမယ်အဲ့ဒီနေနာမြရဲ့ KIA ရဲ့ပြီးတော့ကညာရဲ့ပါနေမှနေအဲ့အဲ့ဒီအဖွဲ့ဒီကအဓိကဒီကောင်တွေကသူတို့ကဒီ KIA ကတော့အဓိကလက်နက်မောင်းကိုလုံနေတာသူထုတ်တယ်လက်နက်တွေနဲ့ဟိုရင်းနဲ့ဒီကောင်တွေကိုရောင်းမယ် NUG ကနေမှတရုတ်ကနေတဆင့်ဟုတ်လားသူတို့ပတ်စံပေးမယ်ဒါရှင်းတယ်ပြီးတော့အဲ့ဒီနန္ဒာမြတို့ကိုသူလွေဆိုတဲ့အဖွဲ့စီကလည်းဒီနန္ဒာမြလည်းထိုင်းနိုင်ငံသားခံယူထားတဲ့အတွက်ကသူ့ဘာနဲ့မှပတ်စံပို့လို့ရတယ်ဒါကျွန်တော်ပြောရှင်းရှင်းလေးအဲ့တော့ဒီကောင်တွေလည်းအဲ့ဒီကလက်နက်ဝယ်ပို့တယ်ပြီးတော့မှကောင်ဘသူတွေကပို့ကိုယ်ဆက်လုံးဆိုတဲ့ကမူးပေါ့တောက်ပြီးတော့နေကာရာဝေဆိုပြီးတော့မူးပြီးမူးသူတို့ချနေတဲ့ကောင်ကောင်လည်းအဲ့ဒီမှာသူတို့ကဒီကောင်တွေကတစ်ဖွဲ့ပေါ့သူကိုယ်နိုင်ဝင်ခံထားတယ်လေသူလက်နဲ့တည်းဘေးကိုစကိုင်းကိုဘလောက်ပို့တယ်ဘေးမကွေးကိုဘလောက်ပို့တယ်ဆိုသူကိုယ်နိုင်ဗီဒီယိုဖိုင်ထဲမှာလိုက်လွှင့်ပြီးပြောထားတယ်ဟာတယ်ရှိတဲ့အတွက်ကကရားမှာလည်းသူတို့ကလောက်တယ်အဓိကကရားမှာကျတော့ကရား
มาตั้งใจนู่นว่าเราที่อาเมบีเกี่ยวดีเจมาเกี่ยมาจ้ารอที่ฟรีเรนจ์ยาบามาก็ที่ก็อันนี้เป็นมาอาเบบีตัวเราพูดสิ่งนี้อาพิชิวิดะฉะนั้นเราก็ได้กูกูเลยมาขนาดว่าเปล่าฉะนั้นเดินยาวฉะนั้นเราติดมาเปล่าจริงกี่ยามปีเนี่ยมาเนี่ยตัวตั้งแต่เราก็เนี่ยก็ไปทาร์เลยกี่ยามมาแล้วติดมาจ้าเนี่ยเราเปล่าเราทาร์ดูกี่ยามอีกเราเลิกกูเสียจากทุนเนี่ยส่วนไรซะมากี่ก้อนเดียวแล้วก็รอทุนเราไม่เอาส่วนฉะนั้นเราเลยจะ ได้ใช่ไม่ได้ตัวไม่ได้ปะแกเราที่พิจารณาจะทำการมันก็เราอีกคนเนี่ยกูอัตตาขยันมีเด็กเก่าเลยตีดังปิงปิงมาปิงนะทั้งแต่จะยังทำใจไม่เก่าเลยสำหรับที่ก็ผ่านเลยสุดขณะกูสอบว่าจูรุน้องที่เราจะรู้เปลี่ยวว่าเลยสักการะมาจะรู้กับผ่านเลยสุดพีทีเอสสุราก็อเมริกาสุดไอ้ยูจีเอต้องการอัตตาปีนี้อะไร แต่ยังเอ็นยูจีก็เราที่พามาชีนะมองไอพีดีเอชิโลเอ็นยูจีก็ที่เพียงยาลุยอะไรเอสยูจีเอสยูบีเลเอสยูบีเลอีพีเอชดีเอสชิโลเพียงยาลุยอะไรอะไรตัวอย่างลายจีอะตัวนี้เด็กกูอะเนาะแล้วจีโนจีน่าก็รอช่วยเขาไปมาเพียงยาอีโรที่เขาเรียนมีเดียวไหมแล้วเอ็นยูจีก็เราไม่เอาไปมาชาบูเดลลูกเดลไม่เอาไปไหม อันนี้มีโลกแบบนี้กูจะนอนเปล่าต้องไปเลยชินิมกังบูพีดีเอสรัวเลยมีตัวนั้นเราพิจารณาเนี่ยอันนั้นในงานก็เลยอันนั้นเต็มบีดาพิจารณาเลยไหมอันนั้นจะนอนรู้มีมาพิจารณาสัญญาไหมไอ้เช่นเช่นกูแต่เจ้าจะนอนรู้ก็เสกขันบีภาษาไม่ยากบีมีดีอะไรหรืออะไรจะนอนรู้ยี่กุลีบัวแต่เจ้าก็จะนอนรู้ก็เต็มบีอุชิลูดาริลูดาบ้าเนาะเจ้าว่าเจ้าคุณรู้เปล่าเปล่าอันนี้ยังไงอ๋อจะนอนรู้ตัวอย่างจะรู้ กูเลยสิในท่าบ่เนาะตัวใบเหล่าเมลือเสียขาดจ้ะรอที่กูละใบมาบ่ที่อพยพมาลงงานนี่ตัวเชื่อมมีมีเหล่าเลยไหมตาเนเน่ดีดีมาบ่เนาะเนเน่ดีดีมาเหล่าเลยไหมที่เตรียมเลยจะน้อยพี่กูสามีนามาจะน้อยเตรียมทายุ่งไปกูละใบมาเชื่อมมีมีตัวเหล่าจ้าเลยไหมอพยพมาลงงานนี่ไอ้รอเนี่ยมีดีตาดีดีก็มีมีดีตาก้าวไปวูด้วย มีมีมาตาวันสี่เดือนสุดเลยจังเลยจันทร์ที่พี่ทายุ่งเลยไอ้รอตาวันสี่ดูเรียไปยังรอตัวอ่ะตัวเราเชื่อเราไม่เราเชื่อในบ่อยะกูเนี่ยมีสิมีมาตาวผู้ด้วยกันรอมีมีมาตาวันสี่เลยรู้ไปจันทร์ว่ารอพี่จะมาเลยยี่ลี่เอานักการสุดเลยอ๋อพี่ว่าเลยไหมกูลาไปตัวเย่อะไรยี่เวชเช่ไปเรื่องเลยสุดเราไอ้รอยี่ลี่เอานักการนี่เนี่ยที่กูลาไปเชื่อในเรื่องปัจจัยบิดอ๋อยี่ลี่ที่เราเลยพี่ว่าลาพี่ดูเรียดีอย่างรู้ ยังไงยี่สิบสี่ล่ะเออสี่วันเลยจันทร์เราดาวน์เนี่ยกูยี่จันทร์เราไอ้ที่เกิดจากกูเลยจันทร์เราเนเน่ลิชองเนเน่ชองทารุจันทร์เราพัดเด็ดไม่พี่อาทิตย์ในอุโรเทนโรลีอาลุเลสโรดาวน์เนี่ยอาตุลุเราเต็มเราได้กับกูรอรู้มาเป็นอะไรนี่สิเลยกูที่สบารูระกูที่สบารูกูที่สบารูที่เนี่ยมาเว้นวิโรพี่อบานี่เลยพี่มาเดาอืมเออกูลาไปมาเล่าไม่สุดเลยฮาลิว ฉันว่าบาเมียนเลยสุดหรอบาเมียนเลยสุดหรอกูน่าจะก็กูสิตัวเนียมยามยามมาเส้นนี้แล้วดาชิ้นก็เช่นปีเนี้ยเนี้ยก็ยาปีเนี้ยดีเนียมาหรอดีกาหรอกูเลยสิโอ้โหเออใจเย็นนะดีเอวเล่นนักไก่เนี้ยดูปีเนี้ยพี่อาจารย์มาเจ้าเจ้าดูดูแล้วเอามาสิเนี้ยปีเดียวเดียวเชี่ยวตัวบุกตัวบุกฟังดูแล้วสุดปีเดียวเดียวดูเนี้ยมีเรื่องมาสิเนี้ย ตัวเนี่ยมีอาพยาจามันตัวกองกองที่ไอ้เราเชี่ยวตัวพวกนี้มาโอ้กองนี้เปลี่ยนแล้วบ่เปล่าโอ้นั่นสักก็ใต้เส้นเส้นเนี่ยสุดเลยกองนี้เปลี่ยนไปเลยทำไมเนี่ยเราไม่ตัวเนี่ยมีเรื่องมาที่กันนี่นะมูชีมาเจ้าลูกตัวใต้นั่นเล่นนักการเดียวลาบีว่าทุ่งเส้นเส้นมาเจ้าลูกเชี่ยวกางเงินลุดกางเงินทุ่งลุดไอ้ตัวพวกนี้ไอ้เราดีกองนี้เชี่ยวตัวเลยสุดเลยไอ้กองนี้กองนี้จะมาแกประกอบปีเดียร์จะพ่อยาวตัวเลยประกอบไม่เส้นลาเลยแก
ံလို့ရသွားတဲ့အခွက်အဓိကကတော့နာဆာကကိုထိုးစစ်ဆင်တာမဟုတ်ဘဲနဲ့နာဆာကဆင်လာမဲ့ထိုးစစ်ကိုကြောက်ပြီးတော့ချစ်ကိုကာကင်းလွတ်တာကျွန်တော်ကတော့အဲ့လိုပဲပြင်ကျွန်တော်ကအဲ့လိုပဲသုံးသပ်သူတို့ကဟိုတိုက်ရည်ဟိုနေမောသူတို့ရဲ့ထိုးစစ်ကိုအချိန်မြင့်တာမဟုတ်ဘူးကြထိုးစစ်ကိုအချိန်မြင့်တာမဟုတ်ဘူးသူတို့ကခံစစ်ဖြစ်သွားတဲ့အကြောင်းလို့တစ်ဖက်ကထိုးစစ်ဆင်လာတဲ့ဟာကိုသူတို့နယ်မြေထဲမှာထိုးစစ်အဆင်ခံရမှာကြောက်လို့ရှေ့ကိုကာကင်းပို့လိုက်တဲ့သဘောပဲကျွန်တော်တော့အဲ့လိုပဲသုံးသပ်
ไอ้ยูจีตัวกูพี่แล้วกูเหมือนตัวเราแบบไอ้ยูจีอ่ะกูพี่แล้วกูเข้าเข้าลุยยาตัวเราบอกโอ้ยี่ปีเนี่ยมาชีเนี่ยปีเดียวจะพูดแล้วกูคนนี้แล้วกูบอกกูไล่เมสูบาตัวไอ้มาตัวลูกสาวลุยยาไปเลยแต่ยังเลี้ยงกูไล่เมสูบาตัวตาวูกูไล่เมสูบาตัวอ่ะจันนโร่ปีเดียวก็ตาวูยังเลี้ยงไปเบลอเบลเชียงมาไม่ได้ใจกูเลยตัวมาบ้าไอ้เราปีจูเรนี่เนี่ยป่าวเหงียบมาสุดเลยเข้าเข้าเด็ดดังลิบจ้าละมาได้ป่ะไหม อ่ะเราโอ้ยเด็กคนนั้นอะไรกูน่าจะรู้นี่เดี๋ยวเราโมกุโน่ฉันว่าที่ชั่วยาลีกูเนี่ยเนี่ยเลยต้องไปนี่เลยจ้าอะไรตัวนี้ต้องไปนี่เลยสุดเลยต้องมาเนี่ยน้องพี่ต้องไปอ่ะเราโบราณเนาะเราเรียกว่าอะไรที่มีต้องไปนี่เลยจ้าบอกกูอ่ะเราดูว่าไม่ยาลีเลยแฮนด์ดาลีที่กูกินต่อมาบุรุษเราส่วนน้องมาเป็นที่แบบบุรุษจะแพ้กันฉันว่ารู้จริงน้องรู้ที่แพ้กันจริงๆมุ เราต้องอ่านตรงเลยสำหรับคนรวยๆคนรวยๆเนี่ยโอ้ฉันว่าถ้าคุยกับคนรวยๆเนี่ยเดี๋ยวมีว่าคนรวยๆแล้วถ้าเราคุยด้วยตรงเด็ดเฉยมากๆคุณน่ะคุยต่อไปรู้เรื่องอะไรอ่ะเช่นเดียร์อะไรก็ไม่แน่อีกถ้าเราคุณน่ะเรามีว่าเราดีได้มากอะเด็กเราหูแบบตาบอกมีมาช่วงเมื่อก่อนนี้ที่ชาติหน้าท้องลุ่มเชี่ยเจ้าเสียอีกเราบอกเนาะตัวเราเป็นเจ้าเสียอีกโอ้ด่าเนี่ยมาตีมาตัวเราเจ้าไปเลยจ้ามาเจ้าใช่ไหมเนี่ยเจ้าอะไรอะ
ตั้งไงยังเลยเนาะตั้งไงยังปีจ้าโอ้ไม่ได้ยินมาตั้งไงยังปีจ้าดาวิชิโอเนี่ยอ่ะเนาะคนนั้นเราอยู่เนาะคนนั้นก็ไอ้เราเรียกว่าเนี่ยไอ้ชาวบีกุญยาบีชาวบีกุญยาบีดูเราแล้วก็มีดีอะไรเราไม่เป็นไอ้พวกเราไม่ดีอะไรเราไม่เป็นดูเราไม่เป็นจีบุยาเราจีมายูมายีเราเป็นอะไรเลยตัวที่คนไลน์เส้นเนี่ยเขาเข้ากันเราเขาเราเลยไม่อยากเขาเราเลยตัวใครอยากเขาเราเลยไม่อยากเขาเราเลยตัวใครอยากอะไรเนี่ยจะเลยเนี่ยเขาอะไรเนี่ยเ
Kunaga, Kunemo, Pureha, Mane, Manesraga, Dau, Kubu, Kawa, Pulure, Itana Sayari, and Inele, Tariu, Tudin, Pinsenhama. Malulezro, a jamba loaded to Ga, Dutia would that wine or Ma, Kawayame, Haga, Ulaji, also near Nazaga Taunchi. Nazaga, Nine, Tariu, Tudin, Pinsenhama, Pinsenhama, Lulet, and Roro, Yonkiba. Or the Chokesari, or the Roro Limo, Mabe, Biobale. No. อะไรอะไรจนรู้ว่าเราจนรู้พี่ดูตัวเดียวนี่เนี่ยพี่เดียวพี่ถ่ายถ่ายเราจนรู้พี่ว่าไม่ทำว่าจนรู้สิ่งเนี้ยจุดเด่นพี่เราพี่เสียงอะไรเนี่ยที่ก่อนนี้ก็รอทุกสิ่งสุดาทุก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 
through media realists, Galajum, Osidaga, Piraga, who cheat on Michelle, through a Piora, a good kitchen pinel poses in the knee, Kaya pinel that poses in Yomatoni Arigo, a good Sidagan in a place with Hari Hari Shi, Arari Hunene or Abi, Majagi Madida or me, Edo, Kayan Pinian and the Bobo. The Bobo got a two pinna lalo in all poses in our name is Ragon Dio. ตุ๊ละออกมาชื่อนี่แหละพีดีเอ็มอายุโชว์กาเกงผิดปูอะแล้วไอ้ยูจีตั้วก็တော့ควินยาตั้วล่ะบ่เนาะไอ้ยูจีตั้วก็တော့ซ้าบ่ยาตั้วดีตบอลูกเว้ยจนปีดีเอ็มรถเตียมาบ่ไอ้หลุล่ะพีดีเอ็มเนี่ยตีเลยเอ็นยูเอ็นยูจีก็ค่อยๆเข้าโหลยากาวเลยบ่ไอ้หลุล่ะอกูเปียวให้ดีจีจีก็พิเศษจีไล่บะจีจีจีก็พิเศษโหจีไล่ปากาบะนี่เนี่ยยงพ่นบ่วยโซยลงไล่ แล้ววิ่งออกมาอายุจีกูได้ตะเด็นไปไล่แกจนเราดีเนี่ยมาผ่นท้าอยู่เนาะอะมาอย่าอย่างอโมดิการีเนี่ยมาตีขึ้นไล่ตีขึ้นไล่ไปแล้วมาไอ้อะลองนี่ตะปุ่นนี่อยู่ไปแล้วมาโหจอมโมโตอ่ะกุลาตมะกะอสีเว้มาตั้วไปเปลี่ยนเนี่ยอานันสากะอัจฉะปัตตะเพ็ดนี่บาแล้วเอ้บะซีจีจีบะซีจีจีอยู่อโมพันเนี่ยตัวแกมบลูอจุ้ยสุดแล้วมาโหมาโหจอมมูจีแม้หมอกคว้างล่ะตัวก็หลบบาแล้วบะซีจีอจุ้ยสุดแล้วเอ้บะซีจีอจุ้ย
bulan lah tu video tu lupa, no? Oh, di kau ni, what tu channel mah, mui kan ada what ini, oh, video tu, macam apa ada kau ni mahu,
Now, Posa can have a county. But do a Posa, Malay, and you dear Posa like you, Lady Posa like how Posa are going here, tell your Posa like a Babongo, Posa can have a PD at the Boba. No, and then the other little goes in here, the audio chile, but say, Guizzi dinner, where Guizzi did a county GBR. A low guy, Bama machine that you call, but low guy, but let your team in the county for. ကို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 
ปูบิ๊ดเอาลุเต็นเนี่ยโหลจนเราก็เมียนมาเลยป่ะเนาะเอาล่ะป่ะเว้ยจนเราเราจะซื้อนี่จินน่ะเอ้ก้าวมีกูน้อกูน้อคบรานำหมอกละยောက်ดาน้อจ่าเลยจนเราไล่ล้วนน่ะตรุจ่าวาบิอ่าจนกูดูดาต่ําล่ะไม่ดีกูดูดาต่ําไม่ใช่กูดูดาเอาเต็นไม่ไล่ดิกูเสียโหย่ากูจนเราไม่มาไปตัดออกมั้ยจนพ้องว่าละกูน้อมั้ยสรุปโอเคอ่ะสรุปจนเราไม่ตุ้ยไปดีล่ะเนาะ อ่าแล้วกูจี้สุดเนี่ยไอ้ติเนี่ยหลุพี่รอเนาะจนเราอ่ะဒီมาไม่แต่ปูสุดาจนเราอ่ะဒီมาไม่แต่บูสุดาจนเราอ่ะเล้าเสียชิจนเราต้องกูจนเราเล้าล่ะจนเรามีเดียสุดาဒီเบ็ดมาแล้วกูอกูฤทธิ์ชื่อนี่แหละสุดาเลยจนเราเล้าโหเบ็ดมาตั้วไปเล้าเนี่ยอ่ะด้วยโหจนเราชื่อบาเลยเออโหเนาะဒီเบ็ดมามะลาบูสุดากูเอาเล้าเนี่ยกูตั้วเนี่ยอ่ะเลยสุดาเลยเอาสุดาจนเราอ่ะโหเบ็ดมาตั้วไปไฟเตอร์ฤเล้าเนี่ยอ่ะเลย
ကိုယ်ဝပြီးတီလားအဲ့ဒီအထောက်ပိုးတွေကဘာပြောလဲအဒီကလူတွေဘာပြောလဲဆိုပြောအဲ့ဒီမမောင်တဲ့မောင်စုလိုက်ကိုမသွားတဲ့အမေသမီးတွေအမေသားသမီးတွေအဲ့ဒီကောင်လိုက်ကိုသုံးရလောက်သွားပြီးတဲ့ဘောမတွေဖြစ်ကုန်တာတဲ့ဒီကောင်တွေလိုက်ကိုမသွားတဲ့တဲ့တို့ကြောက်ပြောတာဒီကောင်တွေစဲတယ်ကျွန်တော်တို့တင်းကြီးကလည်းမေးခုနဲ့ဒီကောင်တွေတက်တာအဲ့တော့ဒီကောင်တွေကကျွန်တော်တို့မရှင်းနိုင်တော့ဒီကောင
Jadi lah balas tu ye. Kuma sura. Kira macam sura ya. Sura ul. Sura jono tiru lu be. Eh, kuma sura. Sura ul bawa liba lu. Aku, orang mana biru macam ni aku kobran ni mau tu biru orang mana di kujo suru naung doli biru cendih. โยมีโยมีโนบิโรจินเราเดียวสิทีเดียวกูตัดละเนาะอารมณ์อารมณ์จิตตุเตะจิตไปแล้วการู้ว่าลุเลสุดอ่ะไทม์มีอยู่ที่กูพยองดูกูโอ้ยาวโคตรกูแต่ดีบัวรีไปวิโรมาพยองสูบไปนี่เลยนี่กูมารมาเลยอารมณ์จิตตุเตะเนาะฉะนั้นรู้นี่เนี่ยเราโอ้บาลุพยองเลยโอ้ฉะนั้นมีมาในงานเนี่ยมามันนี่เราไปมีมาในงานตัวเดียวพยองเลยปูตัวอยู่ที่กูตัวฉะนั้นรู้ในเนี่ยปะกะวันตรงจีนพี่เด้อ เออปีเดียวอ่ะเราปูเดียวรู้อะไรบ้างเนาะปีเดียวเนี่ยก็ตัวเนี่ยอ่ะปูรู้อะไรอันนี้เลยปูจีเออเอออันนี้จาริอันนี้เรามาใช้ปีอยู่ที่กูยังดูกูตัวนี้จาริยี่กูมโนมาเรียเราเจ็ดตัวเนี่ยเนาะอะไรเดียวเนี่ยจันนโรนี่กงโชว์ไปเลยเนาะมีมาในงานอินเดียยังเลยเออเนี่ยต้องอินเดียเลยไอ้สกาลีใช่หรือจันนโรเลยไอ้เนี่ยอะไรมาในเลยเนี่ยเดียวจะมาเลยบาบิบาบิโอเดนอะไรตัวเนาะคนคนละบาละเกี่ยวกับจูบิวเลยเว้ยจันนโรดีจูบิวบ่เนี่
no go to Zoro, Digoidi. You know, media, you go, why won't we do General Ru Bowen? General Leda, Bono, General Maleta, Shiva. Idiari, Zetibu, why won't we do Kuni Java, General General Daddy, my Jubu Nene, General Mata, Shi, General Nanga, Arali, Tichet, Loudino,
ပြောပါတယ်ကျွန်တော်တို့မှာတောင်းရှိရတယ်တောင်းကိုရှိရတယ်ဒါလေးတွေကျွန်တော်ပြောပါတယ်အဲ့တော့ကျွန်တော်ပြောတဲ့စကားမှာမားပါပါခုနကကိုကြီးကြီးသူပဲကိုကြီးဟိုအားလုံးလားကိုကြီးဟိုအားလုံးဘုံလုံးကြီးကကျမ်းမှာခြံလာကြဟိုမှာသူရညင်ညင်တို့ကိုလည်းကျေးဇူးတင်တယ်เนาะသူတို့လည်းနိုင်တဲ့ဘက်ကနေတက်နိုင်တဲ့အားလေးတွေပြောသွားတဲ့အားလေးကျေးဇူးတင်အားလုံးအဆင်ပြေကြပါစေကိုတို့လည်းဟိုညီကိုမွန်တော်ရီလ
ကိုမျိုးတို့တဲ့အင်းနဲ့မြန်မာနိုင်ငံညီညာရေးလိုလားတဲ့မျိုးပါသာသာနာကာကွယ်စောင့်ရှောက်လို့သူမျိုးသားများပါမကြံပေါ့မျိုးသမီးများပါမကြံကျွန်တော်တို့မလိုမုန်းသာရှိသူများပါဘေးကကန်တဲ့ကင်းရင်ရွေလိုရာဆန္ဒတလုံးတော့ပါပြည်သူကြပါစီလို့ကျွန်တော်ကတော့ဆူတောင်းမေတ္တာပို့ရင်းနဲ့နှုတ်ခွန်းဆက်စကားပြောကြပါရပြဟုတ်ကဲ့ကိုဘရိုက်ကျေးဇူးများတင်တယ်အခုအမအကောင်ရပါမှာပြောင်းနေမှာဟုတ်လားဟုတ်ဟ
ကျွန်တော်လည်းလောက်စရာလေးတွေရှိတယ်ဆိုတော့လေနောက်တော့မှပဲသိကြမယ်ကျွန်တော်တို့လည်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ပြီဟုတ်ကဲ့ကျေးဇူးများတယ်ခွေကအားလုံးညီကိုမောင်နှမရေးကျွန်တော်တို့အမျိုးသားရေးဓမ္မတွေကဒီနေ့နိုင်ငံတကာရောက်มาတဲ့ Facebook ก็มาซูรุกูมามารุเปี่ยวว่าบีล่ะลูกไม่เข้าป่าวเนาะใช่ป่ะเลยเราก็เราก็โหไปแยกกล้วยมาตั้วบีต้องแจ้งนี่ล่ะแล้วไม่เข้าป่าวโหไปแยกกล้วยมาဝင်บีเราก็နိုင်ငံยี้กูနိုင်ငံไอ้นี้ล่ะเนี่ยเราอภิชันนี่ยิงဖြစ်ပါတယ်ပြီးတော့အဲ့ဒီน้ําမလဲသေးတဲ့လူငယ်တွေကိုကျွန်တော်တို့ဆွဲစီးနေတာဖြစ်ပါတယ်เนาะဟုတ်ကဲ့အားလုံးမင်္ဂလာညချမ်းပါလို့ပြောရင်းနဲ့ကျွန်တော်လမ်းချတော့မယ်เนาะကျမပါစီချမ်း